ရကနုံများစွာဟိုဒါနဲ့ပတ်သက်ပြီးတော့လဲဆရာတို့ကဒီနေ့အားပေးစင်တာလူတိုင်းကတော့အခက်ခဲဆိုတာစီဝိုင်းခေါင်းဆောင်သူတို့ကအခွင့်ရေးတယ်ဟုတ်ပြီနော်အစီဝိုင်းခေါင်းဆောင်သူတို့ကအခွင့်ရေးလို့ဆိုတော့သုံးသက်တယ်ဘာကြောင့်လဲလို့ပြောရင်လူတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းဝင်ဆောင်ပေးတာကို business လို့ခေါ်တယ်မှတ်ထားမယ်နော်လူတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းဝင်ဆောင်ပေးတာကို business လို့ခေါ်တယ်လူတွေရဲ့လိုအပ်ချက်ကဘာရှိလဲအဲ့ဒါကိုဖြည့်ဆည်းဝင်ဆောင်ပေးတာကိုဘာလို့ခေါ်လဲbusiness လို့ခေါ်ပါတယ်เนาะဒါကြောင့်ဒီနေ့အဲ့တော့အရေးကြီးတာဆရာကဘာစီးပွားရေးပဲလို့လို့လူတွေဘာလိုအပ်တယ်လဲဆိုတော့အရင်ဆုံးဆရာအဖြစ်နားလည်ဖို့အဲဥစွာလေးလေ့လာဖို့ဆရာကဒီနေ့အားလုံးကိုဥစွာအဲဒါအားပေးပါတယ်အဲ့တော့လူတွေဘာလိုအပ်နေလဲလူတွေဘယ်လိုမျိုးအခက်ခဲတွေဝန်ဆောင်မှုတွေလိုအပ်နေတယ်အဲ့ဒါကိုဆရာကလုပ်ပေးနိုင်တယ်ဆိုရင်အဲ့ဒါ business တစ်ခုစလုပ်လို့ရတယ်ဆိုတော့အဲ့တော့ကဲကုမေးကြည့်မယ်မြန်မာနိုင်ငံမှာလိုအပ်ချက်တွေမရှိကြဘူးလားဒီအတိုင်းမှာလိုအပ်ချက်တွေရှိတယ်နော်ဒါကြောင့်မြန်မာနိုင်ငံအခုလိုဖြစ်နေတဲ့ကာလမှာဒါအားလုံးဒီစီဝိုင်းကိုစီဝိုင်းလေးဝန်ဆောင်မှုပေးဖို့အကောင်းဆုံးခွန်းလမ်းပဲ။ဒါလူတိုင်းလူတိုင်းဒီစိတ်ထားရမယ်နော်။အဲ့တော့ဘာပဲဖြစ်ဖြစ်ဒီလိုဖြစ်လာတဲ့အခင်းချင်းမှာစီဝိုင်းခေါင်းဆောင်တွေအများကြီးလိုအပ်လာတယ်။အရင်ကဘက်ကဆရာစင်တို့အကြံပြုပါတယ်။စီဝိုင်းနဲ့ပတ်သက်ပြီးလဲပြိုသွားတဲ့စီဝိုင်းတွေအများကြီးရှိတယ်။လဲပြိုကျသွားတဲ့အလုပ်တွေအများကြီးရှိတယ်။အချုံးပေးလိုက်တဲ့ businessman တွေအများကြီးရှိတယ်။ဒါပေမဲ့အဲ့ဒီနေရာတွေကိုအစားထိုးဖို့အတွက်အနာဂတ်လူငယ်စီဝိုင်းခေါင်းဆောင်များအများကြီးလိုအပ်တယ်လို့အရင်တစ်ပတ်ကလည်းဆရာအဲအားလုံးအားပေးထားတာရှိတယ်ဆိုတော့အဲ့တော့ဒီလိုဖြစ်လာတဲ့အခြေအနေမျိုးမှာစီးပွားရေးအခက်ခဲတွေရှိပါတယ်ဒါပေမဲ့လည်းအဲ့ဒီရာနဲ့ဒွန်တွဲလာတဲ့စီးပွားအခွင့်အလမ်းတွေလည်းလုပ်လို့ရတာတွေရှိတယ်ဒါတွေကိုဒီနေ့အားဖြင့်အားလုံးကနေမှတစ်ဆင့်အခွင့်အလမ်းကိုဦးစားပေးပြီးတော့မြင်ကြည့်ရဒါမှလှုပ်ရှင်ကိုင်းရင်စိတ်ဖြစ်မှာเนาะဒါကြောင့်ဒီနေ့ဘာပဲပြောဒီနေ့ဟိုဆရာတို့အားလုံးပေါ့စီးပွားအသက်စလှုပ်ရှင်တဲ့သူတွေအားလုံးပါလာကြတယ်အပြီးတဲ့ခါမှာလည်းကိုစီးပွားတွေကိုလက်ရှိလှုပ်ကိုင်းနေတဲ့သူတွေပါတယ်တချို့ကလည်းရာထူးအဲနေပဲခုမှာအလုပ်လုပ်ကိုင်းပြီးတော့နောက်တစ်ချိန်မှာစီးပွားရေးလုပ်ဖို့ဆိုပြီးတော့ရိမှန်းထားတဲ့သူတွေလည်းဒါများစွာပါတယ်ဆိုတော့အဲ့တော့ anyway လူတိုင်းလူတိုင်းမှာတော့ဆရာကစီးပွားရေးလုပ်ကိုင်းချဖို့ရိမှန်းချက်ကတော့လူတိုင်းမှာကိုယ်စီရှိကြတယ်ဆိုတော့ဒီနေ့ဆရာတို့အခုဒါစတင်ပြီးတော့အဲဆရာတို့ဒီနေ့ start တဲ့ business plan နေပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဥစွာလေးဆရာတို့ဒါစတင်ပြီးတော့သွားမှာဖြစ်ပါတယ် okay အဲ့တော့ number 1ကဒီနေ့အခုဆရာပြောမယ့်အရာတွေဒီဆရာတွေ့ကြုံနေအများကြီးပါပါတယ်အတွေ့ကြုံနေအများကြီးပါတယ်ကိုတွေ့ business လုပ်ခဲ့တဲ့အတွေ့ကြုံနေပါတယ်လို့ဆရာတို့ဒီ UN project ပေါ့နော်အဲဒီတော့ Sound Digital project မှာဆရာ National Consultant လို့တော့စီးပွားရေးအသစ်စလုပ်ရှင်တဲ့သူပေါင်း100ကိုအဲဒီတော့သင်တန်းပေးရတယ်အကြံပေးရတယ်အဲ startup လုပ်ငန်းတွေပေါ့လုပ်ငန်းပေါင်း100အဲဒီတော့ရန်ကုန်ပါတယ်မန္တလေးပါတယ်မိထီလာပါတယ်စသည်ဖြင့်မြို့တွေအများကြီးပဲနော်အဲ့မှာသင်တန်းတွေပေးရတယ်အဲခုန Consultant လေးတွေလုပ်ပေးရတယ်ပြီးရင်သူတို့စီးပွားရေးနဲ့ပတ်သက်ပြီးတော့ဥမာဘာလိုအပ်တယ်လဲလိုအပ်တဲ့အရာတွေအားလုံးဆရာအကြံပြုလမ်းညွှန်ပေါ့SME ဝင်ကြီးဌာနတို့ဘာလို့လဲပေါင်းပြီးတော့ဒါအများကြီးလုပ်ပေးခဲ့ဘူးပါလေဆိုတော့အဲ့ဒီအတွေ့အကြုံတွေလည်းပါမယ်။နောက်ဆရာတို့အဲ့ဒီဒီ startup လုပ်ငန်းတွေပြင်မှာမှဆရာ SME လုပ်ငန်းတွေကိုလည်းအရင်တော့အကြံပေးဦးတယ်။အဲ SME လုပ်ငန်းတွေမှာမှအဲတိုင်းဒေသတွေမှာရှိတဲ့စီးပွားရေးတချို့အဲတော်တော်များများတိုင်းဒေသ4-5ခုလောက်မှာဆရာစီးပွားရေးလုပ်ငန်းတွေကိုအကြံပေးဦးတယ်။နောက်ရန်ကုန်မှာကြတော့လည်းလုပ်ငန်းကြီးတွေပေါ့အဲ့ဒါကြတော့အရင်ကြီးကိုမြင့်သွားတယ်။လုပ်ငန်းကြီးတွေ business plan ရေးဘူးတယ်။အဲတကယ် billion နဲ့ရှိတဲ့အဲလုပ်ငန်းကြီးတွေပေါ့ heavy တွေပေါ့နော်အဲ့တော့ဆရာတို့ကဒီ startup ကနေစပြီးတော့ SME အထိလုပ်ငန်းကြီးအထိဆရာမအတွေ့အကြုံအကြံပေးခဲ့တဲ့အတွေ့အကြုံတွေရှိသလိုအခုကိုယ့်လုပ်ငန်းလေးကိုလည်းဟိုတိတိလေးကနေစတင်ခဲ့တဲ့အတွေ့အကြုံဆရာမအများကြီးရှိပါတယ်အဲ့ခါကျတော့ဒီနေ့အကြံပေးချင်တာကလက်တွေ့အများကြီးပါတယ်ယူတဲ့အရင်အနှစ်သာရတွေအများကြီးရလိမ့်မယ်ဟုတ်ပြီနော်ယူတဲ့အနှစ်သာရတွေအများကြီးရလိမ့်မယ်ဆိုတော့ဒီနေ့ဒီဆရာတို့အခုအဲဟောပြောချက်ကိုဆီမီနာကိုဆရာတို့ကနေဒီနေ့ဆရာစင်းနဲ့အကြံယူနေတယ်လို့စိတ်ထဲမှာမှတ်ယူပါနော်ကိုဘောကနဲ့ပတ်သက်ပြီးတော့အခုဆရာတခါတည်းအားလုံးကိုဒါအကြံပေးလိုက်တယ်နီးလန့်နေပေးလိုက်တယ်ဆိုပြီးတော့မှတ်ယူပြီးတော့လေးလေးနက်နက်လေးဒါကိုရည်မှန်းချက်ကိုရအောင်ဆရာစင်းတို့ဒီမှာရှိတဲ့စီးပွားရေးခေါင်းဆောင်တွေကိုခုနကပြောတဲ့ UN project အတိုင်းဆုံးတစ်ထွန်သမားတွေပေါ်လာအောင် business leader များပေါ်လာအောင်ဆရာစင်းအနေနဲ့ဒီကာလမှာအထူးအပိတ်ဆောင်ရွက်ချက်ဖြစ်တဲ့ဆိုတဲ့နံပါတ်1ခိုင်ဝင်ချက်လေးနဲ့ဥစွာလေးဒါလေးကိုစတင်ပါတယ်ဒါလေးနဲ့ဥစွာလေးဆရာတို့ဒါအလုံးကိုစပါမယ်ဆိုတော့အဲ့တော့ဒီနေ့စီးပွားရေးစတင်ဖို့အတွက်အရင်ဆုံးဘာလိုအပ်တယ်လဲဆိုရင် plan လိုအပ်တယ်။နော်ရေသနာတိုက်ကိုသွားပြီးတော့တွေးဖို့ဆိုရင်ဘာအရင်လိုအပ်တယ်။ရေသနာမြေပုံသိဖို့လိုအပ်တယ်။ဒါနံပါတ်1အရေးကြီးဆုံးညာနော်ရေသနာမြေပုံအရေးကြီးတယ်ဆိုတော့အဲ့တော့ဒီနေ့ဆရာစင်ကဒီရေသနာတိုက်ကိုရဖို့အတွက်ရေသနာမြေပုံလမ်းပြမြေပုံဒါစတင်ပြီးတော့ဒီနေ့ဆရာတို့ဒါရေးဆွဲပြီးတော့ဒါအလုံးပဲနော်အလုံးနဲ့အတူတူဒါစတင်ပြီးတော့လေ့လာကြည့်ကြပါ။ဆိုတော့ okay အဲ့တော့စီးပွားရေးစတင်ပြီးတော့အခုလိုမျိုးဆရာတို့သွားဖို့အတွက်လို့ပြောရင် business startup planning ဒီ startup business planning အရင်ရေးကြည့်ပါเนาะဆရာတို့အမည်ပေးထားတယ်
a journey of business leader no CY kaung saung do ye khyi she de khu bo no khyi she de khu twe di ni start up business plan ni da di yee ji ye da ma phit ma ni lwat de bo so a lo di lo twa bo twe okay a lo CY season khu sa ro sa lou cha bi lou kai jo sa de kha ma da sa ro a phin adika ခုန လမ်းပြ မြေပုံ တစ်ခု ပေါ့ မြေပုံ အညှို တစ်ခု လိုအပ် တယ် ဆိုရင် ဒီ ကနေ စတင် ပြီးတော့ ဆရာ အားဖြင့် ဒါ ကို ဘဝ ရဲ့ လမ်းပြ မြေပုံ ရေသနာ တိုက် ကို ရောက်ဖို့ အတွက် ကို ရဲ့ မိသားစု တွေ တိုးတက် ဖို့ ကို ရဲ့ ကြီးမားချက် တွေ ပြေဝဖို့ ကို အစည်း အဝေး ကို ကို အောင်မြင် သိ တိုင် အောင် အလုပ် တွေ ကြိုးစား ချက် တဲ့ ခါမှာ အဲ့တော့ ဒီ လမ်းပြ မြေပုံ နဲ့ ဆရာ တို့ ဒါ ကြိုးစား ချက် ဖို့ ဒီ နေ့ ဥစွာ လေး ဆရာ အားလုံး ကို ဒါ အားပေး ပါ နော် တကယ် အလို့ အားပေး တဲ့ ခါမှာ ဆရာ ဆင် က ဒီ အတွေ့ အကြုံ ပေါ့ နော် ကို တွေ့ အတွေ့ အကြုံ လေး တွေ အားဖြင့် ဘာ လေး တွေ ဒီ နေ့ ထက် ပြီးတော့ ဆွေးနွေး မလဲ ဆိုရင် ဒီ ကို တွေ့ ပေါ့ နော် ဆရာ 2016 တုန်း က စတင် ခဲ့ ပါတယ် MESI MESI ကို ဆရာ 2016 တုန်း က စတင် ပြီးတော့ MESI ဆို ပြီးတော့ စတင် ပြီးတော့ ကျိုးပန်း စတင် 2000 လေ ပေါ့ ပြီးတဲ့ အခါမှာ 2019 လောက်မှာ ဆရာ strategy တွေ ပြောင်းလိုက်တယ် ចောင်းခွဲ တွေ ပေးတာ နော် ဒါ ဆရာ အတွေ့ အကြုံ ပေါ့ ဟို မဟာ ဗျူဟာ လမ်းပြ လဲ လမ်းပြ တစ်ခု လဲ ဖြစ် ကောင်း ဖြစ် လိမ့် အဲ့တော့ ចောင်းခွဲ တွေ ပေးတယ် ခုနက investment တွေ တိုး ပြီးတော့ ရှာ တယ် ရင်း မြုံ နံသူ တွေ ဖိတ် ခေါ် တယ် အဲ့လိုနဲ့လုပ်ငန်းကြီးရအများကြီးတုတ်တက်အောင်မြင်လာတယ်အဲ့မှာဆရာရေမှန်းချက်တွေလုတ်ဖို့အတွက်အင်အားတွေဖြစ်လာတယ်ငွေကြေးအရေးနှီးတွေရရှိလာတယ်အဲ့ရနေမှတစဉ်2018ရောက်တဲ့အခါကြတဲ့အခါကျတော့နော်စတို့နာမည်ရတဲ့အကြောင်းလေးတစ်ခုစဖြစ်လာ2018မှာဒါစတင်ပြီးတော့ဒါဆရာလုတ်ခဲ့တဲ့လမ်းပြမြေပုံဖြစ်ပါတယ်အမှတ်တွေလည်းညအားလုံးနဲ့ပတ်သက်ပြီးတော့ဆိုတဲ့အခါကျတော့အဲ့တော့ဒီလိုရော
ဆရာတို့ကဒီနေ့ဆရာဆရာဒါနဲ့ပတ်သက်ပြီးတော့အားလုံးကိုအားပေးချင်တာဆရာတို့လည်း၃လနှစ်တော့အများကြီးကြိုးစားပြီးတော့ကြော်ဖြတ်ခဲ့ရပါတယ်အဲ့ဒီကြော်ဖြတ်ခဲ့တဲ့အတွေ့အကြုံတွေလည်းဒီနေ့ပါမှာဖြစ်ပါတယ်အဲ့တော့ခုနကပြောတဲ့ယူအန်ပရောဂျက်ကဆရာတို့ဒီ ဆရာဒီနေ့နည်းနည်းလေးစပြီးတော့ဘာကြောင့်ပြောလဲဆိုရင်ဆရာစီရင်ထဲမှာလူတိုင်းကိုအမြဲတမ်းအားပေးနေတဲ့ခံယူချက်တစ်ခုရှိတယ်ဒါလည်းဒီမှာရှိတဲ့သူတွေအားလုံးအမြဲတမ်းဒီခံယူချက်လေးရှိစေချင်တယ်နော်စီးပွားရေးလုပ်ငန်းတစ်ခုလုပ်မယ်အများအဆောင်တော့မယ်ဆိုရင်ကိုယ့်မှာခံယူချက်ကောင်းတစ်ခုရှိရအဲ့တော့ဘာခံယူချက်လဲလို့ပြောရင်နော်အရေးကြီးတာကဆရာတို့အားလုံးလူတိုင်းလူတိုင်းမှာနံပါတ်1ကကိုယ
ို့ဒီအားလုံးအတွက်အောင်မြင်မှုအတွေ့အကြုံတစ်ခုပြန်ဖြစ်စေခြင်းနဲ့ဥမာဆရာတို့အားနေခဲ့တဲ့နာကျင်ခဲ့တဲ့နာကျင်မှုတွေဒီအားလုံးအတွက်အင်အားတစ်ခုပြန်ဖြစ်စေခြင်း other ဟုတ်ပြီနော် my pain to be the other power my mistake to be the other right my fall to be the other success ဟုတ်ပြီနော်အဲ့တော့ကိုတွေ့အမှားတွေဒီအားလုံးအတွက်အမှန်ဖြစ်ပါစေကိုယ့်ရဲ့ကြာရှောင်းမှုတွေဒီအားလုံးအတွက်အောင်မြင်မှုဖြစ်ပါစေဆရာရဲ့နော်ဘဝမှာအများကြီးနာကျင်ခဲ့မှုတွေလည်းအများကြီးရှိပါတယ်တိုက်ခိုက်မှုတွေကြာရှောင်းမှုတွေအဆင်မပြေမှုတွေဘဝနာခဲ့တဲ့ရက်တွေအများကြီးရှိတယ်အဲ့ဒီနာကျင်မှုတွေအတွက်လည်းအများနဲ့အားပေးတယ်လူတိုင်းကိုကိုချင်းစားတဲ့စိတ်နဲ့ other power ဖြစ်အောင်အဲ့တော့ဒီနေ့အရေးကြီးတာကလူတိုင်းမှာအဲ့ဒီစိတ်ကနံပါတ်1အရေးကြီးတယ်ဇီဝိုင်းကောင်းဆောင်တယောက်ဖြစ်ဖို့ဆိုရင်အဲ့ဒီစိတ်ကိုမပြောင်းလဲနိုင်လို့မရတော့ဘာကြောင့်လဲလို့ပြောရင်ကိုနဲ့မဆိုင်တဲ့လူသားတွေရဲ့တာဝန်ကိုယူရတာသိပ်ပင်မန်းတယ်ဒါဆိုတော့စီဝိုင်းစတင်ဖို့လို့ပြောရင်အဲ့ဒီ spirit လို့ခေါ်တဲ့စိတ်ဓာတ်ကနံပါတ်1ကစအဲ့ဒီစိတ်ဓာတ်မရှိရင်ဆရုကြိုက်သမျှ guru နဲ့တွေ့ကြိုက်သမျှ investment တထေးကြီးရဲ့ဘေးနားမှာပဲနေနေဘယ်တော့မှအောင်မြင်တဲ့စီဝိုင်းကောင်းဆောင်မဖြစ်ဘူးအဲ့တော့ तू က तू နဲ့မဆိုင်သောတခြားသောဥပမာလူသားတွေနဲ့ပတ်သက်ပြီးလူသားတွေရဲ့အခက်ခဲတွေကိုတာဝန်ဥဆောင်ခြင်းနဲ့စိတ်ဓာတ်မျိုးအဲ့လိုမျိုးစိတ်တက်ကိုအရင်ဆုံးမှုရတယ်။အဲ့လိုမှစီးပွားရေးကောင်းဆောင်ဖြစ်တာ။နော်ကိုမှားပေမဲ့ကိုလိုလူတွေမမှားအောင်လုပ်ပြခြင်းနဲ့ဆန္ဒဟုတ်ပြီနော်စိတ်ဆန္ဒကြီးမားမယ်။ကိုရဲ့ခုနကပြောတဲ့မအောင်မြင်မှုကိုမှာကြာချုံမှုရှိတယ်ဆိုပေမဲ့လူတွေအောင်မြင်ခြင်းနဲ့စေတနာတွေရှိရမယ်။ဟောကိုလိုနာကျင်မှုတွေမဖြစ်အောင်လူတွေအောင်မြင်တိုးတက်စေခြင်းနဲ့အားပေးမှုတွေနဲ့အလုပ်တွေတိုးတက်အောင်လုပ်မယ်ဆိုတဲ့ဒီခံယူချက်တွေရှိမှစီးပွားရေးကောင်းဆောင်ဆက်လုပ်လို့ရတယ်။ဒါဆရာလူတိုင်းကိုဒီခံယူချက်နဲ့စတင်ပြီးတော့ဒီနေ့အားလုံးကိုဒါအားပေးပါ။နောက်တစ်ယောက်ဘာပဲပြောပြောစီးပွားရေးလောက်ကင်ချဖို့အတွက်လို့ပြောရင်နံပါတ်1စိတ်ကအဲ့ဒီစိတ်အရန်ရေးကြည့်။ဟုတ်ပြီနော်အဲ့ဒီစိတ်အရန်ရေးကြည့်တယ်။တယောက်ဒီမှာရှိတဲ့အားလုံးခေါင်းဆောင်များဖြစ်ဖို့နဲ့ပတ်သက်ပြီးတော့အဲ့ဒီစိတ်ကိုဆရာဥစွာလေးမွေးမြူချပါ။
Oh, bino. Adi say si mawe, lalu dia apa sih? Salah lalu ya. Tony mau ini, ha lalu dia tak kaya ni, dengan apa sahun? No, lalu dia kulo apa ni dia? Siwa kat keri, dengan apa sahun? Ada sahun tu, siwa kau sah lalu dia mian. Nada yang bape pih pih. Adi say gua sah bino. Uzali, dah cuci cuci bancah bu. Dini alam gua dah alam abis cuma. Oh, bino. Ada dini dah nasi uzali alam gua dah sah demi lo abis bah. Yang lo tahu tu eh, dini nampak punya aji dah, no? Betul dia uli labu luar dah lelu pih. No, sekarang terlalu sih barai. If you want to be lion, you must train with lion. Cinti pesen, cinti rona train ya. Gang sang pesen, gang sang ni ulilah. Gang sang ni lucu ya. No, pelau ji, suan si dia cinti pesi kamu. Cinti rona licin matai, cinti sejat mian. Pelau ji, akuan lan si dia niya ma, tain di dama. Asim ye dia ni. No, akun ini dia beri kamu. Kau mah korang apa jodoh? Siwa ini kau sah sik. Atau mama train time tu awamnya humia. Yang ini asa kena usaha. Selalu di mana sih dia? Alo, start at low meh soin. Siwa ini di kiri sih itu dua meh soin. Siwa ini kau sah mian aku sah dini lawa. Ada macam mana lu jah? Siapa yang abis je nih? Selalu di ni siapa seminar? Bapa mahu bau? Oh, no, oh, tenai tenai kau di lawli nih pido awam. Mama, seru, saya ni ni aro, ni ayam pinai. Tapi me, eri lo mew, letu itu aja, apsi dia pinai naro. Kebama, ni mana ni mama, awam ni kere, siwa ini kau sah ni apa, cepat. Teru ni mana lila. Teru ye, acau ni biografi dia, cepat dili. No, dari apsi lila. Macam, di seminar pin, saya zin alam tu esok video. No, no, tujuan cuan cie, milyana siwa ini usang cie sura sah. Ayam aku umpar eh. No, jama acau umpar eh, biki acau umpar eh. No, pin korang ngajar, no, Stijau jauh barai, Tony Robin jauh barai, Mas Zuckerberg jauh barai, Akong barai, Tipu Guri, Alam jauh, Amasya Yibitan. Tuduh baca awam ni le, no? Tuduh perlu kenyataan yang lokal. Tuduh ye, ayam, seru ye, ni tara sejajar sura amian yang bar. Ayam seru terbitan ada lu seu lau bar. Seu ye, ni tara sejajar yang. Tuduh ye kenyataan siapang dia awam, ayam sahupaji. No, dah saya ibu free be ma Alam tu tapi, duran tu sura kacau. Elo dini. Di sini sahaja video kita dah alam boh di pokuri alam boh dah lila wa, elu lila ni kama, tu ni dia tungce dulu ni macam siapa, no, cuma jama apa sih kamu, masuk apa sih kamu, stage apa sih kamu, terus macam tu ni dia tungce siapa, no, tu ni dia tungce siapa, dah start business money, start entrepreneur dulu ni macam siapa, soalnya tungce, no, elu soalnya tungce kah, kau malay ni macam ni, ni malay ni malay, siapa siapa ini le, ni apa ini bila, dah ni pada bila. No, song udah cuit, song udah cuit, song itu dia. No, ada song sahaja yang sura balai lu biar risk take up dia. Song sah ni apa? No, ni dah ima, song sah lah. No, aku seru amia sahaja lebi dua lama lama dekai ni. Saya le song sah ni apa? No, alam ni aku lama jam esok. Saya song sah kan udah kena. No, song sah kan aku dua kena. Song sah macam ni, tu song macam sah. Dan ni apa? Ni apa sekarang ni ada tiga bersih. Macam song macam sah. Orang yang song sah ni. Bin balu apa lagi so leader, usang awal. Siwa ini kau sah lu biarin, cium cium mian mian, cai cai macai cai usang awal. Apa bina? Kau kau macam kau, seru je ni debaga. Elo, tuan leader lu korang, usang ni si siam, usang mula siam, usang dulu ni si ga, taman dulu ni biar mian macam si. Taman dulu ni lasa you ni le si ma, usang dua lasa pinan aku jua, biar mian ni aja, kau sah ni aja. Taman duri ya, apa jadah nau? Tumian seni melu jualai sih mah. Kau sah apa jadah nau? Ngasih amai sura kamu jadi sih. Kau sah ni ya, tumian seni mah bawa ni ya. Taman duri lo ni, dah jang le lumia su. Nyamah bi mah pih pih, kabah mah pih pih. Kau sah yang nong do luri ya. Follow, oh nau lai di web sini. Kau sah mah pih dah. Dah jang le suin. Terus ye, the lot of opposite go nama le di lo. Dikira kau sah sura ka, piangnya ni ya mah mah ni ni ya. Tumian lasa yuji ni sih mah. Kau sah. Ngaruh wenai ni, lansa belum biar mereka usaha. Tumian ni ya wajen ni sih ma, kau sah lu, siwa kau sah ni ya, belum luriu yang biar mereka usaha. Terus, tumian ni ya tungjen ni sih ma, kau sah ni ya jero, belum eri hau matung mana ini mian ni mereka sura usaha. Ada kau sah. Apa ini? Dia risk take up sih ni yang ni, mabiu. Seru jenah kau sah si, apa sih seru alam siwo abis ni, langsung ye jizong ya lo, luar sega, no, di cuan fani jem. Jitu yang faham ni je, nampaknya macam ni je ni, alo, di mana sih alo?
เนาะนักเก็ตซีวายกองสองผิดล่ะมาวะอารมณ์เนาะสรุปดูแลดูแลผิดมาวะสรุปยุ่งจีนาတော့ตะนี่มาတော့ซีวายจะคุกๆတော့อุ๊ส่งจ้ะมั้ยดูเลยเว้ยแกไม่จีมั้ยเนาะอลีบาบาจ้องจ้ํามาผิดตาล่ะจ้ํามาจ้องอลีบาบาผิดตาไม่จีมั้ยจ้ํามาจ้องอลีบาบาผิดตาล่ะอลีบาบาจ้องจ้ํามาผิดล่ะบาจ้องผิดล่ะจ้ํามาจ้องอลีบาบาผิดตาจ้ํามาจ้องอลีบาบาผิดตาจ้ํามาจ้องอลีบาบาผิดตาเอ๊ะมาจ้องอลีบาบาผิดตาเอ๊ะมาจ้องอ
Square jang Facebook ဖြစ်လာ Mass Square jang Facebook ဆရာတို့အဲ့ဒီယုံကြည်ချက်ကိုအမြင်လိုက်တာဒါကြောင့်ပြောချင်တာကစီးပွားရေးကြောင့်တော့အားလုံးကောင်းဆောင်ဖြစ်မှာမဟုတ်ဘူးအားလုံးကြောင့်ပဲစီးပွားရေးတစ်ခုပုံဖော်လာမှာအဲ့ဒါကို creativity လို့ခေါ်တယ်ဖန်တီးခြင်းဖန်တီးခြင်းကိုယုံကြည်ရတဲ့သူတွေသည်ဖန်တီးမှုအားလုံးသည်ငါတို့နဲ့ဆိုင်တယ်ဆိုတဲ့စိတ်မှထားအဲ့ဒါမှနော်ဆရာအားလုံးအောင်မြင်ပါနော်ဒါကြောင့်ဒီနေ့ရေးကြည့်တာကအာပဲလို့လို့အရေးကြီးဆုံးအရာကဆရာကစီးပွားရေးနဲ့ပတ်သက်ပြီးတော့ဆရာအဖြစ်စဉ်းစားကြတဲ့အခါမှာဟုတ်ပြီနော်အဲ့တော့ကိုကအရန်ရန်အားလုံးဒီကိုယ့်ရဲ့ဖန်တီးမှုနဲ့ဆိုင်နေငါတို့ဖန်တီးရင်ငါတို့လိုချင်တဲ့ရည်မှန်းချက်တွေအိမ်မက်တွေစီးပွားရေးတွေဖြစ်မယ်လို့အဲ့ဒီလို creator စိတ်တကူထားဘဝဆိုတာ creation ပဲဟုတ်ကံတရားတွေဘာတွေရတကယ်တော့ရှေ့ကံ50လောက်ပဲပါဒီဘဝမှာကိုယ့်ကံနဲ့ကိုယ်နော်ဟိုကိုယ့်ကနဲ့ကိုယ်ပဲဖန်တီးနေကြမြမပြမနေတာလဲကိုယ်ဖန်တီးထားတာဟုတ်ပြီနော်ဆိုလိုချင်တာအဲ့တော့လူတိုင်းလူတိုင်းမှာဆရုပ်အဖြစ်စမ်းသိုင်း creator လို့စိတ်တက်မျိုးလူတိုင်းလူတိုင်းမှာရှိရအရာရာငါဖန်တီးရတကယ် light the creation ဖန်တီးပုံဖော်နေခြင်းပဲနော်အဲ့တော့ဆရုပ်ဒီမှာရှိတဲ့နဂတ်ခေါင်းဆောင်မြန်အပိတ်ရှင်တာဒီစွမ်းရည်၃ရက်ကိုရအောင်ယူထားအဲ့ဒါကဆရုပ်က business plan ကဆရာလူတိုင်းကိုပေးနိုင်တယ်လော်လော်လေးပေးနိုင်တယ်လှုပ်ပေးနိုင်တယ်ဆွဲပေးနိုင်ဒါပေမဲ့ဒီစွမ်းရည်၃ရက် foundation ၃ရက်မရှိအဲဘယ်သူမှစီးပွားရေးမအောင်မြင်နော်ဆရာဗီဒင်သွားပြီးတော့ကြိုက်သမျှမေးနော်ဆရာပြောရဲတယ်ဒီ၃ချက်ကအရေးကြီးဆုံးအချက်အဲ့ဒါ foundation ။ဒါကြောင့်အလို့သွားဖို့အတွက်ခေါင်းဆောင်စီးပွားရေးခေါင်းဆောင် business entrepreneur တယောက်လုပ်မယ်ဆိုရင်ဆရာအားလုံးကိုအားပေးချင်တာနော် crazy you are နော် you are မယ်နော်အဲ့တော့ဒီနေ့အားလုံးနဲ့ပတ်သက်ပြီးတော့မေးကြည့်မယ်နော်အားလုံးနဲ့ပတ်သက်ပြီးတော့မေးမယ်ကိုကိုကိုနော်ဒီနေ့ကစပြီးငါ you တွတ်တွတ်စူးစမ်းမယ်ဟုတ်ပြီနော် you တွတ်တွတ်စူးစမ်းမယ်ဆိုတဲ့သူတွေငါ you တွတ်တွတ်နေမယ်ဆိုတဲ့သူတွေရှင်ကျေးဇူးလေးလေးထောင်ငါ you တွတ်စွာစူးစမ်းမယ်ယူတူတူကြိုးစားမယ်နော်ယူတူတူဒီနေ့စပြီးတော့ကြိုးစားမယ်ဆိုတဲ့သူများโอเค very good ကျေးဇူးများကြီးတယ်နော်အဲကျေးဇူးများကြီးတယ်ယူတူတူတော့ဆရုပ်အားဖြင့်ဒီနေ့အားဖြင့်လုံမရသူကယူတူမှဘာဖြစ်လဲဆိုရင်ခုနဆရုပ်ပြောလဲဘာဖြစ်လဲ creation ဖန်တီးမှုဆိုတာဖြစ်တယ်မယူတူဖဲနဲ့မရဒါကြောင့် crazy make creator လို့ခေါ်တယ် crazy make creator ယူတူတဲ့သူတွေပဲကဘာကြီးကိုဖန်တီးတယ်ကျွန်မတို့ကယူတွေသူကသူလည်းပြောတယ် crazy တဲ့ငါ့ကိုတရှိပြောတယ် crazy jet crazy jet လို့သုံးတယ်ယူတာသူများနေမဖြစ်နိုင်တာကိုသူတို့ကဖြစ်တယ်ဟိုမှာအင်္ဂါဂျိုသွားမယ် Elon Musk ကနော်ယူတာပဲလေသူလည်းအင်္ဂါဂျိုသွားမယ်ဆိုတာယူတာဟိုလကဘာကြီးကိုတက်ဖို့ဆိုတာဒီမှာလာကြီးကိုနေတိုင်းမြင်နေရတယ်ကဲဘလို့တက်မလဲဆိုတော့ဟာဒါမင်းတို့ယူတဲ့အိမ်မက်ပဲကဘာမှာလူတွေအားလုံးကယူတော့စာဖန်နေခဲ့ကြလေးမြန်နေစတီထွင်တော့ကပြောတယ်လေးမြန်ကြီးတီထွင်နေဆိုတော့ဒီကောင်လေးတော်တော်ယူတဲ့ကောင်လေးပဲတဲ့အဲ့လိုညှို့ညုံလေးမြန်တီထွင်တဲ့သူတွေဒါပေမဲ့ဒီနေ့မှာတို့ရဲ့ YouTube မှုတွေကြောင့်ပဲလေးပြိုင်ကြီးကိုမြင်တွေ့လာအဲ့တော့ဘာပဲဖြစ်ဖြစ်ဒီနေ့ကစပြီးတော့ခေါင်းဆောင်တယောက်လောက်တော့မယ်ဆုံးတင်တဲ့သမားတယောက်လောက်တော့မယ်ဆိုရင်တော့ဆရု YouTube တဲ့စိတ်ကိုနံပါတ်1စမွေးရ YouTube တဲ့စိတ်ကိုစမွေး crazy ဖြစ်နေရ YouTube ဆိုကိုယ့်ရဲ့ဖန်တီးမှုထဲမှာစီမျောလိုက်ပါနေရအဲ့ဒါနံပါတ်1အရေးကြီးဆုံးတစ်ချက်လို့ဆရာတော်အားလုံးကတော့ဥစွာလေးအားလုံးကိုအားပေးပါအဲ့တော့ဒီနေ့နော်အရှိကံ foundation 3ရက်ရှိပါတယ်ဒါသည်စီးပွားရေးစတင်မဲ့သူများစီဝိုင်းအစီအစဉ်တော့ရှိတယ်ဒါပေမဲ့ကို့မှာအဲ့ဒီ၃ရက်မရှိရင်စီဝိုင်းနဲ့ပတ်သက်ပြီးတော့ဆရာပြောရဲပါတယ်အောင်မြင်ဖို့အတွက်ရာခိုင်နှုန်းအလွန်တော်မှနည်းပါတယ်နောက်တစ်ယောက်ဒါနဲ့ဆရာတို့ပတ်သက်ပြီးတော့အားလုံးဒါလေ့လာဖို့အားလုံးကိုအားပေးပါတယ်အားလုံးသွားဖို့အတွက်ဒီနေ့ခုနပြောတဲ့၂ရက်လုံးလေ့လာဖို့အားလုံးကိုအားပေးခြင်းနဲ့နော်နှစ်ခုလုံးလေ့လာဖို့လိုအပ်တယ် business ကိုလည်းလေ့လာလဲ leader နဲ့သူကိုယ်တိုင်ဖြစ်ရဒီနှစ်ခုကတပြိုင်တည်းလောက်ရအလီဘာဘာမှာဂျမ်းမာကိုတွဲထူထောင်ရတယ်ဂျမ်းမာတည်းလည်းအလီဘာဘာကိုတွဲထူထောင်တယ်နှစ်ခုလုံးကိုတပြိုင်တည်းသွားအမီးရဆိုင်ကိုကြည့်ဆရာစင်ရလဲတွဲပြီးတော့ဆရုတ်တက်နေရတယ်ဒီဘက်ကအမီးရဆိုင်လည်းပဲအဲတိုးတက်အောင်လုပ်နေနှစ်ခုလုံးတပြိုင်တည်းတိဆောက်မြန်မာနိုင်ငံမှာကြည့်အဲဥစောစောဆိုရင်ဥစောစောလည်းလူတိုင်းသိတယ်အောင်မြင်တိုးတက်မှုသူ့ရဲ့အထူးကြုံမှုတစ်ဖက်ကအေယာဝတီတို့ဘာလို့မတ်မြန်မာကရုတို့ဘာလို့အဲ့တော့ဘာလဲလို့ပြောရင်အရေးကြီးဆုံးအရာကခဏဆရုတ်ပြောတဲ့အရာနှစ်ခုလုံးကိုတပြိုင်တည်းတိဆောက်နှစ်ခုလုံးကိုတပြိုင်တည်းတိဆောက်နောက်တစ်ယောက်ဒီနေ့ရေးကြည့်တာကအဲ့တော့ business ကိုလည်းတိဆောက်တယ်ပြီးရင်ခဏကပြောတယ် leader ကိုလည်းတပြိုင်တည်းမှာတိဆောက်နောက်တစ်ယောက်တပြိုင်တည်းမှာအလုပ်နှစ်ခုလောက်ရခေါင်းဆောင်ကမင်းရောကိုယ်ကြီးပဲတိဆောက်နေလို့မရအောင်ကို business မှာကြီးပဲအဲစီးမြှောက်လိုက်ပါနေလို့မင်းရောတကယ် business မှာကတော့အလီဘာဘာကိုတိဆောက်တယ်ဂျမ်းမာက leader သူ့ကိုတိဆောက်ရ
Dina nak kulo, dia biasanya seru apa yang di sahut. Yang di sahut ni pada biro seru apa yang senai, no? Siwa ini mah, astrolog ye ciri orang yang kah, strategi ye ciri. Siwa ini kah, biwa yang ni lah. Abu saya di ni biro mah best nak pelan di biwa u biro, biwa lu kah? Habis no, ini biwa ye ciri. Biwa u ni lah dulu, nak kau ajar lo, siwa ini kau sama skisa, swanyu pia, swanyu pia. Dina kulo dia biasanya di sahut. Nampak yang di ni ye ciri orang yang kah, lo siwa ini pada biro, dina kulo seru apa yang, dia biasanya lo amal lo di ni alam gula, uzali alam gula, abis bah. Nampak yang di ni Siwa ini apa tadi lo? Di ni alam pon, no? Oh, seru Siwa ini mah, kuah Siwa ini apa tadi lo le? Seru piyam eh, kuiye seru Siwa ini apa tadi lo? Kuiye gang sama Siwa ini le piyam eh, seru di nak ku ne? Seru tapi yang ini di sahu dah alam gua usahli abis bah. Seru saya alam apa tadi lo? Dari sah bido, macam, no? Seru aku alam mah, no alam pon, no? Aku di ni seminar yang ni le tu di alam mah. Kau pihu luar ni lah, tomoh kau siwa ini apa tadi lo pihu luar ni lah, no? Adi megon ni saya yang semua sama je. Kau pihu kau luar dala kau pihanji wa, tomoh kau siwa ini mah pihu tu, kau siwa ini luar dala. Tamo nak kulang luar ni lah, tamo tak ku bayar pobi lo tiga luar dala. Jitu ye pihji wa, no? Saya di cemal. Tahu yang saya nampai hoin, bayar pun tiga tabi lo hobi yang le saya pobi lo fokus lo lu yang. Kau pihu luar dala. Kau pihu luar dala. Kulang luar de. Ah, tu semua le. Ah, siapa beli tadi? No, siapa makan beli tadi? Jitu semua. No, nak kulo, nak kalah macam tu. Nak kulo, nak biayanya luar de. No, nak kulo, nak biayanya luar de. So video. Okay, lo. Bahagian lo, nak kulo. Eh, hobi, nak kulo luar de. Hobi, no, nak kulo luar de. Okay, hobi, nak kulo luar de. Hobi, no, nak kulo. Dah luar de, luar de. Okay. Lo, mama le. Seru kena apa jodoh lo? Siwa ini jauzah cara kama nak kulang luar, no saya kenali no cuma seru line lip jantet tahuni siapa opi dia Facebook opi dia lile nenele o tulu le cilu yang siapa line lip nenele tuan bibi asih tulu tu. Okay, elo seru nak kulang luar dia lupa apa, mama le nak kulang luar dia. Siwa ini lupa dua lupa yang Tuan nak kulang tu biaya ni di sah maya. Tapi yang saya biaya ni nak kul ni ya mau, biaya ni tahu nu biar. Biaya ni aku nak kul, biaya ni tahu ni ya. Biaya ni nak kul ni ya mau. No, biaya ni mana kulang tu? Tak kul ni maya. Oh, tak kul ni kau ibu di sah ni lu maya. Tapi siwa jaro, kau kau ibu di sah ni jaro. Siwa yang di sah. Tapi siwa jaro le siwa ini mabe lama pan ni jaro. Kau jaro di time di time. Ngan itu le di time. Di time di time sih ni lah. So, elo ada sama pih. No, dia di ni ye cik aga. Tuah bahaya lalu, tapi yang ini nak ku ni amau, seru option contohnya lakukan bahama, dah siwa ini mah awam yang mesuji lo, siapa ini, tali ini usahli, alang gula, apa iba, no, yang bahaya lalu, siwa ini mah, tapi yang ini nak ku dah di sahaja, dah soalnya, ika muka, siwa ini alang wah, dah awam yang nama, tu dalam, tali ini pada biro, alang gula, apa iba, no, okay, kalau tali ini usahli alang gula, sah demi seru, siapa Facebook like kanai, no, lebih like. Yeah, yeah. Kalau di depan ini nak kau ni yang marga, am yang ini tahu mah? Bahaya lalu, oh, siwa siwa ini dia mana ni dia tu, si ni dia, dia kah, jadi nari, ala ni sayi mal, siwa ini mah benda ni cara, eh, dia umur tuan hanya jauh, asam ini dia soin, seru tu yang, teh mah benda ni dia, kalau memang, teh mah benda ni cara, no, dia, dan eh, saya uzali alung gua dah, api baris lor, okay, kalau Tapi yang ini nak ku di sahaja, dah so ino siwa ini alam mah, awamnya mu nyasa, jasi lama, no okay, dah ne usahli alam gua dah apa je malah, so kalau tapi yang ini nak ku di sahaja, no kalau siwa ini kau sah, lupa me dunia alam ni pun, kau kau ini di sahaja me, pih kau ye bisna kau le, tapi yang ini mah di sahaja, dah mah bersih siwa ini mah di, awamnya me tu dia malu seru dah usah, dah lini alam gua apa je malah, yang lo dua buat tu, cuci ane kamera le. No, cuma biar le segelung ni siapa itu bocor, duduk di dalam alam gua abis cuma, no, jute I'm finished, do the fast, lo kau tu ini le cuma tu mian lebih dua le, siwa ini pun ni biar, jute I'm finished, no, kau lalu melu jangan lagi tu mian ni lalu dua abi, baca ni kau tu urai ni ada mahu, lo kau isra, no, kau tu urai ni ada mahu dia tu, jute I'm finished, tu mian tu ini le kau tu ini le cuma,
အကွာတွေးနေတဲ့အချိန်သူများလှုပ်ပြီးသွားပြီ။တော့မဟုတ်သူများတွေးနေတဲ့အချိန်မှာကိုလှုပ်ပြီးတဲ့သူဖြစ်ဖို့လိုအပ်တယ်။ Do the first တော့ပထမဆုံးလှုပ်နိုင်တဲ့သူဖြစ်မှစီးပွားရေးဆိုတာအောင်မြင်တာ။ပြီး Do the first အမြန်ဆုံးစူးစမ်းတဲ့သူမှအရှိကိုရောက်။ဆရာလောဘပေးတာမဟုတ်။အလုံးလုံးမြန်မြန်သာလှုပ်တက်တန်းက limitation နဲ့နေရ။အသက်ကြီးမှထားလို့လို့လည်းမရ။နော်သူများလောက်မှထားလို့ရင်လည်းဟိုဒါနိယာမသဘောရှိပါတယ်။အာလီဘတ်တွေလို့ပေါ့နော်။အာလီဘတ်တွေလို့စောစောထားတဲ့ငှက်ကအစများများရတာဒါနိယာမအခုဆရုပ်အလီဘာဘာအရှိဆုံးကနေသွားခဲ့တယ်အလီဘာဘာ market အကြီးဆုံးရ Facebook အရှိဆုံးကနေ market ကိုရသွားတယ် Facebook တွေ social network ဆိုတဲ့ business မျိုးတွေသူတို့ market တွေနောက်လူတွေ like လူလို့မရတော့ဒါနိယာမနိယာမနောက်တစ်ယောက် do the first ဖြစ်ရမယ် do the first ပထမဆုံးလုပ်နိုင်တဲ့သူဖြစ်ရမယ်အမြန်ဆုံးလုပ်နိုင်တဲ့သူဖြစ်ရ you think I'm finished ဖြစ်ရနော်သူများတွေးနေတော့ကိုကလုပ်ပြီးရမယ်နော်ဆရုပ်ကြံကိုတွေးနေတဲ့အချိန်မှာလည်းသူများလုပ်ပြီးမှာနောက်တစ်ယောက်ဒီနေ့အရေးကြီးတယ်အဲ့တော့ဘာလုပ်ငန်းမဲ့လုပ်လို့အရေးကြီးဆုံးညာတော့ဆရာတို့မြန်မြန်ဆန်ဆန်အလုပ်လုပ်ကြအောင်เนาะအဲ့စိတ်လေးကိုဆရာဥစွာလေးအားလုံးအားပေးတယောက်မြန်ရမယ်เนาะအားလုံးဒီမှာရှိတဲ့သူတွေအားလုံးเนาะအခုအဲ့ဒါနဲ့ပတ်သက်ပြီးတော့ဥစွာအားလုံးနဲ့ပတ်သက်ပြီးတော့အခုမြန်မြန်ဆန်ဆန်စိတ်လေးကိုနည်းနည်းလေးဥစွာလေးမွေးမယ်เนาะအခုအားလုံးပဲအဲ့အိမ်မှာနေနေရတဲ့ခါမှကြာတော့နှေးနေမှာဆိုတော့ okay မြန်မြန်ဆန်ဆန်တက်တက်ကြွကြွဖြစ်ရှင်เนาะခါကိုဆန့်ထိုင်ခါလေးဘယ်လိုလုပ်ဆန့်ထိုင်ညเนาะခါကိုဆန့်ထိုင်ခါလေးကိုဆန့်ထိုင်เนาะမြန်မြန်ဆန်ဆန်လုပ်ရှင်မျက်လုံးလေးကိုဘာလုပ်မျက်လုံးဒီလိုလုပ်မျက်လုံးအမြဲ active ဖြစ်နေရမျက်လုံး active ဖြစ်ရမယ်လှုပ်ရှားမှုကောင်းဒီလိုဖြစ်နေအခုကတော့မဟုတ်ဒီလိုဩဒီလိုဒီလိုယူနေတာဆလိုမိုးရှင်းနဲ့မရဟုတ်ပြီနော်ဆလိုချင်တာမြန်မြန်ဆန်ဆန်လို့ကိုလှုပ်ရှားမှုဟန်ပန်အပြောဆိုအတွေးခေါ်ဟုတ်ပြီနော်ဆလိုချင်တာလှုပ်မကိုင်းမဲ့ဟာမျိုးသူကလန့်ဆက်နေရမှာတက်ကြွနေရမယ်အဲမြန်ဖို့အတွက် ready ဖြစ်နေရဒီလိုမှမဖြစ်ရင်ဘလောက်ကြီးခွင့်ရအခွင့်ရမမြင်လိုက်နော်အာကိုမှဘလောက်ကြီး capacity ဖြစ်ဖြစ်ဒါတွေကမနိုးထောက်ညလူတွေအိပ်ပျော်နေတဲ့သူတွေများတယ်လူတွေအိပ်ပျော်နေတဲ့သူတွေများအိပ်ပျော်နေကြ awaken မဖြစ်ဘူးဒါကြောင့်ကဘာမှာစကလုံးနာမည်ကြီးတယ်မှတ်ထား awaken လို့ခေါ်တယ်နေ့စဉ်ကိုကိုကို note ထအောင်မျက်နှာလောက်ပါနော်မနက်တိုင်း note ထအောင်ဆရာဆာရွက်တွေမျက်နှာကတ်ထားတယ်ငါဘာလုပ်အောင်မလဲလှုပ်ရှားတွေဘာတွေဘာတွေရှိတယ်အနာဂတ်မှာကိုရည်မှန်းချက်တွေဘာတွေဘာတွေရှိတယ်အမြဲတမ်းအဲ့ဒါကြည့်အမြဲတမ်းနေတိုင်းကြည့်နေတိုင်းကြည့်လဲဆိုတော့ကိုကအော်ဒါတွေငါမှာတာဝန်တွေရှိတယ်ဒီလိုနေလို့မရစိတ်တက်ကြနေလို့လည်းမဖြစ်ဘူးအဲ့တော့ဒါတွေကိုအမြဲတမ်း note ထအောင် note ကြအောင်အမြဲတမ်းလုပ်နေရဆိုလို့ကြာကို active ဖြစ်အောင်လုပ်ပြီးတော့ဒါမှဆုံဆုံဆာဆာဥဆောင်ဥရွက် innovation များနိုင်ဖြစ်လို့ရစကလုံးနှစ်တလုံးမှတ်เนาะစောင်းဝိုင်းနှောင်းဝိုင်းရှိတယ်စောင်းဝိုင်းနှောင်းဝိုင်းရှိတယ်မှတ်ထားလို့ရတစ်ဖက်စောင်းဝိုင်းက motivation စောင်းဝိုင်းဟုတ်ပြီเนาะ motivation စောင်းဝိုင်းတစ်ဖက်စောင်းဝိုင်းက creation အလဲမှာ innovation ဆိုတာထွက်တယ်သူကစိတ်တက် no ချမှုမရှိရင်တက်ကြွမှုမရှိရင်ဖန်တီးတဲ့အတွေးခေါ်တွေမထွက်ဘူးဖန်တီးတဲ့အတွေးခေါ်မထွက်ဘူးဖန်တီးတဲ့အတွေးခေါ်မထွက်ရင်စမ်းသစ်တီထွင်တဲ့အမြင်မဖြစ်ဘူးဒါကြောင့်ဘာပဲဖြစ်ဖြစ်ဒီနှစ်ခုစောင်းဝိုင်းနှစ်ခုကိုတပြိုင်တည်းလောက်อ่ะ motivation နဲ့တစ်ဖက်ကရှိရမယ်တစ်ဖက်ကဖန်တီးခြင်းอ่ะလည်းသူများထက်မတူအောင်အမြဲတမ်းတွေးခေါ်စမ်းသာဖန်တီးနေတဲ့သူဖြစ်ရအဲ့ဒါမှဒါစီဝိုင်းရင်းနဲ့ပတ်သက်ပြီးတော့ဘာပဲလုပ်လို့သူများထက်ပုံမြင်နေအလုပ်တွေနဲ့ပတ်သက်ပြီးရင်သူများထက်ပို့ပြီးတော့မှဆရောအတွေးမြင်ကောင်းတယ်ဒါမှစီဝိုင်းရင်းမှာအောင်မြင်မယ်ကိုယ့်ရဲ့အသက်မွေးရမှာအောင်မြင်မယ်ကိုယ့်နေပဲမှာအောင်မြင်မယ်ဒါကြောင့်ဒီနေ့ motivation လည်းကောင်းမစေနော်ကိုယ့်ရဲ့ဖန်တီးမှုအမှုပညာလည်းကောင်းမစေဒီနှစ်ခုနဲ့ဆရာဆရာဒါအားလုံးကိုဒါအပ်ပေးဒါကြောင့်ဘာပဲဖြစ်ဖြစ်အဲ့တွေးခေါ်ကောင်းရင်လည်းအဲကောင်းနေပြီကောင်းနေပြီဆိုတော့လုံမနေနဲ့မြန်မြန်ဆန်ဆန်လုပ်တဲ့အချင်းရှိရအောင်เนาะဒါလေးနဲ့ဥစွာလေးဆရာအားလုံးကိုဒါအားပေးတယ်โอเคအဲ့လိုသွားဖို့အတွက်နောက်တစ်ဝိုင်းနေနဲ့အားလုံးကိုအားပေးချင်တာအဲ့တော့တွေးခေါ်ကောင်းပြီဆိုရင်โอเคနှစ်ခုရှိတယ်เนาะအမြန်ဆုံးသွားတဲ့သူဖြစ်အောင်လုပ်เนาะဆရုပ်လမ်းကြောင်းနှစ်ခုရှိတယ်လမ်းကြောင်းနှစ်ခုရှိတယ် first mover advantage နဲ့เนาะ late mover advantage လမ်းနှစ်ခုရှိတယ် how to advantage ကိုကအကျိုးကျေးဇူးနှစ်ခုအများနဲ့ယူရတယ်အကျိုးကျေးဇူးနှစ်ခုအများနဲ့ယူရတယ်တချို့ကပြောတယ်ကျွန်တော်ကဆရာအသက်ငယ်သေးလို့စီးပွားရေးမအောင်မြင်သေးလားအဲ့ဒါ late mover advantage ကိုယူအသက်ငယ်သေးတယ်စီးပွားရေးမလုပ်ဖြစ်သေးဘူးနော်ဒါဆိုရင်နောက်ကျပြီးမှလောက်ရတဲ့အကျိုးကျေးဇူးရအောင်ယူနောက်ကျပြီးမှအကျိုးကျေးဇူးရအောင်ယူဘာကြောင့်လဲအရှိသွားတဲ့သူတွေကိုကြည့်သူတို့ဘယ်လိုသွားခဲ့လဲသူတို့ပတ်စံတွေဘယ်လိုရှားသွားသလဲဘယ်သူတွေနဲ့ပေါင်းပြီးတော့အဲကြိုးစားနေလဲဟုတ်ပြီနော်ဘလို့စိတ်တက်နဲ့အလုပ်လုပ်နေတယ်ဟုတ်ပြီနော်ဘလို့ရည်မှန်းချက်နဲ့အရှုံးမပေးကြိုးစားနေကြ late mover advantage တဲ့နောက်မှသွားတဲ့သူတွေအကျိုးကျေးဇူးအများကြီးရှိတယ်ဒါလူတိုင်းလုပ်လို့ရ late mover နောက်မှသွားတဲ့သူတွေမှာအကျိုးကျေးဇူးအခုမြန်မာနိုင်ငံဒီဘတ်ဆောင်ကနောက်ကျဘတ်ဆောင်ကနောက်ကျတဲ့အတွက်ကောင်းကွက်တစ်ခုရှိတာကသူများဥပမာဂျမားရဲ့ business model တွေပြန်ယူလို့ရတယ်နော် mass to cover ရဲ့ business model တွေပြန်သုံးလို့ရကမ္ဘာမှာအောင်မြင်နေတဲ့ business သမားတွေရဲ့ model တွေပြန်သုံးဆရာမိတ်ဆွေတငယ်ချင်းတော်တော်များများအောင်မြင်နေတဲ့သူတွေရှိပါတယ်။ဟိုတချို့ဆိုမီလီယံနဲ့ရှိအောင်မြင်တယ်။ငငယ်ရွယ်နဲ့မီလီယံနာတွေဖြစ်နေတဲ့တငယ်ချင်းတွေလည်းရှိတယ်။
သူတို့ဆိုရင်နိုင်ငံခြား model တွေနဲ့ပဲပြန်ပြီးတော့သုံးอ่ะเนาะ innovation အဲ့ဒါတွေကိုပြန်ပြီးတော့ suit to be ယူတယ်ပြီးရင်ကိုယ့်နိုင်ငံမှာ innovation ပြန်သုံးတယ်သူတို့အောင်မြင်တာပဲတန်းကြွတတိတွေဖြစ်တာပဲသုံးနေတဲ့အတွက်မှာအဲ့တော့ဘာပဲဖြစ်ဖြစ်ဆရာနောက်ကြမှာသွားရင်လည်းပဲစီးပွားရေးနဲ့ပတ်သက်ပြီးတော့အခုလိုမျိုးပေါ့เนาะဟိုစီမံကိန်းတွေအခုလို business plan တွေရေးဆွဲတဲ့အခါမှာကိုယ့်အတွက်အားသာချက်တွေအများကြီးရှိတယ်ဒါသည်အားသာချက်တစ်ခု okay နောက်တစ်ခုကကြတော့မဟုတ်ဆရာကျွန်တော်ကဘယ်သူမှမလုပ်သေးတဲ့ဟာကိုလုပ်မယ် first mover advantage ကိုရအောင်ယူဘယ်သူမှမလုပ်သေးတဲ့ area တွေကိုကျွန်တော်တို့ကစတင်ထိုးဖောက်ဝင်ရအောင်အဲ့ဒါလည်းကောင်းတာပဲ market เนาะ market ဝေစုအများဆုံးရဆရာ2000နဲ့အဲခုန16 2015မှာတည်းကတနင်္ဂနွေလုံးမှာတန်တန်းနေဟိုပေးတာမြို့12မြို့လောက်ရောက်မြို့ကြီးတွေအဲ့ဒီမြို့တွေရဲ့ business အာ company ကြီးတွေလုပ်ငန်းကြီးတွေမှန်သမျှတော်တော်များများကဆရာစစ်တန်တန်းကိုစတက်ဖူးတယ်သူက management တွေဘယ်သူမှအဲ့ဒီနေတွေမှာမရောက်သေးတဲ့အချိန်မှာဆရာပထမဆုံးအဲ့မှာ management တွေသွားပေးတာစီပွားကူတန်းနဲ့ပူးပေါင်းပြီးတော့အဲ့တော့ဘာရလဲဆိုရင် first mover advantage ဆိုလို့အများကြီးရကျောင်းဝဲတွေစပြီးတော့ဘယ်သူမှအဲ့ဒီ management အကြောင်းတွေမရှိသေးတဲ့အချိန်မှာဆရာလည်းစပြီးကျောင်းဝဲတွေပေး first mover advantage ကိုရအဲ့တော့ဆိုတဲ့ဘောကဥစွာသွားတဲ့သူတွေမှာလည်းဥစွာရတဲ့ market ဝေစုတွေအများကြီးရနော်အဲ့တော့ဘာလဲလို့ပြောရင်ဆရာနှစ်မျိုးလုံးကိုသုံးစီခြင်း ਨੇ တချို့ကိစ္စတွေမှာ first mover သုံးပါတချို့မိဘတချို့အဲကိစ္စတွေမှာကြတော့ last mover advantage ကိုသုံးမယ်အဲ့တော့အဲ့လိုသွားဖို့အတွက်နောက်ကြမှာသွားတဲ့သူတွေရဲ့ကောင်းကွက်ကတော့ဘာရှိလဲဆိုရင် lesson learned leadership နော် lesson learned leadership နှစ်ခုလုံးကိုသုံးရဒါပေမဲ့ခုနကအရှိဆုံးကသွားတဲ့သူတွေကလည်းဘာလုပ်ဖို့လိုအပ်တယ်လဲဆိုရင် lesson learned leadership ယူပြီးတော့ကိုယ့်အရှိအရှိက business leader များကိုယ်နဲ့တိုးတက်နေတဲ့တခြားနိုင်ငံများရဲ့ first mover advantage ကိုကောင်းကောင်းယူရအခုကွန်ပီနောက်ကြတယ်ကောင်းကွက်ရှိတယ်တခြားနိုင်ငံတွေရဲ့prevention plan တွေကိုစတို့နိုင်ငံမှာပြန်သုံးတယ်တဲ့ဟုတ်ပြီနော်ဒါမျိုးတွေပြန်လုပ်ကြတယ်ဥပမာသူများတွေကတက်ဝစ်ပြီးတဲ့အချိန်မှာကိုရီးယားတက်ဝစ်နောက်မှလာတဲ့အတွက် management တော့နည်းနည်းအာလီယာ management ပို့ပြီးတော့လုပ်လို့ရအာလီယာ planning ပို့လုပ်လို့ရဒါမျိုးပို့နော်အဲ့တော့စီးပွားရေးမှာလည်းအခုဒီတိုင်းပဲအခုလို crisis ဖြစ်တဲ့တခြားနိုင်ငံတွေဘယ်လိုလုပ်နေသလဲအဲ့ဒီလိုမျိုးသွားရင် first mover သူများနိုင်ငံတွေရဲ့ကောင်းကွက်လေးတွေကိုလေ့လာလို့ရမှာဖြစ်ပါနော်ဒါကြောင့်ဆရာပြန်ပြီးတော့စမ်းသပ်ရင်အဲ့တော့ lesson learned leadership လောက်ပါဘယ်သူတွေရှိရလောက်မလဲလို့ပြောရင်အရှိရပြောသွားတယ်ခုနကပြောတယ်ဘယ်သူတွေရှိရလောက်စီးပွားရေးဆုံးတစ်ဖန်ခေါင်းဆောင်တွေရှိရလောက်နော်စီးပွားရေးခေါင်းဆောင်တွေ business entrepreneur တွေကဘာမှအများကြီးရှိတယ်နော်ဥမာဂျမားတို့နော်မတ်ဆုကပတ်တို့ဒါကြောင့်တို့အကြောင်းလေ့လာအမြင်နဲ့အားပေးတယ်ဒါကြောင့်ခုဒီနေ့ seminar တက်ရောက်တဲ့သူတွေနော် group ထဲမှာရှိတဲ့သူတွေအားလုံး Viber group မှာ join ထားတဲ့သူတွေအားလုံးနော်အဲ့တော့ဒီနေ့ဆရာကခုနကပြောတဲ့နော်ဒီစီးပွားရေးနဲ့ပတ်သက်ပြီးတော့ဒါအားလုံးအောင်မြင်ကြပါစေဒီစေတနာနဲ့ဆရာခုနကစောက်နော်တကယ်ကိုမီလီယနာဒီထူးချွန်ကျွမ်းကျင်တဲ့မီလီယနာစီးပွားရေးခေါင်းဆောင်ရှင်ဒီပုံကိုယ်လေးအားလုံးရဲ့အတာချက်တွေကိုစုရေးထားတဲ့အစာကိုဆရာနေမှာတစင်ဒါအားပေးတာဒီကာလနဲ့ပတ်သက်ပြီးတော့သူတို့နဲ့တွေ့တဲ့အချိန်မှာသူတို့ရဲ့ idea တွေသူတို့အတွေ့အကြုံတွေရတဲ့အချိန်မှာခုန lesson learned leadership အံသုံးလုံးဖြစ်ပါတယ်နော်အံသုံးလုံးဖြစ်ပါတယ်ဒါကြောင့်လို့သွားဖို့အတွက်သူတို့နဲ့ပတ်သက်ပြီးတော့စရုပ်အားဖြင့်နော်သူတို့ကိုစရုပ်အားလေ့လာရင်လည်းသုံးချက်တွေ့ရတယ်လို့ပြောတယ်ဒါကြောင့်စွန့်စားကြပါဦးဆောင်ကြပါဖန်တီးတီထွင်ကြပါဒါကြောင့်ဖန်တီးဖို့အတွက်နော် crazy make creator ဒီသုံးချက်ကိုဆက်လို့လက်ကင်ထားဖို့ဒါလေးနဲ့ဒါဥစွာလေးအားလုံးကိုဒါအားပေးပါဆိုတော့အဲ့တော့ဘာပဲဖြစ်ဖြစ်နောက်ကပဲသွားအရှိရပဲသွားနေဖို့အရေးကြီးတယ်နော်သွားနေဖို့အရေးကြီးတယ်အရှိကိုပဲရောက်နေတဲ့သူဖြစ်နေပါစေနောက်မှာပဲအတွေ့အကြုံကောင်းနေတဲ့ပညာရည်တွေကောင်းကောင်းကိုကင်ထားသည်ဖြစ်စေမသွားတဲ့သူတော့ရက်နေမှာမေးကြည့်မယ်နော်အားလုံးပဲဒီကာလမှာရှင်သန်နေခြင်းမလားမေးကြည့်မယ်နော်အားလုံးပဲစီးပွားရေးမှာဖြစ်စေမိသားစုမှာဖြစ်စေအလောက်ကင်မှာဖြစ်စေရှင်သန်နေထိုင်ခြင်းနဲ့သူရှင်ကျေးဇူးလက်လေးထောင်ဆရာအများတိုင်းကျွန်တော်တို့ရှင်သန်နေခြင်းနဲ့ကျွန်တော်စီးပွားရေးရှင်သန်နေခြင်းဟာလူတိုင်းပဲနော်ရှင်သန်နေခြင်းလူတိုင်းရှင်သန်နေခြင်းနဲ့နော်โอเคဒါနဲ့ပတ်သက်ပြီးတော့အကောင်းဆုံးဥပမာတစ်ခုပေးမယ်ဝင်လေထွက်လေမရှိတော့တဲ့သူကိုရှင်တယ်လို့ခေါ်တာတည်တယ်လို့ခေါ်တာဝင်လေထွက်လေမလုပ်ဝင်လေလည်းမလုပ်တော့ထွက်လေလည်းမလုပ်တော့အဲ့လူကရှင်လားတည်လားတည်တယ်တည်ပါရဲ့ဆရာတည်ရပါရဲ့ဆရာသေးပါ့။နော်။တည်သွားတဲ့သူ business တွေဘာကြောင့်တည်လဲ။ဘဝတွေဘာကြောင့်တည်လဲ။ဝင်နေထွက်နေမလုပ်လို့။ဒါအဖြေကရှင်းရှင်းလေးပဲဆရာ။နော်အားလုံးအဖြေလေး very very simple ။ဆရာရိုးရိုးလေးပဲအမြဲတမ်းစမ်းတာ။ဝင်နေထွက်နေမလုပ်တဲ့သူကတည်တာပဲ။ဝင်ငွေထွက်ငွေမလုပ်ဖက်နဲ့ရက်နေတဲ့သူကတော့စီးပွားရေးတည်နေတာပဲ။နော်။စီးပွားရေးတည်တာပဲ။ဒါကြောင့်ဒီနေ့အရေးကြီးတာဝင်နေထွက်နေပြန်ရှူကြ။ရှူကြအခုရှူလိုက်။ရှူကျူအော်ဗီနော်ဝင်လေထွက်လေရှိနေသည်မြဘာရှိလဲရှင်တန်ချင်းရှိတယ်ဒါကြောင့်အလောက်က input output အမြဲတမ်းလုပ်နေသည်မြအားလုံးလူတိုင်းလူတိုင်းရှင်တန်နေတယ်စီးပွားရေးတွေရှင်တန်နေလိမ့်မယ်ဘဝတွေရှင်တန်နေလိမ့်မယ်ဒါကြောင့်ရက်မနေနဲ့ရက်နေသေးွားတဲ့ဘဝပဲဆရာတော့အာမပေး
ဘောအထိပ်ပဲကုန်မဲ့သွားလိမ့်ဟုတ်ပြီနော်ဒါကြောင့်ဒီနေ့ကစတင်ပြီးတော့ဝင်ငွေထွက်ငွေတွေပြန်လည်ပတ်စီစဉ်အောင်လုပ်ကြ input output ဟုတ်ပြီနော်ကိုဘက်ကပေးဆက်မှု output ထွက်ရမယ်ဟိုဘက်ကတံပြန်လာတဲ့ input ရမယ်ဒီနှစ်ခုနဲ့ဆရုပ်ဘဝကြီးမှာရှင်းတန်းအောင်ပြန်လည် note ထားကြဖို့အရင်ရေးကြည့်ပါနော်မဆိုရင်တော့ဝင်တွေထွက်တွေရက်နေတဲ့သူနဲ့ကျူသွားနိုင်တယ်။အဲကြောင့်စီးဝါးရေးမှာဒါတွေပြန်ပြီးတော့လောက်ကြမယ်။ဂျီမန်းချက်တွေတချို့ဆိုရင်အာဆုံးတွေ့သမားတွေအငယ်တွေရှိပါတယ်။ဘာကြောင့်အငယ်တွေရက်နေလဲလို့ပြောရင်အငယ်တွေကတော့ပြောတဲ့ဝင်တွေထွက်တွေရက်သွားတာ။နော်ပြန်လှောက်ရှားကြ။နော်ကိုယ်မှရင်းနှီးမြှုပ်နှံမှုမရှိရင်လိုက်ရှာလို့ရတယ်။လိုက်ရှာလို့ရတယ်။ပူပေါင်းဆောင်ရွက်ကြ။ဒါဆရာတို့နောက်ပိုင်းမှာနီးလန့်အကြံပေးမှာဖြစ်ပါ။ဒါလေးတွေဆရာတို့အားဖြင့်ကြိုးစားရင်အားလုံးကဝင်တွေထွက်တွေဆရာတို့အားဖြင့်ပြန်လဲရှင်းတန်းတယ်လို့ဝင်ငွေထွက်ငွေတွေနဲ့ဘဝကြီးတွေပြန်ပြီးတော့ဒါရှင်းတန်းလာမယ်။အဲ့တော့ဒီစီးပွားရေးလောက်ကြမဲ့သူများစီးပွားရေးဆုံးတထွင်ကောင်းဆောင်များအနေဖြင့် start at a day မလုပ်ခင်เนาะဆရုပ်အားလုံးမှာစွမ်းရည်3ရက် motivation 3ရက်လူတိုင်းမှာရှိရเนาะဆရာစင်ဟောပြောပွဲတော်တော်များများမှာဆရာအားလုံးပေါ့เนาะကိုကျောင်းသားတွေရောเนาะအားလုံးဒီမြန်မာနိုင်ငံမှာရှိကြတဲ့အားလုံးပေါ့เนาะအနာဂတ်ကောင်းဆောင်ဖြစ်မဲ့သူကြီးပဲတနေရာမှာတချိန်ချိန်မှာတော့လူတိုင်းကကောင်းဆောင်ဖြစ်လာကြမဲ့သူဒါကမြေကြီးလက်ခတ်မလွဲဆရုပ်အကြံပေးရတဲ့เนาะတနေ့တချိန်မှာတော့လူတိုင်းကဖြစ်မဲ့သူကြီးပဲမဖြစ်သေးတာပဲရှိတယ်။ဆိုတော့ဘဝတစ်သက်လုံးစာနဲ့ပတ်သက်ပြီးအားသုံးချက်ပေးလိုက်။နော်။ဘယ်နေရာမှာမဆိုဘယ်အချိန်မှာမဆိုဘယ်လိုအရှင်နေမျိုးမှာမဆိုဘယ်နိုင်ငံမှာမဆိုဘယ်နိုင်ငံဘယ်လိုအရှင်နေမျိုးပဲရောက်သွား။ဘလောက်လောကန်အခက်ခဲမှာရှင်သန်တွေ့ကြုံရှင်သန်နေရပါစေ။ motivation 3ရက်နေတိုင်းနေတိုင်းလုပ်။နော်အခုဆုံးတွေ့ထွင်သမားတွေလုပ်မယ်။စီးပွားရေးစလုံးမယ်လုပ်မယ်လုပ်မယ်။အဲ့ဒီ3ချက်ကကိုယ်မှာတွန်းအားဖြစ်နေရ။နော်တွန်းအားဖြစ်နေရ။တစ်ကအရှိမမိုတီဗေးရှင်းငါတို့အောင်မြင်ရမယ်ဆိုတဲ့တွန်းအားရှိရအောင်ကိုအောင်မြင်ရမယ်နော်တရားဒီနေ့အားလုံးဒီမှာရှိတဲ့သူအားလုံးဟုတ်ပြီနော်တစ်မိုတီဗေးရှင်းတစ်ကပါလဲငါတို့အောင်မြင်ရတရားကိုကိုစိတ်ထဲမှာကြွေးကြော်လိုက်နော်အားလုံးအော်ကြွေးကြော်ဘာလို့ငါတို့အောင်မြင်ရကြွေးကြော်ဟုတ်ပြီနော်ငါတို့အောင်မြင်ရမယ်ဟုတ်ပြီနော်ငါတို့အောင်မြင်ရအဲ့ဒါကိုကိုကိုအမြဲတမ်းအမြဲတမ်းအားပေးရမယ်စကားနော်ဆရာစင်းဟောပြောဝဲကြည့်ပြီးမှအားရတာမလုံးနဲ့နော်မိုတီဗေးရှင်းတစ်ခုခုကိုနားထောင်ပြီးမှအားရတာမလုံးအောင်နော်ဆိုလိုချင်တာအဲ့တော့ငါတို့အောင်ကိုအောင်မြင်ရဒါ motivation 1စီးပွားရေးလုပ်တဲ့ငါစီးပွားရေးအောင်ကိုအောင်မြင်ရမယ်အဲ့ဒီစိတ်ကိုထားမယ်1ဟုတ်ပြီနော်ဒီစိတ်ဒါကဆရာကဘယ်ကနေရလဲဆိုရင်ဒီ point ကခုနဆရာ UN project ဟုတ်ပြီနော်ဆုံးတွေ့ထွင်သမားတွေကိုအကြံပေးတော့ဒီ point ကိုရထားတာနော်ဆရာဒီ3ချက်နဲ့အမြဲတမ်းလုပ်လို့တယ်အဲ့တော့ဆုံးတွေ့ထွင်အဲ့တော့အရောက်တရာဆရာအကြံပေးတော့ national consultant လုပ်တော့အဲ့ဒီဟာလေးနော်အားပေးဖို့အတွက်ဒါလေးတွေသူတို့ဘက် guideline ပေးတယ်အဲ့တော့ဆရာက TOD โอ้ TOD သူတို့ပေးတဲ့သင်တန်းတွေလည်းရတယ်နိုင်ငံခြားသားတွေပေးထားတဲ့သင်တန်းတွေဆိုတော့ဒါလေးတွေဒီ point လေးတွေပါတယ်เนาะအဲ့တော့အောင်ကိုအောင်မြင်မယ်ဆိုတော့စိတ်တက်နံပါတ်1ရှိရမယ်နောက်2က affirmation motivation ရှိရ affirmation သူကထက်ခါထက်ခါအချိန်ဖန်များဆိုတော့ဒါပဲလုပ်ဒါပဲလုပ်ဒါပဲလုပ်အဲ့တော့ motivation ပဲเนาะ Ronaldo ကလေခြေလောက်လုပ်ပဲလုပ်တယ်လက်လုံးမလုံးသူကဘောပဲကန်တယ်လေတချို့ကကြတော့မဟုတ်ခြေလောက်လုံးလဲလုံးလက်လုံးလဲဘောပုတ်ဆိုတော့ဘယ်မှမကျွမ်းကျင်ကိုလုံနေတဲ့လုပ်ငန်းတစ်ခုတည်းမှာပဲ design မှတ်မှတ်အလုပ်လုပ်အဲ့လူကအေကံမုတ်ချက်တနေ့ထူးချောင်းအောင်မြင်တယ်ဆရာပြောရတယ် affirmation လုံမြဲတိုင်းလုံမြဲတိုင်းစဉ်းစားမြဲတိုင်းစဉ်းစားမြဲတိုင်းဝင်ဆောင်မြဲတိုင်းအဲ့ဒီလုပ်ငန်းပေါ်မှာပဲထပ်ပြီးတော့ motivation ပုံစံလုပ်သွားအဲ့ဒီဟာကိုပဲအမြဲတမ်းတွေးအဲ့ဒါကိုပဲစမ်းသစ်တီထွင်စမ်းသစ်တီထွင်အဲ့ဒါ motivation အားပဲဟုတ်ပြီနော်ဒီလုပ်ငန်းတစ်ခုတည်းပေါ်မှာပဲဇန်ဝင်တယ်လို့ခေါ်တာနော် affirmation ဒါပဲစမ်းသာအဲ့လေဒီစိတ်စားလေဒီစိတ်သွားလေဒီစိတ်တွေ့လေပဲဒီပုံကိုဒီနေပဲရလူတွေနဲ့ဆိုတော့အဲ့တော့အဲ့လိုလူမျိုးက motivation နေတိုင်းရအ motivation လို့ခေါ်တယ်အဲ့တော့အဲ့ဒီအားကဒါကြောင့်ဆုံးတွေ့နေသမားတွေကြည့်ဟာအများတိုင်းကိုဩဆရာတွေ့ဘူးတဲ့အခုဆရာမိတ်ဆွေတွေထဲမှာအာတကယ်ကိုဆရာတို့ကိုယ်တိုင်လေးစားဟာသူ့ဖုန်းဆက်လိုက်အားကိုမှအခုချိန်ထိလဲဟိုပတ်စံဝင်ဝင်မရောစီးပွားရေးလုပ်နေတာဖုန်းနဲ့အဲလူနဲ့မပြတ်ဘူးဟာဘသူပဲဝိုင်းအများတိုင်းကိုဖုံးရမှာအဲ့တော့ဘာလဲဆိုရင်ထက်ခါဒီနေပယ်မှာပဲအများတိုင်းလှုပ်လှုပ်ပေးနေအဲ့တော့ motivation တခုပြန်ရသူကဇန်နေတက်လာတယ်ဇောတွေဆိုတော့ပြန်ဖြစ်ပြီးတော့သွား Okay နောက်ဆုံးရေးကြည့်တယ်နော်နောက်ဆုံး power ရေးကြည့်တာဘာလဲဆိုရင် power motivation power အရင်ရေးကြည့်တယ်ကဲ power ဆိုတာဘာလဲလို့ပြောရင်ဆရာ power အကြောင်းကိုရှင်းပြ power ဆိုတာပေါင်းမှာ power ရလူတဦးရဲ့စွမ်းရည်ကို scale ပဲသုံးတယ်power ကိုကြတော့ပေါင်းမှာ power လို့သုံးတယ် nation နဲ့မှာဖြစ်စေ region နဲ့မှာဖြစ်စေ global မှာဖြစ်စေ power ကြီးတဲ့သူပဲနိုင် power ကြီးရဆိုလူက power မကြီးဘူးသူက empire ကြီးမတဲ့ power ကြီးမတဲ့သူပဲနိုင်အလီဘာဘာဘာကြောင့်အောင်မြင်သွားလဲ power ဖြစ်သွားလို့ facebook တကဘာလုံးရဲ့လူဦးရေနဲ့ power ဖြစ်သွားတဲ့အရှိနော်နိုင်ငံရဲ့ဖွဲ့စည်းတွေစီးပွားရေးဖွဲ့စည်းတွေ power ဖြစ်တဲ့သူပို့ပြီးတော့ motivation ရပို့ပြီးတော့အင်အားဖြစ်တယ်ဒါကြောင့် power ရခြင်းများများပေါင်းဝင်ရ
အဲ့ဒါ power motivation လို့ခေါ်တယ် power တဦးတည်းရှိရတော့မရเนาะတဦးတည်းရှိရတော့ဒါကြောင့်များများကိုယ့်ထက်ထိုးချွန်တဲ့သူတွေနဲ့ပေါင်း power တစ်ခုရတယ်เนาะကိုယ်အလုံးမှာတွဲလှုပ်ရှင်တဲ့သူနဲ့ပေါင်း power တစ်ခုရတယ်เนาะခုနရင်းနှီးမြှုပ်နှံရှင်တဲ့သူနဲ့သွားပေါင်း power တစ်ခုရတယ်ငွေရတယ်လေရင်းနှီးမြှုပ်နှံတဲ့ငွေကိုယ်မှာစီးမြှောက်တာဒါ power တွေပဲတဲ့အဲ့တော့အဲ့ဒီလို၃ချက်နဲ့အလုံးလှုပ်ရင်စွန်ဦးတည်ထွင်သူဖြစ်ကိုဖြစ်တယ်အဲ့ဒီ၃ချက်ကအားပေးတာเนาะဒါကြောင့်ဒီနေ့ကစပြီးတော့အားလုံးဒီမှာရှိတဲ့သူတို့ခေါင်းဆောင်ဖြစ်မဲ့သူတွေအားလုံးpower balance ချက်ရှိတယ်။ဟောက motivation ဘယ်နဲ့ရရှိလဲ။၃ချက်ရှိရ။ motivation ဘယ်နဲ့ရရှိရ။၃ချက်အဲ့ဒါနေတိုင်းနေတိုင်းလုပ်နော်။ဒါဆရာတဘွားလုံးစာအဲအားပေးတာ။နော်။ဟိုစီးပွားရေးတွေပြန်လဲ note ထားကြဖို့။နော်။စီးပွားရေးတွေပြန်လဲ note ထားကြမယ်။ဟုတ်ပြီနော်။ကိုယ်စီးပွားရေးနဲ့ပတ်သက်ပြီးရိမှန်းချက်တွေကမပြောင်းနေဘူးရှိနေတယ်လုပ်ကြမယ်။ဆိုလိုချင်တာဒီနိုင်ငံမှာလုပ်လို့မရတော့တခြားနိုင်ငံနဲ့ပေါင်းလုပ်လို့ရတဲ့ခွန်လန်းတွေရှိနိုင်တယ်။ဆိုလိုချင်တာလုပ်လို့ရတဲ့ကိုယ်တိုင်းနေသားမှာမလုပ်ရင်တော့ရန်ကုန်မှာလုပ်လို့ရမလား။တောင်ကြီးမှာလုပ်လို့ရမလား။မန္တလေးမှာလုပ်လို့ရမလား။နီလန်နေအများကြီးရှာကြဒီလိုနဲ့စရုပ်အဖြစ်ဒါစူးစမ်းပြီးတော့တော့တောင်3ရက်ဘာလဲလို့ပြောရင်ခုနစရုပ်ပြောတယ်နံပါတ်1ဘာလဲအရှိမ motivation ငါတို့အောင်မြင်ရမယ်စိတ်ယုံကြည်ချက်အပြည့်ရှိရဘယ်သူပဲပြောပြောအောင်ကိုအောင်မြင်ရမယ်ဒီလုံငန်းအဲ့ဒါအရှိမ motivation နှစ်ကဘာလဲ affirmation motivation ထက်ခါထက်ခါဒီထဲမှာပဲစံဝင်နေအောင်လုပ်လို့စားလဲဒီစိတ်အိတ်လဲဒီစိတ်အဲ့ဒီစိတ်နဲ့လုံမအောင်မြင်တယ်စီဝါရီတစ်ခုအောင်မြင်မှုတစ်ခုရည်မှန်းချက်တစ်ခုကအဲ့ဒီစိတ်ရှိမှအောင်မြင်မယ်နောက်တစ်ခုကဘာလဲလို့ပြောရင်ပါဝါများများပေါင်းလို့မအောင်မြင်နဲ့နောက်ပေါင်းပြီးတော့အဲ့ဒီလိုမျိုးကြိုးစားမအောင်မြင်ဒါသည်ဆိုတော့ဘာလဲလို့ပြောရင်ဒါစီးပွားရေးစကြမဲ့သူများ start up business များအတွက်ဒါပေးတာဒါဆရာ UN project အတိုင်းဒါအလုံးအကြံပြုတာနော်အဲ့ဒီလိုလေးဆိုတော့အဖြစ်အင်းနေအားတွေမရှိရင်ခုနဆိုလိုပြောသလိုပေါ့ business ကတတ်တတ်စီးပွားရေးကဟိုခုနခေါင်းဆောင်ကတတ်တတ်အများစုကဆရာပြောရတယ်ဂျွန်စီမန်ဝဲပြောသလိုပဲအောင်မြင်မှုကြာရှုံးမှုအားလုံးကခေါင်းဆောင်နဲ့ပဲဆိုင်တယ်နော်ဂျွန်စီမန်ဝဲပြောထားတယ်အောင်မြင်မှုကြာချုံမှုအားလုံးဒီကောင်းဆောင်သူနဲ့ပဲဆိုင်အဲ့တော့စီးပွားရေးအခုလိုမျိုးကြာချုံနဲ့အောင်မြင်အောင်လုပ်မယ်ဆိုတော့ဘု து ပုံမှန်မှုတည်ကောင်းဆောင်ရဲ့စွန့်ရည်ပုံမှန်အများကြီးမှုတည်အဲ့ start up ကိုဘယ်သူကဥဆောင်တယ်လဲအာကဲဥပမာဆရာကဒီနေ့အားလုံးနဲ့ပတ်သက်ပြီးမေးမယ်နော်ဒါကဆရာတို့အကြံပေးမှာသုံးတဲ့နော်ဒီလှုပ်ဝှက်သုံးရက်နော်ဒါအကြံဉာဏ်ပေးတဲ့အခါပဲဆရာသုံးတယ်โอเคကဲဆရာတို့အားလုံးခုချိန်မှာစီးပွားရေးလုပ်မယ်ရင်းနှီးမြှုပ်နှံမှုရှားခြင်းတဲ့သူများရှင်ကျေးဇူးရလေးထောင်စီဝိုင်းလုပ်ဖို့အတွက်ရင်းနှီးမြှုပ်နှံမှုလိုအပ်တယ်ငွေကြေးရင်းနှီးမြှုပ်နှံမှုအဆက်တွေ့โอเคဟုတ်ပြီနော်၃ချက်လိုအပ်တယ်ဟုတ်ပြီနော်မယုံမရှိနဲ့နော်ဒီကာလမှာသူတချို့လက်ထဲမှာပတ်စံတွေရှိတယ်ပတ်စံတွေရှိတယ်ဆရာသူ့တည်တနာပြုပြီးနေပြီးတွေ့ပြီးလူတချို့လက်ထဲမှာပတ်စံတွေရှိတယ်ဘန်ထဲမှာထားရင်လည်းဘန်ထဲမှာထားရင်လည်းမသေးချောက်နော်တချို့ဟာတွေကဟိုတိတ်နော်ရှိုးဝဖြစ်နေတယ်ဘာလို့လုံးဝမနဲ့မသိတဲ့သူတွေအများကြီးရှိတယ်အဲ့ဒီလူတွေနဲ့ပေါင်းပြီးတော့စီးပွားရေးတစ်ခုခုတော့လုပ်လို့ရနိုင်မယ်အဲ့ဒါကိုလည်းစမ်းသပ်တဲ့နေဒါအားလုံးလူငယ်များစီးပွားရေးဆုံးတွေ့ရင်စလုပ်မယ်ဆိုရင်ဘာလို့လုံးဝမှမသိဘူးပတ်စံနဲ့အခုချိန်မှာခက်ခဲနေတယ်ဆိုရင်အဲ့ဒါလုပ်လို့ရဆရာစင်ရိုးသားပြောမယ်ဆရာစင်မှာဘာမှမရှိဘူးနော်ဒီနေ့မြုံနဲ့ထားတဲ့ငွေကြေးတွေနဲ့ဒီအထစ်ဆရာတို့အလုပ်လုပ်ခဲ့ဆရာ0 like ကလာတယ်ဘာမှထင်လည်းမကြည့်နဲ့ဆရာ3ညပဲနော်ဒီလုပ်ငန်းကြီးကလည်းဘာမှမမျှော်လင့်ထားဘူး။၃ညနဲ့ထွက်ဖို့ ready ပဲ။နော်ဆရာစင်နောက်၃နှစ်လောက်မှာအဲဟောပြောမှုတွေပဲလုပ်မယ်။ဒီကျောင်းကနေ CEO နားရင်နားမယ်။ဒါမဲ့0နဲ့ဆရာတို့သွားမယ်။နော်ဆရာ0ပဲနေချင်တာ။ဘာမှမမှတ်ဘူးလောကကြီးမှာ။ Okay ။လူသားတယောက်အနေနဲ့ကိုဘယ်လောက်လုတ်ခဲနိုင်တယ်လဲပဲဆရာတို့အာရုံစိုက်တယ်။ကျန်တဲ့ဟာတွေအားလုံးကပတ်စံဆိုတာအများပိုင်တယ်။ကိုလည်းပိုင်တာမဟုတ်ဘူး။ Okay ။အဲ့တော့ပတ်စံရှာနေတွေအများကြီးရှိတယ်။ရင်းနှီးမြှုပ်နှံသူတယောက်ဖိတ်ခေါ်တော့မယ်ဆိုရင်ရင်းနှီးမြှုပ်နှံသူကြည့်တဲ့အမြင်၃မျိုးရှိတယ်မျက်လုံး၃လုံးရှိတယ်ရင်းနှီးမြှုပ်နှံသူကဘာကြည့်လဲဆိုရင်နော်ဆရာအားလုံးပေါ့နော်ရင်းနှီးမြှုပ်နှံမှုလေးလိုက်ရှာပြီဆိုရင်ကိုကိုကအဲ့ဒီပေတံ၃ရက်နဲ့တိုက်တစ်ကအဲ့ဒီလုပ်ငန်းကိုခေါင်းဆောင်မဲ့ခေါင်းဆောင်သူအရင်ရေးကြည့်တယ်အဲ့ဒါကိုကြည့်တယ်ရင်းနှီးမြှုပ်နှံမဲ့သူကခေါင်းဆောင်သူကိုကြည့်တယ်ခေါင်းဆောင်ကဘယ်သူလဲဘယ်သူကခေါင်းဆောင်ပါလဲအဲ့ဒီခေါင်းဆောင်ရဲ့ passion စိတ်ဆန္ဒယုံကြည်ချက်နော်သူစူးစမ်းခဲ့တဲ့သူ့ရဲ့နောက်ွယ်သမိုင်းနောက်ကျောင်းသမိုင်းအဲ့ဒါတွေအားလုံးပြန်ကြည့်တယ်အဲ့ဒါမှ investor ကသူ့ကိုစိတ်ဝင်စားတယ်တစ်အဲ့ဒါကိုကြည့်တယ်နှစ်ကသူရင်းနှီးမြှုပ်နှံမဲ့ business model ကိုကြည့်တယ် business model အဲ့ဒီလုပ်ငန်းကသူတို့ကဘာမှာရှိတယ် business 6မျိုးရှိတယ်အဲ့ဒီ6မျိုးထဲမှာပါရင် investment လုပ်တယ်အကောင်ဆုံး6မျိုးဆိုတာရှိတယ်နော်ဒါဟောပြောပွဲတွေမှာဆရာထက်ထက်ပြောတဲ့ဟောပြောပွဲတွေရှိတယ် PSA ဟောပြောပွဲတွေမှာပြောထားတယ်ကိုကျက်ပြောထားတာရှိတယ်ဟုတ်ပြီနော်အဲ့ဒီ6မျိုးတန်းမှာပါရင် investor ရွေးချယ်တော့အလားလာကောင်းတဲ့စီးပွားရေးဖြစ်ရင် investment ထည့်ဒါနှစ်ချက်နောက်ဆုံးနံပါတ်3နော်နောက်ဆုံးနံပါတ်3
နံပါတ်3ကကြတော့အဲ့ဒီ business နဲ့ပတ်သက်ပြီးတော့ဥပမာ business ကအဟောင်းဖြစ်ရင်သူက data အချက်လက်တွေစရင်းစရားတွေအကုန်လုံးကိုနော် official အဲခုနကပြောတဲ့ nine over ပေါ့ဥမာအဲ ထိုက်ကကုမ္ပဏီမှတ်ပုံတင်မှုတွေပါအကုန်လုံးကြည့်တယ် data တွေ due diligence စသည်ဖြင့်သူက data အချက်လက်တွေအားလုံးကိုရှုံငုံကြည့်ပြီးတော့မှသူတို့က decision ဆုံးဖြတ်ချက်ချကြရင်းနှီးမြှုပ်နှံမယ်ပေါ့အဲ့တော့ဆိုတဲ့သဘောကတက်က business ကဘာကိုကြည့်တယ်ခေါင်းဆောင်ကိုကြည့်တယ်နှစ်ကအလားအလာကောင်းတဲ့စီးပွားရေးလားကြည့်တယ်နောက်ဆုံးကိုယ်မှာ data အချက်လက်တွေပြင်ထားအဲ့ data ထဲမှာဆရာဒီနေ့ပြောတဲ့ business plan ပါတယ်ဟုတ်ပြီနော် business plan ကိုကြည့်တယ်အဲ့တော့ business plan ပြခဲ့ကျွန်တော်ခမရလုပ်ငန်းမှာ investment ထည့်မယ်အခုရှိပြီလားမေးကြည့်မယ်နော်ဆရာအခုကဲမေးကြည့်မယ်ဆရာ investor ဆိုတော့နော်ဆရာစင် investor အနေနဲ့မျိုးလုံးထဲမှာမြင်ကြည့်လိုက်နော်ဆရာစင်အားလုံးထဲကိုရင်းနှီးမြှုပ်နှံမှုထည့်မယ်ထည့်မယ်ဆိုရင်အခုဆရာကဘာတောင်းမယ်ထဲကဲ business plan လေးမင်းအရင်ပြကွာမင်းဘယ်လိုလုပ်မလဲတောင်းပြီလေတောင်းတဲ့ခါမှာကိုယ်မှလည်းမရှိတယ်မရှိရောအဲ့ဒီခွန်လန်းကကိုရနိုင်မလားမရဒါကြောင့်ဒီနေ့အားလုံးပဲ business plan မရှိတဲ့သူများကြည့်ထားအခုဆရာဒီနေ့ပြောမယ်ဟုတ်ပြီနော်အဲ့ဒါကိုဆရာအကြံပေးတာရင်းနှီးမြှုပ်နှံမှုတွေလာရင်ရင်းနှီးမြှုပ်နှံသူနဲ့တွေ့ရင်ဟုတ်ပြီနော်အဲ့ business plan လေးပြလိုက်ဒါကြောင့် business plan ကနော် data ရှက်လက်တွေထဲမှာ business plan ပါလေ business plan တို့သူ့ရဲ့ data ကနော် official ဖြစ်တာတို့အဲသူ့ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့စင်းစရာရှက်လက်တွေပေါ့နော်အဲအဲ့ဒါတွေကြည့်ပြီးတော့မှ investment ထည့် investment ထည့်တယ်ဆိုတော့ဒီနေ့ဆရာ business plan ကိုဟောတယ်ဆိုတာကအားလုံးချမ်းသာတိုးတက်စေခြင်းလို့နော်ချမ်းသာတိုးတက်စေခြင်းလို့ဟိုတကယ်တော့ဆရာတို့အရှိမပြောခဲ့တယ်လို့ပဲနော်ဆရာစင်အမှားတွေကနေအားလုံးအတွက်အမှန်နဲ့ဖြစ်စေခြင်းဆရာစင်းရဲ့အတွေ့အကြုံတွေကနေအားလုံးအတွက်ကိုလည်းအောင်မြင်မှုပြန်ဖြစ်စေခြင်းဆရာတို့မှားတာလည်းရှိခဲ့ပါတယ်အဲအတွေ့အကြုံကောင်းတွေလည်းရှိပါတယ်အဲ့ဒါတွေအားလုံးပြန်ပြီးတော့ပေးစေခြင်းအဲ့တော့ဆရာတို့လည်းဒါစီးပွားရေးရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်ပြီးတော့ရှာခဲ့ကြတယ်ကိုယ်မှာပတ်စံမရှိပါဘူးယူသားပြောရင်အဲ့ဒီအတွက်ရေးရင်းနှီးမြှုပ်နှံမှုရှာခဲ့စရာလည်း business plan တွေအများကြီးပြခဲ့ရနော်အဲ့ဒီအတွက်ဒီနေ့ဒါအားလုံးဒါကိုတွေ့အတွေ့အကြုံတွေနဲ့ပေါင်းစပ်ပြီးဆရာ UN project မှာဆရာတို့လမ်းညွှန်ခဲ့တဲ့အတွေ့အကြုံတွေပေါင်းစပ်ပြီးတော့ဒါလေးကိုဒီနေ့အားလုံးကိုဆက်လက်ပြီးတော့အားပေးပါမယ်ဆိုတော့အဲ့တော့ business plan ဒီနေ့အားဖြင့်ရေးဆွဲထားကြပါအဲ့တော့ business plan ရေးဆွဲထားတဲ့အခါမှာလည်းဒီနေ့အားဖြင့်ခဏဆရာပြောသလိုပေါ့နော်ဒီစီးပွားရေးစတင်ဖို့အတွက်တောင်းရင်ကိုယ်မှာဆုံးဖြတ်ချက်တခုရှိရကိုယ်ကဘယ် line နဲ့ဝင်မလဲလောကမှာ line နှစ် line ရှိတယ်ဟုတ်ပြီနော် line နှစ် line ရှိတယ်နံပါတ်1 line ကအားလုံးရွေးထားသော line အပြာ line ကိုကြည့် line တစ် line linear trend လို့ခေါ်တယ်ပုံသေးပဲပုံမှန်ပဲအာဆရာကြီးကျွန်တော်တို့ကတော့ပုံမှန်ပဲတော့ပုံမှန်ကိုကြိုက်တဲ့သူတွေက linear ထွက်မှာပဲနေတယ်။လားစားဘလောက်ရလဲဆက်10သိန်းဒီလားနောက်နှစ်လောက်တော့ကျွန်တော်15သိန်းနဲ့ရမှာပေါ့။နောက်အဲနောက်လေးက10နှစ်ဟာသိန်း20သိန်း30သိန်း40ပင်စင်စားတဲ့ဒီသူတစ်လလုံးတစ်နှစ်လုံးတစ်ပေါ်အောင်လုံးမှာသူဘလောက်ရမလဲတွက်လို့ရ။ဒါ linear ထွက်နေရဲ့ limited တိုးတက်မှုတွက်ချက်လို့ရတဲ့တိုးတက်မှု linear ထွက်ဒါပေမဲ့ဒီနေ့ဆရာတို့ပြောတဲ့အခုဆရာဟောနေတဲ့start ethic entrepreneur เนาะซုံးတူတဲ့သမားတွေอ่ะဘယ်တော့မှအဲ့ဒီ line ကိုမကြည့်နဲ့ဘယ်တော့မှအဲ့ဒီ line ကိုမယူ exponential trend ကိုယူတယ်เนาะဒါကြောင့်ပြောတယ်ထူးခြားရမယ်လို့ပြောတာစုံဦးတူတဲ့သမားတွေစွန်စားနေရမယ်ဥဆောင်နေရမယ်ဖန်တီးမှုနဲ့ထူးထူးခြားခြားဖြစ်နေရသူများနဲ့ကိုမတူမအဲ့အဲ့ဒီနယ်ပယ်မှာအောင်မြင်တယ် exponential trend ဖြစ်အောင်เนาะသူများလို့အားလာစားဘလောက်ရတယ်ပုံမှန်သွားရင်ဘဝကြီးကတွက်လို့ရတယ်နော်ဘဝကြီးကတော့ဟိုလူတန်းစီလေးတော့နေနိုင်သွားတယ်ဒါပေမဲ့ဟိုခုနကပြောတဲ့အားကြတဲ့ဂျမလို့လို့ဖြစ်မှာမဟုတ်မတ်စုကဘတ်လို့လို့မဖြစ်ဘူးအောင်မြင်တဲ့ခေါင်းဆောင်နေလို့တော့မဖြစ်ဘူးသူကခေါင်းဆောင်နေသည်တိတ်ဆွန်စားပါအဲ့ဒါကို exponential trend လို့ခေါ်တယ်အဲ့ဒီ trend မှာကြတော့ risk period နေတိုင်းနေတိုင်းအချိန်တိုင်းမှာဆွန်စားကန်းအမြဲတမ်းလုပ်နေရဆွန်စားရတဲ့သူမှအဲ့ဒီ line ကိုရွေးပါနော်သူကဆွန်စားရတဲ့သူဖြစ်ဖို့လိုရတယ်အောင်ဒီနေ့ဘာပဲပြောပြောဆရာတို့က line နှစ် line ရှိတယ်ဒီမှာရှိတဲ့အားလုံးခေါင်းဆောင်များအနာဂတ်စီးပွားရေးလောက်ကြမယ်ဆိုရင် line နဲ့ line ရွေးရပါတယ်။ဟာဆရာကျွန်တော်တော့ပုံမှန်လေးပဲဖြတ်သန်းမယ်ဆိုရင်တော့ဆရာကဒီနေ့ဟောပြောချက်ကအားလုံးအတွက်အရှင်းကြီးပဲ။ဘာမှကျုံးဝင်မှာမဟုတ်ဘူး။နော်။စွန့်စားစားမလုပ်ဘူးဆိုရင်တော့ဟိုမကြည့်တာကောင်းတယ်နော်။အဲ့တော့ဆရာကျန်တာအဲ့စွန့်စွန့်စားစားလုပ်မယ်ဆိုရင်တော့ဆရာအပေးတယ်။အဲ့လိုလုပ်တဲ့သူကလည်းဆရာပြောရတယ်ဘဝကြီးဒီဆရာနဲ့ခုဒီနှစ်တွေ့တယ်2021ပေါ့2020နှစ်မှာစတွေ့ကြတယ်2020နှစ်မှာစတွေ့တဲ့သူ2025လောက်မှာ2030မှာဘဝသည်အများကြီးပြောင်းလဲသွားလိမ့်ဘယ်လိုင်းကိုရောက်မှပြောင်းလဲမလဲဆိုရင် linear ထွက်မဟုတ်ဘဲနဲ့ exponential ထွက်ကိုပြောင်းလဲရလူတိုင်းလုံးတော့ဘဝဆိုတာစွန်းစားနေတာပဲမစွန်းစားရတဲ့သူကကျန်ခဲ့တာပဲဒါလောကနေရာမှာအတူတူပဲရွာတရွာမှာမွေးတယ်စွန်းစားတဲ့သူကတနေ့မှာချမ်းသာတဲ့တတိယဖြစ်သွားချမ်းသာလဲကြောင်းဆရာပဲဆရာစင်လဲကြောင်းဆရာပဲ
ကျောင်းဆရာတိုင်းသာဘီလီယံနာမီလီယံနာဖြစ်ရင်ဆရာလိုလည်းအကုန်ဖြစ်ကုန်မှာစွန်သွားတဲ့သူပဲရเนาะဘိုးကျောင်းအောင်ဆန်းဒီ political entrepreneur လို့သုံးဘိုးကျောင်းတို့စွန်သားလို့နိုင်ငံကြီးခေါင်းဆောင်တွေဖြစ်တာစွန်သားတယ်เนาะသူက entrepreneur ဆိုတာ social entrepreneur ရှိတယ် business entrepreneur ရှိတယ် political entrepreneur ရှိတယ်နေရာတိုင်းမှာသူအခန်းကဏ္ဍတိုင်းမှာเนาะအမှုပညာမှာလည်းရှိတယ်အမှုပညာစွန်သားတဲ့သူတွေလုံးဝဖန်တီးခဲ့တာအများကြီးပဲဦးဝင်းဦးတို့ခေတ္တဝန်တို့လုံးဝစွန်သားတဲ့သူတွေပဲဒါသူတို့ကိုယ်ပိုင်အတွေးခေါ်နေတဲ့လုတ်ခဲ့တဲ့ကိစ္စတွေအများကြီးများကြီးရှိပါနောက်ဒီနေ့အရေးကြီးတာကလူတိုင်းကမစွန်သားမှုအဲစွန်သားမှုမပါဘူးဆိုရင်တော့ဆရာပြောတဲ့လူတိုင်းဒီအားလုံးကအဲဘဝကြီးဒီ limitation နဲ့တည်နေမှာပဲเนาะအဲတည်နေတာပဲဒါကြောင့်ဒီနေ့ရေးကြည့်တာစွန့်စွန့်စားစားကောင်းပါလေဆရာကစွန်သားတာဆိုတာဒါလူတယောက်ကအဲလူတယောက်ကဟိုဆရာကဆွမ်းရည်အများတိုင်းတက်နေစွန်သားကြည့်လိုက်အခုကမလောက်ရသေးဘူးမဖြစ်နိုင်တာရဲ့ number 1ကစနေတယ်เนาะ reason ကစကျွန်တော်မှပတ်စံမရှိတော့ပတ်စံမရှိရင် investment ရှာဟုတ်ပြီနော်ကိုမလောက်တက်ဘူးမလောက်တက်ရင်လောက်တက်တဲ့သူနဲ့ပေါင်းလို့ကိုအတွေ့အကြုံမရှိအတွေ့အကြုံမရှိရင်အတွေ့အကြုံရှိတဲ့သူတွေဖိတ်ခေါ်ဟုတ်တယ်နော်ဒါလွယ်လွယ်လေးမရှိတာကိုမစမ်းသာနဲ့ရှိတဲ့သူကိုစမ်းသာလိုက်ရှိတဲ့အရင်းမြစ်ကိုပေါင်းလိုက်ရင်ဒါမနဲ့ဖာမှာအလုပ်တွေအများကြီးလုပ်လို့ရနောက်တစ်ယောက်ဒီနေ့ဘာပဲပြောပြောလုပ်လို့ရနိုင်တဲ့လောက်လုပ်ပါစီးပွားရေးနဲ့ပတ်သက်ပြီးတော့ဟိုဆရာကဒီကာလမှာစီးပွားရေးတွေဒီလောက်ကြာဆင်းနေတယ်အဲ့တော့ဝန်ဆောင်မှုပြန်ပြီးတော့လုပ်မှရဒါမှပဲဒီလူတွေရဲ့စီးပွားရေးခက်ခဲတယ်ဒါကြောင့်အခုဆိုရင်လုပ်နေတဲ့သူတွေပိုရတယ်လေသူများနေကြနေတဲ့အချိန်မှာအခုဆိုရင် deliver လုပ်တဲ့ company တွေပိုတက်နေ logistic လုပ်တဲ့ company တွေပိုပြီးတော့တိုးတက်နေတယ်နိုင်ငံခြားကနေဟို OR တွေ oxygen တွေတွင်းငယ်တော့လည်းဒီ logistic company တွေပဲတိုးတက်တာနော်တိုးတက်တာဆိုလိုချင်တာအဲ့တော့လုပ်တဲ့သူတွေတော့တိုးတက်နေပါတယ်ဆိုလိုချင်တဲ့အဓိပ္ပာယ်ကဟိုမဖြစ်နိုင်တဲ့ဟာကိုသွားကြည့်ရင်တော့လုပ်လို့မရဘူးဆိုတော့တကယ်ကြောင့်ဒီနေ့ရေးကြည့်တာ delivery ဟုတ်တယ် medicine ဟိုကျန်းမာရေးလုပ်ငန်းတွေဆိုရင်အများကြီးထူထူထောင်ထောင်ဖြစ်သွားဒါမျိုးတွေလည်းအများကြီးတွေ့ရမျက်ထားမှာအများကြီးပဲနော်ဒါတွေကလုပ်လို့ရတဲ့ဟိုအခွင့်အလမ်းတွေကနေဟုတ်လောက်ကြောက်ဒါဆိုရင်ဆရာလုတ်လို့ရတဲ့ဟာတွေအများကြီးရှိပါတယ်။ဒါကြောင့်စွန်သားဖို့ပဲဆရာကတော့အားလုံးကိုအားပေးပါ။ဟိုပလန်ကနေဆရာပြောရဲတယ်နော်။ဟို business plan ဆွဲလိုက်လွယ်လွယ်လေးပဲ။ဟိုပလန်ရှိလို့အောင်မြင်မယ်ဆိုရင်လေဆရာတပည့်တွေအားလုံးအောင်မြင်နေပြီ။ဆရာအမေရဲ့ဆိုင်ကျောင်းထွက်အားလုံးကစီးပွားရေးပလန်ရေးကိုရေးတဲ့အများတိုင်းထွင်ပေးလိုက်။ကျောင်းသား4000ရှိပြီ။နော်အမေရဲ့ဆိုင်ကျောင်းထွက်ကျောင်းဆင်ကျောင်းသား4000ရှိပြီ။အင်္ဂလန်ဘွဲ့နော်ဒီပလိုမာဘွဲ့ရတဲ့ကျောင်းသားပေါင်း4000။အဲ့ဒီ4000လုံးအားလုံး business plan ရေးတဲ့။ဒါမဲ့လူတိုင်းလူဘယ်နှယောက်စီးပွားရေးဥဆောင်နေလဲတော့ဆရာလည်းမသိနော်လူဘယ်လောက်ဥဆောင်နေလဲတော့ဆရာလည်းဒါမသိဘူးအဲ့တော့စီးပွားရေးပလန်ဆွဲတိုင်းစီးပွားရေးအောင်မြင်တာမဟုတ်ခေါင်းဆောင်ရဲ့ခုနကပြောတဲ့စွန်စားခန်းဘယ်လောက်လုပ်တယ်လဲအဲ့ဒီပုံမှာမူတည်ပါနောက်တစ်ယောက်ဒီနေ့ရေးကြည့်တာကအဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့ဆိုလို့တော့ okay အဲ့လိုသွားဖို့အတွက်ဒီနေ့အားလုံးဒီစီးပွားရေးစွန်စားခန်းဆုံးတစ်ထွင်သွားတဲ့အခါမှာယာကန်လုံးနှစ်ခုရှိပါတယ်ယာကန်လုံးနှစ်ခုရှိပါတယ် start up မှာစီးပွားရေးဆုံးတစ်ထွင်အောင်မြင်သူတွေ start up လောက်ကင်ကြတဲ့အခါမှာသူရဲ့ ratio သူတည်တနာပြုထားတယ်เนาะဒါဆိုတော့ခုန UN project ဆရာ national consultant လောက်ခဲ့တော့ကလည်းဒီဟာတွေအများကြီးလိုက်ဖတ်တော့ research လုပ်တဲ့အခါ25ရာခိုင်နှုန်းလောက်ပဲအောင်မြင်တယ်85ရာခိုင်နှုန်းက strike it ရုံးငန်းစူးစမ်းနေရမောင်မြူးပေါ့စီးပွားရေးစလုပ်တဲ့သူတိုင်း100ရာခိုင်နှုန်းမှာတဲ့4-5နှစ်ကြာတဲ့အခါမှာသူတည်တနာပြုလိုက်တဲ့အချိန်မှာ85ရာခိုင်နှုန်းလောက်ကနော်ရုံးခန့်စူးစမ်းပြီးတော့ပဲအဲ့ဒီလိုလဲနေတဲ့သူ့လိုကိုယ်လိုနဲ့ပဲလဲနေတဲ့အထက်မှာပဲရှိပြီးတော့25ရာခိုင်နှုန်းလောက်ပဲအောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေတွေကိုပါသွားတယ်အဲ့တော့လှုံ့ဝှက်ချက်ကဘာလဲလို့ပြောရင် business plan တွေအတူတူဆွဲခဲ့ကြ plan တွေနေအားလုံးကအောင်မြင်မဲ့ plan ကြီးပဲမဟုတ်ဘူးလားဘယ်သူမှအကြာရှုံးမဲ့ plan ဘယ်သူမှမလုပ်ဘူးနော်ဆရာဧကမုတ်ရှာပြောရတယ်ဆရာတို့အကြံပေးခဲ့တော့ကလည်းအရောက်တရာအဲခုနဆုံးတစ်ထွင် project တနိုင်ငံလုံးအယောက်တရာပေါ့အဲ့ဒီအယောက်တရာမှာဆရာဆုံးတစ်ထွင် project အကြံပေးတော့အယောက်တရာဆရာတို့အတူတူပဲ business plan တင်ပေးလိုက်တာပဲเนาะအတူတူကိုဆရာတို့အားလုံး train ပေးလိုက်တာပဲ entrepreneurship ဒါပဲမဲ့ဟုတ်ပြီเนาะ85လောက်ကပုံမှန်လေးနဲ့ပဲရုံးကန်စူးစမ်းတဲ့အစင်းထဲမှာနေတယ်တဲ့25လောက်ပဲအောင်မြင်တယ်အဲ့တော့လှုပ်ဝှက်ချက်ကဘာလဲလို့ပြောရင်ကိုဘလောက်စူးစမ်းသလဲဒီအဓိကဖြစ်နေတယ်ဟုတ်လားကိုဘလောက်စူးစမ်းသလဲအဓိကဖြစ်နေတယ်စွန်စားတဲ့ဥဆောင်တဲ့သူရဲ့တီထွင်မှုစူးစမ်းမှုမဟာဗျူဟာပြောင်းလဲမှုအဓိကဖြစ်နေတာကိုသွားတွေ့ရအဲ့ဒါလှုပ်ဝှက်ချက်သွားတွေ့ရဒါကြောင့်ပလန်ကိုလည်းဆရာတို့အတိအနည်းအာရုံစိုက်ပါเนาะဆရာပြောချင်တာပလန်ကိုလည်းအာရုံစိုက်ကြပါဒါပေမဲ့ကိုယ့်ရဲ့စွန့်စွန့်စားစားတီထွင်စူးပမ်းမှုတည်လဲအရေးကြီးတယ်ဆိုတော့ဆရာဒီနေ့ထောက်ပြချင်เนาะ85ရာခိုင်နှုန်းဒီအဲ့ဒီပုံမှာမူတည်နေတယ်ဒါကြောင့်ဆရာတို့ဒီနေ့ business plan ဒီအရေးကြီးပါတယ်ရှိထားရင်ကောင်းပါတယ်ဒါပေမဲ့အရန်ကြီးတော့မဟုတ်အရန်ကြီးတော့မဟုတ်ကိုယ့်ရဲ့မဟာဗျူဟာစူးစမ်းမှုเนาะလောက်ပုံကိုင်ပုံဆက်သွဲရှေ့ဆက်ပုံเนา
အဲခொနကဈေးကွက်တွေနဲ့ပတ်သက်ပြီးတော့အမျော်မြင်ရှိမှုအားဆိုင်ထုတ်မှုအဲ့ဒါတွေအားလုံးဒီ85ရေးကြည့်85ရေးကြည့်နော်ဆရာမေးကြည့်မယ်နော်ဘာကြောင့်လဲလို့ပြောရင်ဒါကဒီနေ့လူတိုင်းလူတိုင်းကိုလည်းသူ့တည်တနာပြုကြည့်ပေါ့ကဲမေးကြည့်မယ်နော်အခုဆရာစင်အားလုံးနဲ့ပတ်သက်ပြီးတော့ဆရုပ်သင်တန်းတွေခဏခဏပေးပါနော်ဆရာစင်သင်တန်းတွေနဲ့ပတ်သက်ပြီးတော့ကဲနော်နီးလမ်းမရတဲ့သင်ငယ်ဘယ်နှခုရှိလဲအကုန်နီးလမ်းမရဘူးနော်အဖွဲ့ဝင်တွေအားလုံးဆရုပ်ဆီမနာဖွဲ့ဝင်တွေအားလုံးဆရာလူတော်လူကောင်းဖြစ်ဖို့နီးလမ်းမရှိဘူးလားဒီနေ့ဘက်ကဟောထားတယ်လူတော်လူပေါင်းဖြည့်ရင်နော် business plan ဆရာမဟောဘူးလားဟောဘူးတယ်နော်ဟောဘူးတယ်အကုန်ဟောဘူးတယ် career အောင်မြင်ဖို့အောင်မြင်ရေးအကုန်ဟောဘူးတယ်နော်အကုန်ဟောဘူးတယ်နီးလမ်းမှန်တယ်မြတ်ဆရာတို့အကုန်လုံးသိပြီလားတော့ဆက်က85ရာခိုင်နှုန်းလုတ်ဖို့ပဲကြံတော့ဒါကိုဒီနေ့ပြောချင်တယ်85ရာခိုင်နှုန်းလုတ်ဖို့ပဲကြံတော့ဆရာတို့နီးလမ်းမသိတာတော့မဟုတ်တော့အဲဆရာအဲ့ဒါတော့ဟိုဆရာမယုံတာတော့နီးလမ်းမသိတော့မဖြစ်နိုင်တော့နော်အဓိကကတော့ဆရုအားလုံးမလောက်ကြတာပဲဆရုကြံတော့မယ်ဆိုတော့တကယ်ဒီနေ့ကတော့တွန်းတွန်းတိုက်တိုက်လောက်ကြဖို့ပဲပြင်အားပေးတကယ်အသက်ပြန်ရှူကြဝင်လေထွက်လေပြန်လောက်ကြဒါဆိုရင်တော့ဆရုကပေါ်ဝါကြီးပြန်လဲရှင်းတဲ့ note ထကြဒါနဲ့အဲဥစ္စာဒါလေးကအားလုံးကိုဆရုဒါအားလုံးအားပေးပါလို့ဆိုတော့တကယ်85အရင်ရေးကြည့်ပါလေ plan နဲ့အရင်ရေးကြည့်တယ်ဒါပေမဲ့အရေးကြီးဆုံးအရာကအဲ့ဒီ plan နဲ့အတိုင်းအလုတ်လောက်ကြဖို့ဒီပို့ပြီးတော့မှဆရုအရေးကြီးတယ်သူအားလုံးကိုဒါထောက်ပြခြင်းပါလေเนาะတကယ်ဒီနေ့ဘာပဲပြောပြောစီးပွားရေးနဲ့ပတ်သက်ပြီးတော့နော်လမ်းပြမြေပုံလိုအပ်တယ်ဒါပေမဲ့အဲ့လမ်းပြမြေပုံကြီးပိုက်ပြီးနေလို့လည်းမင်းရပြန်မှုနော်85ရာခိုင်နှုန်းကအဲဘာကြောင့်လဲပလန်နေတော့ရှိနေကြတယ်ရုံးငံကြိုးစားဆိုအဲ့ပလန်နေနေရနော်အလုံးမဖြစ်သေးတဲ့ပလန်နေလည်းဖြစ်နိုင်တယ်သို့မဟုတ်ပလန်နေတိုင်းလည်းမလောက်ကြတာလည်းဖြစ်နိုင်တယ်ဆရုပလန်မှာဥပမာအဖြစ်တော့နော်ဒါနောက်ပိုင်းမှာပါပါတယ်ဒီအရှုံးမပေးရေးဆိုတဲ့အရာလည်းရှိနေတာပဲဒါပေမဲ့တချို့လူတွေကျတော့ရှုံးပေးလိုက်တဲ့ဟာမျိုးဒါဆိုရင်ပလန်ကိုဆက်ညင်သွားတယ်တချို့ exit strategy စဉ်းစားထားမယ်လို့ပြောတယ်ပလန်မှာ exit ထွက်ပေါက်ရှာမယ်ဒါပေမဲ့စီးပွားရေးဆွဲတယ်ထွက်ပေါက်ကမစဉ်းစားပလန်မကောင်းတာလည်းဖြစ်နိုင်ပလန်တိုင်းမလုပ်တာလည်းဖြစ်နိုင်ဆရာတို့ပလန်မှာယင်းနှမြုံနှမှုရှာယင်းနှမြုံနှသူတွေနဲ့ပူပေါင်းပလန်မှာတော့ဆွဲပြလိုက်တယ်သူကိုယ်တိုင်မလုပ်ရင်လည်းမရပြန်ဒါကြောင့်ပလန်နေတော့ကောင်းနေလိမ့်မယ်ဒါပေမဲ့လက်တွေ့စူးစမ်းတဲ့ပေါ်မှာပဲအဓိကမူတည်မယ်ဆိုတော့အဲ့တော့အဲ့ဒါကတော့ဟိုအဓိကကြလိုက်မယ်လို့ဆရာတို့ဒါအားလုံးကိုဒါယုံကြည်ပါတယ်နောက်တစ်ယောက်ဒါလေးနဲ့ဥစွာလေးဆရာတို့ဒါအားလုံးကိုဒါအားပေးပါโอเคအဲ့တော့နောက်တစ်ချက်အရင်ကြီးကြီးရဲ့တစ်ချက်ဆိုတော့လူအများစုကအောင်မြင်မှုကိုပဲလိလာတယ်။ဘာကြောင့်ကြာရှုံးတယ်လဲကိုလိလာ။အောင်မြင်မှုဖြစ်တယ်ဆိုတာလူတိုင်းသိနေပြီ။ဒါပေမဲ့ဘာကြောင့်ကြာရှုံးသွားတယ်လဲဆိုတာအများတိုင်းလိလာ။အဲ့ဒါအရေးကြီးတယ်။ဂျမ်းမာလည်းပြောခဲ့တယ်။ဂျမ်းမာကလူတွေရှိရအတွေ့အကြုံပဲလိလာတယ်တဲ့။နော်အတွေ့အကြုံပဲသူလိလာတယ်။ဒါဂျမ်းမာသူ့ရဲ့ဟောပြောပွဲတွေမှာခဏခဏပြောတယ်။ဂျမ်းမာရဲ့အောင်မြင်ရေးခံယူချက်၁၀ချက်ရှိတယ်။အဲ့ဒီခံယူချက်တော့မှနံပါတ်၁ကကြာရှုံးမှုတွေကိုလေ့လာဆိုပြီးတော့သူပြောထားတာရှိတယ်။ Okay. အဲ့တော့ဒီနေ့ဘာကြောင့် why started phase ဆိုတာရှိပါတယ်။ဘာကြောင့် started လုပ်ငန်းတွေကြာရှုံးသလဲတဲ့။သူ့တည်တနာပြုထားတယ်ကဘာမှာ၁၀ချက်ရှိတယ်။အဲ့ထက်ကနေဆရာသူတဲ့ဟာတွေထုတ်ပြီးတော့အနည်းဆုံး၅ချက်ပြောမယ်။နော်။ဘာကြောင့် CYA တွေကြာရှုံးသလဲ။ CYA ဆုံးတွေ့ပြီးတော့ကြာရှုံးသလဲဆိုရင်အများဆုံးဖြစ်တဲ့အရာတွေအများဆုံးရခင်တော့အများဆုံးကဟုတ်အပေါ်ဆုံးကဟာ no market need CYA ဈေးကွက်ကလိုအပ်ချက်မရှိတဲ့လုပ်ကိုလုပ်နေလို့เนาะ CYA လိုအပ်ချက်မဖြစ်တဲ့အလုပ်ကိုလုပ်နေကြလို့ဒါကြောင့်လုပ်တိုင်းမအောင်မြင်လုပ်တိုင်းမအောင်မြင်ဘာလိုအပ်တယ်လဲဆိုတော့အရင်ဆုံးသိအောင်လုပ်ကိုထုတ်လုပ်ရောင်းချဝန်ဆောင်ပေးမဲ့အရာတွေလူတွေတကယ်လိုအပ်သလားအဲ့ဒီအလုပ်တွေပို့အောင်မြင် No market needed เนาะဈေးကွက်လိုအပ်ချက်မရှိတဲ့အလုပ်ကိုစူးစမ်းပန်းစားလုပ်နေမအောင်မြင်ပါဘူးတဲ့ဒါကြောင့်ဒီနေ့အများဆုံးဘာကြောင့်ကြာရှုံးတယ်လဲဆိုရင်ဈေးကွက်လိုအပ်ချက်မဖြစ်တော့တဲ့အရာတွေဈေးကွက်လိုအပ်ချက်မရှိတဲ့အလုပ်တွေဒီစီးပွားရေးကိုမောင်းမြင်စေပါဘူးကြာရှုံးမှန်းဖြစ်ပါတယ်။ဒါကြောင့်တဒါကိုဆရုပ်အားဖြင့်ပြန်ပြီးတော့ကြည့်ပါ။ဒါကြောင့်ကို့လုပ်ငန်းမှာကို့ဘာထုတ်မလဲဆိုတာဒုတိယဖောက်သည်တွေဘာလိုအပ်တယ်လဲဆိုတာကိုသိဖို့ကပထမဖြစ်တယ်။ထုတ်လုပ်ရောင်းချတယ်ဆိုတာဒုတိယလုပ်ငန်းနော်ပထမသိဖို့ကအဲ့ market မှာဘာတွေလိုအပ်တယ်လဲသိဖို့ကပထမတစ်ချက်ဖြစ်တယ်ဆိုတာဒါကြောင့်နံပါတ်1ကိုလေ့လာပါနော်နောက်တစ်ခုအရေးကြီးတယ်lack of investment ဒါကြောင့်ဆရာစင်ကခုနကအကြံပေးတာเนาะထက်ခါပြောတယ်ယင်းနှမြုံနှမှုရှာ investment အနေနဲ့ရှိဆက် share တွေခေါ်เนาะဆရာဟိုနောက်ဆုံးထွက်ထားတဲ့စာအုပ်ထဲမှာဆိုရင်အဲ့ဒါတွေအကုန်ရေးပေးထားတယ်เนาะ successful business leader စာအုပ်ဒီစာအုပ်ထဲမှာဆိုရင်အကုန်ပါတယ် share ဘယ်လိုခေါ်အကုန်ပါတယ်ဆရာတော့ဩစေတနာနဲ့ကိုယ့်အတွေ့အကြုံတွေအားလုံး share ရှင်နေနောက် MOU တွေထိုးတက်ဖို့เนาะကိုယ်မှာယင်းနှမြုံနှမှုမရှိရင်လည်း distributor တွေပေးပြီးတော့ဟိုမှာယင်းနှမြုံနှမ်းတဲ့သူနဲ့ပေါင်းဖို့ဈေးွက်ရှိတဲ့သူနဲ့အဲ့တော့အဲ့ဒီလိုမျိုးမလောက်ရှင်းသည်လဲပဲစီးပွားရေးတွေကြာရှုံးနေတာဖြစ်ပါတယ်။ဂျမ်းမ investment ရှာတယ်။နော်။ Steve Jobs investment ရှာတယ်။ Mark Zuckerberg investment ရှာတယ်။ Investment မှာရှာတာနော်ဆရာတို့အားလုံးပဲဖြစ်လိမ့်မယ်။
ဘာကြောင့်လဲဆိုတော့ဒီတထေးတွေဖြစ်မဲ့သူတွေတောင်သူတို့ investment ရှာကြတယ်လူတိုင်းမှာ investment ရှိတယ်เนาะဒါကြောင့်ဆရာတို့ investment ရှာဖို့ဆိုတာအရင်ကိုရေးကြည့်ပါလေအဲ့ဒါဒုတိယအရင်ရေးကြည့်တဲ့ကိစ္စเนาะဒါကြောင့် lack of investment အဲ့ဒီ investment ပြတ်လက်ရှင်းသည် level စီးပွားရေးကိုကြာရှုံးတဲ့ကိစ္စဖြစ်တယ်အခုဒီကာလမှာပိုတောင်ရှာတင်အောင်မယ်เนาะဆရာကရေခန်းနေပြီလေရေခန်းနေလို့ရေကထပ်မထွက်တော့ရင်ရေရှိတဲ့နေရာနေမြောင်းပြန်သွဲမရမှာပေါ့ရေတွေအစ်စ်ပြန်ထည့်ရမှာเนาะဒါကြောင့် investment အစ်စ်တွေရှာကြမယ်ကိုယ့်ရဲ့ share လေးတွေ dilute လုပ်ပြီးတော့ရင်းနှမြုံနှံရှင်းတဲ့သူနဲ့ပူပေါင်းမယ်ဒါမျိုးတွေလောက်ကြဒါဆရာတို့တခါလဲအဖြေပေးပါအကြံပြုပါเนาะဘာကြောင့်ကြာရှုံးတယ်လဲမကြာရှုံးအောင်မလုပ်ကြမယ်တခါလဲအဖြေထုတ်ရမယ်เนาะဆရာတို့အားလုံးဒါမှဆရာတို့အောင်မြင်ကြမယ်နောက်တစ်ခုအရေးကြီးတာ not right teamwork ဖန်ကန်တဲ့အဖွဲ့မဖြစ်သေးတာဆိုတော့တဘောက business plan တော့ကောင်းတယ်ဒါပေမဲ့မှန်ကန်တဲ့အဖွဲ့မရှိသေးဘူးကိုမမှန်ကန်တဲ့ team ပုံစံကိုမမရှိသေးတာเนาะတကယ်အဲ့ဒီ business plan ကိုလုံနိုင်ခံနိုင်တဲ့လူတွေကိုမမရှိသေးဘူးအဲ့ဒီ business plan နဲ့ပတ်သက်ပြီးဆွမ်းဆွမ်းတမန်လုံမဲ့ team ပုံစံမဖြစ်သေးဘူးအဲ့တော့ not right teamwork ဒီ right team မဖြစ်သေးရင်လည်း business တွေမှာကြာရှုံးခံပြန်ဖြစ်ပါတချို့ဆိုရင်ဟောဆရာတွေ့ဘူးပါလေလူတွေအဆအဆပေါင်းလုပ်ကြတယ်တနေ့နေ့ကြားတဲ့အခါမှာအတင်းကပြတ်သွားတဲ့အတွက် business ပါပြတ်သွားတယ်ဒါမျိုးတွေလည်းဖြစ်တာအကြောင်းဖြစ်မှာပေါ့နော်အဲ့တော့ not right team နဲ့ဒီ team တစ်ခုပြည့်ရင်လည်းအကုန်ပြတ်တာ business မှာ business plan ကြောင့်မဟုတ်အဲ့ဒီ team ပြည့်ရင်လည်းဖြစ်ပါတယ်ဒါကြောင့်အဲ့ဒါကြောင့်လည်း startup များကြာရှုံးပါတယ်တဲ့ဒါကြောင့် not right team မဖြစ်ရင်လည်းဒါကြောင့် team work အများတန်းလုပ်နော်မနေ့ကဆရာကိုဆိုရင် PSC မှာဟောတယ်နော် PSC မှာစီးပွားရေးအောင်မြင်မှု management အားလုံးမှာအများဆုံးလုပ်နေရတဲ့ရာခိုင်နှုန်းသည် team working လုပ်နေတာ team building လုပ်နေတာအဲ့ဒါရာခိုင်နှုန်းအများဆုံး management toolkit ထဲမှာသူသင်ပါတယ်မနေ့ကလည်းဒါသင်ပါတယ်အဲ့တော့အများဆုံးလုပ်နေရမယ့်အရာသည် right team ဒီ team ကိုမှန်မှန်ကန်ကန်ဖြစ်အောင်ဖွဲ့စည်းပါဒီ team ကို strong ဖြစ်အောင်အမြဲတမ်းလုပ်နေပါအဲ့ဒါကြောင့်ကြာရှုံးနေဆိုရင်အဲ့ဒါမဖြစ်အောင်လုပ်ပေါ့အဲ့ဒါဆိုရင်အောင်မြင်သွားမယ်ဒါပြောင်းပြန်လုပ်လိုက်ရင်အဖြေရတာပဲเนาะဆိုတော့နောက်တစ်ခုအရေးကြီးတာဘာလဲဆိုရင် poor product and service ထုတ်လုပ်ဝင်ဆောင်မှုမကောင်းတာညံ့တာเนาะအဲ့ဒါလည်းရေးကြည့်တယ်အခုမြန်မာနိုင်ငံမှာပဲအတူတူပဲဘန်တွေအများကြီးရှိတယ်เนาะဘန်တွေအများကြီးရှိတယ်ဝင်ဆောင်မှုအားနည်းတဲ့ဘန်တွေကိုအဲဘယ်တော့မှမတော့ဘူးဝင်ဆောင်မှုအားနည်းတဲ့လုပ်ငန်းတွေအလုံးအခုမရှိတော့သူက poor product ဖြစ်တယ် service အားနည်းလာရင်လုံးဝအဲ့ဒီလုပ်ငန်းတွေပြန်ကြာရှုံးမှာဒါကြောင့်ကိုယ့်ရဲ့ product ကိုအာရုံစိုက်ပါကိုယ့်ဖောက်တယ်တွေကို service ပေးဖို့အာရုံစိုက်ပါအဲ့ဒါမျိုးဆိုလို့ရှိရင်လည်းစရုပ်အဖြစ်အဲ့ဒီဟာ poor ဖြစ်ရင်လည်းပြန်ကြာရှုံးမှာနောက်ဆုံးတစ်ချက်အရေးကြီးဆုံးကတော့ဒီနေ့အားလုံးကိုဆရာအမြဲတမ်းအားပေးတယ် looseleader focused เนาะခေါင်းဆောင်မဲ့စီးပွားရေးကနကစုံတီချွင် start up entrepreneur တယောက်ကခေါင်းဆောင်သူရဲ့ focus ပျောက်သွားသူ focus ပျောက်သွားเนาะသူရဲ့ focus အရင်ရေးကြည့်ဆရာတွေ့ဘူးတဲ့တော်တော်များများเนาะကဘာမှာတထေးကြီးနှစ်ယောက်တပြိုင်တည်းတွေ့တဲ့ဒေနာတစ်ခုရှိတယ် one and five နဲ့ big game နဲ့အဲ့ဒီမှာသူတို့နှစ်ဦးကိုမေးခွန်းတပြိုင်တည်းနဲ့မေးတဲ့အချိန်မှာတူညီတဲ့အဖြစ်တစ်ခုထွက်လာဘာကြောင့်သူတို့အောင်မြင်ခဲ့သလဲအဖြစ်က focus တယ်အာယုံစုဆိုင်မှုရှိတယ်အမြဲတမ်းဒါကြောင့်ဒီနေ့အားလုံးပဲကိုလုတ်တဲ့အလုပ်မှာအာယုံစုဆိုင်မှုအပြည့်ရှိနေရ loose leader focus ဖြစ်တဲ့နေ့ဒီအဲ့ဒီ business ကြာရှုံးနေနေဒါကြောင့်ဒီနေ့မကြာရှုံးအောင်ကိုအမြဲတမ်းအောင်စိုက်နေရမယ်နော်ကိုလုပ်ငန်းလေးမှာဘလို့တိုးတက်အောင်လုပ်မလဲဟုတ်ပြီနော်ဆရုပ်ကျင်တာအဲ့ဒါကိုဆရုပ်အားဖြင့်အမြဲတမ်းအောင်စိုက်နေပါဒါသည်ဆရုပ်အားဖြင့်စီးပွားရေးနဲ့ပတ်သက်ပြီးတော့ဒါအောင်မြင်မဲ့ကိစ္စအဲ့တော့အရေးကြီးတာဒီ၅ချက်ကြောင့်ကြာရှုံးရင်ဒီ၅ချက်ကိုအမြဲတမ်းတည်ထားဒါဆိုရင်မောင်မြင်ဟိုအောင်မြင်စရာမောင်မြင်စရာအကြောင်းမရှိနိုင်ဘူးเนาะတရားကဘာမှာဒါသူ့တေသနာပြုထားတာเนาะကဘာမှာသူ့တေသနာပြုထားတာအဲ့တော့ဆရုတို့ဒီအချက်ကတိတ်တမှုကြီးမလေးဘာကြောင့်လဲဆိုကဘာမှာတို့ကအမှန်တရားတစ်ခုကိုသိဖို့အတွက်တို့ကြတော့ research မြန်မြန်လုပ်ကြလုပ်ပြီးမှတို့ကပြောတာအဲ့ရောက်ဆရုကတချို့ယာတွေဆရာကိုးကားပြီးတော့ပြောတယ်ဘာကြောင့်လဲဆိုတော့ဟိုတို့ research လုပ်တဲ့ယာတွေကိုက ready ပြန်သုံးတာเนาะအဲ့တော့ research လုပ်ထားခြင်းဖြစ်တဲ့အတွက်ဒါတွေဒီလုံးဝ right ဖြစ်တယ်မှန်ကန်တယ်သူ့တေသနာပြုပြီးမှတို့လည်းပြန်ပြီးတော့စတန်းတွေပြန်ထုတ်တာအဲ့တော့ဒီ၅ချက်ကြောင့်စီးပွားရေးအခုကြာရှုံးနေဆိုရင်အခုဆရာတို့ပြောမယ် market lower share ရှိမရှိပြန်စစ်ပါ1ရင်းနှီးမြှုပ်နှံမှုဒီကာလမဖြစ်မနေရှာကြပါဆရာအပေးပါတယ်အသက်ပြန်ရှင်ကြပါရင်းနှီးမြှုပ်နှံမှုတွေနဲ့ပြန်ပေါင်းဆက်ကြပါငွေစီးပွားရေးလုပ်ငန်းတွေရင်းနှီးမြှုပ်နှံသူတွေရှာပေးပါဟုတ်ပြီနော်မလုပ်တဲ့ရင်ဆရာတို့လှမ်းပြီးတော့ make investment လုပ်နည်းတွေရှိတယ်ခုနဆရာတခါတည်းအကြံပေးပြီးပြီဆိုတော့အဲ့ဒါလေးတွေဆရာတို့လုပ်ပါပြီးရင်ခုနအရေးကြီးတဲ့ဘာလဲလို့ပြောရင်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့မှန်ကန်တဲ့ team ကိုပြန်တည်ဆောက်ပါဒီကာလမှာအကုန် broken ဖြစ်သွားတယ်refund ကြာကြောင်ပြန်လို့ဟိုကြံခဲ့တဲ့တပတ်ကဆရာသင်ဟောပေးထားတယ် refund ပြန်လုပ်ပေးကြပါဆိုလိုချင်တာဒါလေးဆိုလိုပြောတယ်နောက်ဆုံးရေးကြည့်တာတော့ခဏပြောတယ်ကိုယ့်ရဲ့ product service ကိုအာရုံပြန်ဆိုင်ကောင်းကောင်းဖြစ်အောင်ပြန်လို့ဝန်ဆောင်မှုတွေပြန်တည်ဆောက်ဟုတ်ပြီနော်နောက်ဆုံးရေးကြည့်တာတော့ခေါင်းဆောင်ရဲ့ focus အခုလူတွေကပြန့်နှံ့နေပြီလေဟိုစိတ်လွင့်စိတ်တွေပြန့်လွင့်နေတဲ့ focus တွေမရောဒါကြောင့်ဖြစ်နိုင်ရင်ငြိမ်ပြီးတော့တမာတိကောင်းကောင်းဖြစ်အောင်ပြန်ကြည့်
เนาะอารมณ์มั้ยอะกูสรุปค้าเล็กสั่นပြီးတော့လုပ်ပါဒါဆရာ meditation မှတ်သက်လေးတစ်ခုပေးလိုက်ခေါင်းဆောင်တစ်ယောက်လုပ်တော့မယ်ဆိုရင်ငြင်းရမယ်ဖြစ်နိုင်ရင်ဆုံးဖြတ်ချက်ချက်ခံနေဒီမှာတရားထိုင်ပေးပါနေတိုင်းနေတိုင်း meditation လုပ်ပါအချိန်များတိုင်းအချိန်အားရင်စိတ်တက်ကြမယ်အချိန်မလုပ်ဖဲနဲ့ငြိမ်ပြီးတော့ကိုယ့်ရဲ့ focus အားတွေကိုပြန်စုပါဒီလိုညင်ပြီးတော့ကိုယ့်ရဲ့ focus တွေငါဘာလုပ်နိုင်လဲဘာလုပ်နိုင်လဲငါဘာတွေလုပ်ခဲ့လဲငါဘာတွေလုပ်နိုင်သေးတယ်ကိုလုပ်နိုင်တဲ့အားတွေကိုပြန်စုပါအဲ့ဒါအရေးကြီးဆုံးပဲနော်ခေါင်းဆောင်တစ်ယောက်အနေနဲ့ focus အရင်အရေးကြီးပါ focus ယူတတ်ဖို့အရေးကြီးတယ်တယောက်စကလုံးနဲ့တစ်လုံးမှတ်ပါနော်အာစကလုံးနဲ့တစ်လုံးမှတ်ပါ focus goals energy flow focus goals energy flow တိုနီရိုဘင်ပြောတယ် focusရှိလာတဲ့အချိန်မှာ energy တွေအားလုံးက grow တယ်တိုးတက်လာလိမ့်မယ် focus စူးစိမှုအားကောင်းတဲ့သူတည်တဲ့ဆွမ်းအားတိုးတက်ဆုံးသူဖြစ်တယ်စူးစိမှုအားကောင်းနော်ဒါကြောင့်ဆရုညင်ရမယ် focus အားကောင်းရမယ်အဲ့ဒါဆိုရင်ဧကမုတ်ရှာဆရုဒီကာလမှာဆရုဘာပြန်လုပ်နိုင်လဲငါမှာဘာအရေးမြစ်တွေရှိနိုင်တယ်လဲငါဘလို့အလုပ်တွေအဖြစ်ဆွမ်းဆွမ်းနဲ့မှပြန်လုပ်လို့ရတဲ့အင်အားတွေကိုမှရှိတယ်လဲအမှန်ပြန်ပြန်လာလိမ့်မယ်လူတယောက်ကအများအိုကြည့်ရင်စိတ်ထဲကြပါတယ်ကိုကိုကိုကြည့်တဲ့သူပဲယုံကြည်မှုဖြစ်ပါတယ်ဆရာစင်ကိုကိုကိုပဲအချိန်တိုင်းတော်တော်များများပြန်ကြည့်တယ်သူများကိုကြည့်ရင်ကိုစိတ်ထဲကြအောင်အားကြည့်လို့ကိုကိုပဲကြည့်တယ်ကိုလှုပ်နိုင်တဲ့ຢာတွေနေတိုင်းရေးထားတယ်ကိုလှုပ်ခဲ့တဲ့ຢာတွေနေတိုင်းရေးထားတယ်အဲ့ဒါတွေနေတိုင်းပြန်ကြည့်တယ်စိတ်ထဲရမ်းကြလာပြီဆိုရင်ဆရာတရားထိုင်တယ်ဘယ်တော့မှ Facebook မတင်ဘူးနော်ဆရာတို့လည်းဒါရိုးသားပြောရင်လူတွေကလူသားပဲသောတာပန်မှမဖြစ်သေးတာဟုတ်ပြီနော်ဆိုလိုချင်တာယဟန်နာကြီးတွေမှာမဟုတ်တာစိတ်ထဲတော့ကြလာပဲနော်စိတ်ထက်တော့ကြာကြတာပဲဒါပေမဲ့ကိုကြာတော့ကိုဘလို့ရှင်းမလဲဆိုတာသိရအဲ့ဒီစိတ်နဲ့ meditation ပြန်လုပ်ဆရာအာမခံရဲ့ဒါဆရာအစဉ်ကိုတိုင်ကျန်ခဲ့တဲ့3-4လမှာလုံးဝလောက်ခဲ့တဲ့မသက် powerfully မသက်ပဲကဘာမှလည်းသူ့တည်တနာပြုထားပြီနော်ဒါကြောင့်ဒီနေ့အဲ့တော့ lack ဖြစ်နေတယ်ဆိုရင်ကိုမှပြတ်လွင့်နေတယ်ဆိုရင်အဲ့ဒါအားလုံးပြန်စုဘာကြောင့်လဲနေအောင်နေအောင်လုံးဝပြတ်လွင့်နေတယ် energy မဖြစ်ဘူးမှန်မလို့တစ်ခုယူပြီးတော့ဆုတ်လိုက်တယ် power ကြီးဖြစ်သွားတယ်နော်ဒါကြောင့်ခေါင်းဆောင်များ power ရှိပါတယ်ဆရာဒါကြောင့်လူတိုင်းကိုပို့ပြီးတော့လေးစားနော်ဟိုးရင်တော့မင်းသားဦးကျော်ဟင်စကားနဲ့ပြောရင်လူသားအလုံးလေးစားလေးစားဆိုတော့လူတိုင်းလူတိုင်းမှာအဲ့ဒီပါဝါရှိတယ်။နော်လူတိုင်းလူတိုင်းမှာအဲ့ဒီပါဝါရှိတယ်။နောက်တစ်ယောက်ဒီနေ့ရေးကြည့်တာဆရာတော့ဟိုနေတိုင်းကိုအားပေးချင်တာအလုံးရပါစေ။အဲ့တော့နောက်ဆုံးပိတ်အနေနဲ့ဒါအလုံးပြီးပါပြီ။နောက်ဆုံးပိတ်အနေနဲ့ဆရာဒီနေ့နည်းနည်းစလာနောက်ကြတဲ့အတွက်ဟိုပြီးမှဟိုဟာဖြစ်မယ်နော်။နောက်ဆုံးပိတ်အနေနဲ့အဲ့တော့အားပေးချင်တာကအဲ့တော့3ချက်ရှိပါတယ်။အဲ့တော့အခုအပင်နေစပြီးတော့နော်စီဝါရေးလုပ်တယ်ဆိုတာဒီအပင်စိုက်တယ်လို့ပဲ။စီဝါရေးလုပ်တယ်ဆိုတာဆရာအပင်စိုက်တယ်လို့ပဲ။နံပါတ်1ကဘာပင်ဆိုင်မလဲစပြီးတော့ဆုံးဖြတ်တာအပင်တိုင်းမဆိုင်နဲ့နော်နော်ဟိုကိုဘာပင်ဆိုင်မလဲဆိုတာနံပါတ်1ရွေးချယ်ဆိုင်ရကိုရဲ့အယက်ဒေတာနော်ကိုရဲ့ရှိတဲ့ယာတိဥထုအဲကိုဝါသနာပါတဲ့အရာတော့ကိုရှက်တဲ့ဟိုအပင်မျိုးပေါ့ဒါမျိုးကိုဆိုင်အပင်တိုင်းကသွားဆိုင်လို့မရအပင်တိုင်းသွားဆိုင်လို့မရသူ့အယက်ဒေတာသူ့နေရာမှာသူဆိုင်ရမယ့်အပင်ဆိုတာရှိရအဲနံပါတ်1ကပလန်နဲ့ငါဒီနေရာမှာဒီအဲဈေးခွက်အခင်းချင်းမှာဘယ်အပင်ဆိုင်အောင်မြင်မလဲနံပါတ်1ဆုံးဖြတ်တော့ပလန်နေရွေးချယ်ရမယ်ဆုံးဖြတ်အကုန်လုံးလိုက်ဆိုင်လို့မရအောင်နော်ဆိုလိုချင်တဲ့အစ်ဒီပဲကသူ့နေရာနဲ့သူ့ဒေတာနဲ့လှော်ညီတဲ့အရာမျိုးဆိုင်အောင်မြင်တယ်အရာဒီတိုင်းမှာဘာကောင်းလဲမကြခင်စဘာတွေထွက်မယ်နော်စိုက်ပျိုးရေးနဲ့ပတ်သက်ပြီးဥစဘာနဲ့ပတ်သက်ပြီးရောင်းဝယ်လုပ်တဲ့သူတွေအောင်မြင်မှာပေါ့ဒါဥပမာအဖြစ်ဒါဥပမာအဖြစ်ဟုတ်တယ်မလားရန်ကုန်မှာဘာလုပ်လဲစားဘက်လုပ်ငန်းတွေအောင်မြင်တယ်ရန်ကုန်မှာစီးပွားရေးတွေအားလုံးလာစုတယ်ဝန်ဆောင်မှုပေးလေတဲ့အောင်မြင်လေးပဲရန်ကုန်မှာနော်ဒါမျိုးပေါ့ plan နဲ့သူ့နေရာမှာသူကောင်းတဲ့စီးပွားရေးဆိုရင်ရှိပါတယ်။သူ plan နဲ့ဆိုတော့ဆိုတော့အဖြစ်စဉ်းစားရွေးချယ်ဆုံးဖြတ်ဒါမျိုးအဲ့တော့ plan နဲ့ရှိရနော်ကိုယ့်ရဲ့ကိုယ့်ဒေတာကိုယ့်ရဲ့စွမ်းရည်နဲ့ညီတဲ့စီးပွားရေး plan တစ်ခုပြန်ဆွဲအလုပ်ငန်းတစ်ခုကိုယ့်လုပ်ငန်းကိုလာပြန်ပြီးတော့ဆိုတော့အဖြစ်ရှင်းတန်းအောင်ပြန်ဆိုင်ဖို့စဉ်းစား okay plan နဲ့ plan နဲ့ပြီးအဲ့ဒီ plan နဲ့အတိုင်းကို forming ထူထောင်ဖို့ရေးကြည့်တယ်ဒီအပင်လေးရှင်းတန်းအောင်လုပ်ရတယ်အပင်လေးစဆိုင်တယ်ရေလောင်းပြရတယ်နော်ပေးရနေမှတစ်ဆင့်အဖြတ်တွေလာရင်မလုပ်ပြရလဲရှင်းလင်းပြရလဲပေါင်းမင်းနေရှင်းပြရလဲပိုးမကြအောင်လုပ်ပြရလဲဂယုဆိုင်ပြရဖောင်းဝင်းလုပ်ပါဂယုတဆိုင်လုပ်ပါထူထောင်းမှာရှင်းတောင်းအောင်လုပ်ပါဆိုလိုချင်တာအဲ့ဒါလုပ်ကိုလုပ်အောင်ဒါ step at တွေရဲ့အဆင့်ဆင့်လုပ်ရမယ် planning ကောင်းနေုံနဲ့မရောဒီဇိုင်းမမှန်နဲ့စိတ်နှစ်ကိုနှစ်နဲ့စားလေဒီစိတ်အိတ်လေဒီစိတ်နဲ့ကိုယ့်လုပ်ငန်းလေးအမြဲတမ်းရှင်းတန်းနေအောင်ပြုစုရတယ်စောင့်ရှောက်ရတယ်ဟုတ်ပြီနော်အားသာချက်ပြောင်းပေါင်းထရရတယ်မျိုးစားကျွေးတင်ကျွေးရတယ်ဒါကြောင့် investment ထဲမျိုးစားကျွေးတာပဲကိုယ့်လုပ်ငန်းကိုနော်ဖောင်းဝင်းလုပ်ကြလုပ်ပြီးတော့မှဒီလုပ်ငန်းကြီးကိုတိုးတက်တက်တိုးအောင်တက်တော်ကြီးစိုက်တာဒဗလိုပင်းအဆင့်ရောက်အပင်တွေထပ်ထပ်ပေါ်တော့အဲ့တော့ကြာအဲ့တော့ကြာမှတက်တော်စိုက်ပရမအဆင့်ကဒီတပင်းကိုရှင်းအောင်ရင်လောက်อ่ะ
เนาะตะเปิ้นโหอศีอองลบลบพี่แล้วไอ้ห่านี่ซ่าเนี่ยคุณน่ะပြောเลยอตีดิอมิขวยดิอไกเนี่ยเนี่ยมาตะสินไปมาเยี่ยมพี่တော့มาติดต่ออีโดဖြစ်အောင်ခိုင်มาတဲ့လုပ်ငန်းကြီးဖြစ်အောင် develop ดีสอดတော့အဲ့ဒါအဆင့်ဆင့်ดีสอดအောင်မယ်အပင်ဥပမာဒါ start at 2ရဲ့သဘောโอเคအဲ့တော့အဆင့်ဆင့်တိုင်းမှာစတော့ဘာလောက်ရတယ်လဲဆိုရင်အခုဆရာခုနကပြောတဲ့ second ပေါ့เนาะဒုတိယရင်းနှီးမြှုပ်နှံမှုကိစ္စလေးပြောတာအဲ့တော့ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်ပြီးတော့ကြာတော့ခုနကပြောတဲ့ဒီအစာပိုင်းမှာကြာတော့စတော့เนาะ tip ဘာရှိလဲဆိုရင် ancient investor ဆိုတာရှိတယ်ဆရာလည်းလုတ်ခဲ့ရAncient investor ဥပမာကိုလောက်တဲ့လုပ်ငန်းလေးကတိန်းတရာနဲ့စရင်စဆရာစင်းတော့ကတိန်းတရာလောက်နဲ့ပဲစခဲ့တာတိန်းတရာနဲ့ပတ်သက်မရှိဘူးအဲ့တိန်းတရာလောက်အဲ Ancient investor ခေါ်တာဆရာရဲ့ဆရာတယောက်က investment ထည့်ပေးတိန်းတရာလောက်နဲ့စပြီးအဲ့လိုလေးစလုပ်ခဲ့တာ Ancient investor ပတ်သက်မရှိရင်အဲသူ့ကိုရှယ်ယာလေးတစ်ခုပေးပြီးတော့ကိုကတော့ရိုင်းနှုန်းအများဆုံးယူရတာပေါ့နော်အဲ့တော့75 25နဲ့စရုပ်လုပ်တယ်အဲ့ဒါကစစချင်းကိုအပင်လေးရှင်းတောင်းလုပ်တဲ့ Ancient investor အဆင့်ဒါပေမဲ့အပင်ကြီးကြီးလာတဲ့အခါမှာဒီအပင်ကြီးကိုကြီးမအောင်လုပ်ရှင်ရင်တော့ share တွေထက်ခေါ်ရတယ်အဲ့တော့ကြာရင်တော့လုပ်ငန်းကြီးကကြီးသွားပြီလေကြီးသွားတဲ့အချိန်မျိုးဆိုရင်ဒုတိယအဆင့်ကကြာတော့ဘာလို့ခေါ်လဲဆိုရင်ခုန share ရှင်တွေခေါ်ရတယ်အဲ့ဒီအဆင့်လည်းလုပ်လို့ရဆန်တော်လည်းခေါ်ခဲ့ဒါဒုတိယခုနကလုပ်ငန်းတွေပြတ်လိုက်ရတဲ့အဓိကပြဿနာသည်နံပါတ်1အများဆုံးဖြစ်နေတဲ့ပြဿနာဒီငွေကြေးပြဿနာမှာဒီအကြံဆရာမပေးရင်မရဒါကြောင့်ဆန်တော်နံပါတ်1က share ရှင်တွေဖိတ်ခေါ်လို့ရဖိတ်ခေါ်ပြီးတော့လုပ်ငန်းကြီးအရင်အောင်မြင်ပြီဆိုရင်ဘာမှကြာတော့ဆန်တော်ဘာလုပ်လဲလို့ပြောရင်နော်ဆရုပ်လှုပ်ရက်ချက်တခုပြောပြမယ်နော်အဲ့ဒါအခုမှအလီဘာဘာအောင်မြင်တာဒီ public company မတ်ဇူကာဘတ် Facebook အောင်မြင်တာဒီ public company group of company နော် Apple company ဒီ group of company အများအားလုံး ਨੇ စုပေါင်း ਨੇ public အထိသွားတယ်အဲ့ဒါဆိုရင်ခိုင်မာတဲ့ company ဖြစ်သွားတယ်ခိုင်မာတဲ့ company အကြီးကြီးဖြစ်သွားတယ်အများတွေအားလုံးပူးပေါင်းပါဝင်လို့ရတဲ့လုပ်ငန်းစုအဆင့်ထိသွားအောင်လုပ်ကြတယ်အဲ့ဒါ public ဒါကြောင့်ဆရာက3ဆင့်အများတိုင်းပြောတယ်လုံးလုံးရင် startup တယောက်အနေနဲ့ပြီး3ပြီးကန်ရမယ်နံပါတ်1က private ကိုယ့်အနေနဲ့ကိုယ်လုပ်တဲ့ private မှာခုန angel investor နဲ့ကိုယ်ကတော့ private လုပ်ငန်းလေးနောက်ပြီးနံပါတ်2က share ခေါ်တယ် partnership လို့ခေါ်တယ် partnership နောက်ပြီးနံပါတ်1ပြီးရပါလေ partnership အကူအညီနဲ့ investment နေထက်ရှေ့နံပါတ်3ကကျတော့ public asset ဒီ public မှာရှိတဲ့ရင်းနှီးမြှုပ်နှံတဲ့ငွေကြေးပမာဏတွေနဲ့လုပ်ငန်းကြီးလုပ်လိုက်အဲ့ဒါဘာလဲဆိုရင်လုပ်ငန်းတစ်ခုခုအဆင့်ဆင့်အဲထူထောင်ကြိုးပမ်းနေလို့ဆိုလိုအားဖြင့်ခေါ်ပါနောက်တစ်ယောက် planning ရှိရမယ်ဖောင်းမင်းရှိရမယ်နောက်ဆုံးရေးကြည့်တာတော့ဆိုလိုပါလေ developing ရှိရဒါဆိုရင်အပင်ကြီးကအဲတေချာပေါ့ဆိုလိုအဖြစ်ဒါအဲထုတ်တဲ့အောင်မြင်မယ်အဲ့တော့ဆရာကဒါ plan နေနေတခါတည်းအကြံပေးသွားတာเนาะအဲ့ဒါဒီအားလုံးကမှနောက်ဆုံးအနှစ်ချုပ်လိုက်ပြီဆိုရင် business plan ဖြစ်တော့เนาะ business plan ဖြစ်သွားတယ်အဲ့တော့ဒီအစင်းစင်ငွေကြီးနဲ့ပတ်သက်ပြီးသွားတဲ့အခါမှာဒါလေးလုပ်ပါအဲ့တော့နောက်ဆုံးပိတ်အနေနဲ့ဆိုလိုအားလုံးကိုဒီနေ့အားလုံးအားပေးလိုက်ဆန်တော့နောက်ဆုံးပိတ်ဆိုတော့ဆရာဒီနေ့ဟို Facebook ကဖွဲ့တယ်ဒီပါတခါတည်းဟော့ပေးလိုက်เนาะဒီမှာလည်းအခုအယောက်80အဲဝင်းကျင်လောက်ကြည့်နေဒီလိုလဲဟိုဇွန်ကိုလည်းအကုန်လုံးကပြောင်းတက်လို့မရဘူးဇွန်ကမှလည်း limitation ရှိတယ်အဲအရောက်တရာပဲဟိုဆရာကရှိတဲ့ခါကျတော့အကုန်လုံးကပြောင်းတက်ဒီကလာမှလည်းအကြံလေးပေးခြင်းတယ်နော်ဒါကုတာဝင်ဟိုဘာကြောင့်လဲဆိုတော့ဆရာကတာဝင်ရှိတယ်လို့အများတိုင်းခံယူတယ်ကိုမှရှိတဲ့အရာနဲ့ကိုကဆရာဆိုတော့နေရာယူထားတယ်လေအဲ့တော့ဒီလိုစီးပွားရေးဖြစ်လာတဲ့ကာလမှာကိုမှတာဝင်ရှိတယ်ကိုចောင်းသားတွေအတွက်ကောကိုလေးစားတဲ့မိတ်ဆွေအခုနောက်ပိုင်းအခုဒီမှာရှိတဲ့ဆရာအဖြစ်စီးပွားအသက်ဆလုံးမဲ့ဆရာပြည့်တဲ့အဖွဲအားလုံးအတွက်ဒါဆိုတော့တာဝန်ရှိတယ်ပေါ့နော်ဒီခံယူချက်နဲ့တော့အမြဲတမ်းလုပ်ပေးโอเคအဲ့တော့နောက်ဆုံးဗာလိအားပေးခြင်းလဲလို့ပြောရင်ဗုဒ္ဓ business way နော်ဒါလေးအားပေးခြင်းဗုဒ္ဓ business way ဗုဒ္ဓရဲ့ business way မျက်လုံးသုံးလုံးဗုဒ္ဓရဲ့ business way အဲ့တော့မြတ်ဗုဒ္ဓဟောတဲ့နော်ဆရာကနေတိုင်းနေတိုင်းမနေ့တိုင်းတရားနာတယ်ဟိုတရားတွေအများကြီးပဲအထူးဖြင့်ပေါမကချုပ်ဆရာတို့တရားနေတိုင်းနေတိုင်းမနေ့တိုင်းတစ်နေ့တစ်ပုတ်အများတိုင်းနာတယ်ဆိုတော့အဲ့တော့အဲ့ဒီထဲမှာဒီ CY နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောခဲ့တဲ့ဒီ CY အောင်မြင်နည်းတွေအဲမှာအနှစ်ရှုပ်လိုက်တော့3ချက်ရှိတယ်။နော်3ချက်ရှိတယ်။တစ်ကသူက CY အမြင်ရှိရတယ်။နော်အဲ့တော့အာသုံးလုံးပဲအတူကောင်းလေးမှအာသုံးလုံးအနံပါတ်1အမြင်ရှိရ။အမြင်ကောင်းက CY မှာ CY အမြင် CY မျက်လုံးရှိရ။ CY အမြင်မရှိရင် CY လုံးလို့မရဘူး။နော်အဲ့ဒီအမြင်ရှိဖို့ကလည်း CY ပညာရှိရမယ်။ခဏကဆရာပြောတယ်အဲ့ဒီပေါ်မှာဇန်ဝင်နေရမယ်ဒီဇိုင်းမမတ်ဒီ level မှာထူးချွန်ကျွမ်းကျင်တဲ့အထိလောက်တော့မယ်ဒါမှမြင်မှာပေါ့နော်ဒါမှမြင်မှာပေါ့အဲ့ဒီကိုယ့်ရဲ့ level နဲ့တူတဲ့သူတွေကိုလိုက်လေ့လာရမယ်စူးစမ်းလေ့လာရမယ်အဲ့ဒါတွေကမြင်တယ်သူကမြင်ချင်းများများကြည့်နော်ကြည့်လို့မဟုတ်ရင်နားထောင်အများကြီးပဲလေ့လာလက်တွေ့လုပ်အဲ့ဒါတွေအားလုံးကအမြင်ကိုတိုးတက်စေတဲ့ကိစ္စတွေအဲ့တော့အမြင်က business opportunity တွေအမြင်ရှိပါတစ်ကအမြင်နှစ်ကကျတော့အမိနှစ်မှတ်မယ်အမိနော်မြတ်ဗုဒ္ဓနော်မိန်ချခဲ့တယ်အမိရှာတဲ့ဒါကြောင့် business network တိဆောက်ရတယ် b
business ခုနရှယ်ယာရှင်တွေဖိတ်ခေါ်တာ business partner တွေများများလောက်ပါဆရာယူသားပြောမယ်ဆရာမီးရဲ့ဆိုင်မှာဆရာလုံးဝဆရာလုတ်တဲ့အရာတွေဆရာဆရာကြောင့်အောင်မြင်တာမဟုတ်ဆရာရဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းဆရာဆရာမိုင်းတွေကြောင့်အောင်မြင်နေတယ် spot အမိကောင်းနေရှိလို့ဟောဆရာဘာမှမဟုတ်ဆရာလုတ်နေရ20ရန်လုံးထပ်မပို့ဘာမှလည်းမလုတ်တော့ပါဟုတ်ပြီနော်အဲ့တော့ business network စီးပွားရေးအဆက်အသွယ်ကောင်းနေ spot နော်အမိကောင်းများများရှိလို့အောင်မြင်တာအမိများများရှာစီးပွားရေးမှာအောင်မြင်ခြင်းအမိရှာရမယ်နောက်ဆုံးရေးကြည့်တယ်နော်အမြင်ရှိပြီးပြီအမိကောင်းလည်းရပြီအရေးကြီးဆုံးအထင်ကော့ကအချင်းသီလာကောင်းအောင်အချင်းသီလာကောင်းရှိရနော်စီးပွားရေးကိုချင်းဖြတ်ပြီဆိုရင်တော့တေးကြပြီသွားပြီတတ်တလုံးပြတ်ပြီးသားမှန်နာမည်ပြတ်ဘာမှလုပ်လို့မရနော်ဟိုသူများဘလက်လစ်ပေးတာမပေးတာအဲ့ဒါနောက်မှာနံပါတ်1ကတော့တေးကြတယ်ကိုစီးပွားရေးဘာမှပြန်ထူထောင်လို့မရနော်နာမည်လည်းပြက်တိတ်ခါလည်းကြက်အကုန်လုံးအဲ့တော့ဘာလဲဆိုတော့နော်ခုနကပြောအချင်းကောင်းကောင်းနဲ့လောက်အောင်ညောင် simple ပေါ့ရိုးသားသားနဲ့အချင်းကိုကျင်နေကောင်းအောင်နော်ဆရာမှတ်လို့လဲအောင် as 3လုံး c sport simple ဟုတ်ပြီနော်အမြင်ရှိရမယ်အမှီရှိရမယ်ပြီးရင်အချင်းကောင်းကောင်းနဲ့စီးပွားရေးလောက် business ethic ကောင်းအောင် business network တည်ဆောက်အောင် business opportunity စီးပွားရေးအခွင့်အလမ်းတွေရှာဒါမြတ်ဗုဒ္ဓရဲ့ဆိုလိုမိမာချက်3ချက်ဆိုတဲ့အခါကျဒါကြောင့်အမြင်ရှိပါအမှီရှိပါအချင်းကောင်းကောင်းနဲ့ဆရာအဖြစ်စူးစမ်းပန်းစားအလုပ်လုပ်ကြရင်မောင်မြင်ဆရာအကြောင်းမရှိပါနော်မောင်မြင်ဆရာအကြောင်းမရှိဘူးနော်တရားဒီနေ့ရေးကြည့်တာအဲ့တော့ဘာဖြစ်ပြောစရုပ်အရာတိုင်းမှာနီးလန်းတွေရှိပါတယ်ဒီနီးလန်းတွေကိုစရုပ်အဖြစ်ဒါရှာဖွေပြီးတော့အဲလုတ်ကြရတယ်ဆိုလို့ရှိရင်ဒါစီးပွားရေးနဲ့ပတ်သက်ပြီးဧကမုတ်ရှဒီနေ့အောင်မြင်ကြမှာနော်ဇွဲမလျှော့ကြနဲ့တော့ဇွဲမလျှော့ကြနဲ့ကိုယ်ရည်မှန်းချက်ကအောင်မြင်မယ်ဆိုပြီးတော့လုတ်ခဲ့ကြတာလေနော်အဲ့တော့ဒီ30လေးရောက်ခါမှဇွဲမလျှော့30 90 theory ဆိုတာရှိတယ်နောက်ဆုံး30 30ကိုဘယ်တော့မှရှုံမပေးနဲ့အဲ့ဒါ90ရအောင်အောင်မြင်တာပါအခုကလူတွေက90ရအောင်လောက်ခဲ့ပြီးနောက်ဆုံး30လေးလဲကြာကြာအရှုံးပေးလိုက်အဲ့တော့လောက်ခဲ့သမျှအရှင်းလေးဖြစ်သွားပြန်ရောတခါဒါစီးဝါးရေးပဲလှုပ်လှုပ်နူမှုရေးပဲလှုပ်လှုပ်ဘာပဲလှုပ်လှုပ်ပါဒီတိုင်းပဲဟိုဘဝအောင်မြင်ရေးပဲဖြစ်ဖြစ်ဒီနောက်ဆုံးတိုင်းကိုဘာကြောင့်လက်လျှော့ရှုံးပေးကြလဲမသိနောက်ဆုံးရောက်ပြီဆိုတာနဲ့ရှုံးပေးကြအဲ့30မလောက်တဲ့အတွက်ကို90ရအောင်အရှင်းလေးဖြစ်သွားဟိုကိုလောက်ခဲ့သမျှအရှင်းလဲကုန်တယ်လူလဲပြန်မှန်းတာပဲရှိတယ်နောက်တစ်ခါဘာပဲပြောပြောနောက်ဆုံး30တိုင်းမှာဘယ်တော့မှရှုံမပေးနဲ့အားသာဆိုင်အားသာဆိုင်မှုန်တိုင်းဝင်နေပါစေနည်းနည်းလေးထပ်ခံလိုက်နောက်တစ်ရက်လောက်ထပ်ခံလိုက်ဟိုပြန်လှည့်မယ်လို့စိတ်ကူးတဲ့သူတွေလှည့်ပါစေနော်လှည့်ပြီးတော့ကန့်ကတ်မဲ့သူတွေနော်ဟိုသင်းမောဆိုတာကန့်ကတ်ဖို့စောက်ထားတာမှမဟုတ်တာနော်တဲ့ဒီနေ့ရေးကြည့်တယ်အဲ့တော့ဘာလဲဆိုတော့လှည့်မပြန်နဲ့ရောင်းအရှိ့ကိုသွားနောက်တစ်ရက်လောက်ဆက်ကူးကြည့်လိုက်အဲ့လိုနဲ့ပဲမှုန်တိုင်းလေးပြည့်တဲ့ပြီးတော့ तू ကရှစ်ဆက်သွားလို့ရဟိုလူတွေကတော့ဟိုမှာကန့်မကတ်ကြံခဲ့ပြီကတ်ကြံခဲ့ပြီပေါ့နော်ဆိုလိုချင်တာအဲ့တော့ဘာပဲဖြစ်ဖြစ်အဲ့ဒါစီးပွားရေးကြခဲ့တဲ့သူတွေစီးပွားရေးချုံခဲ့တဲ့သူတွေကန့်မကတ်ကြံခဲ့တဲ့သူစုံစုံစားလောက်ခဲ့တဲ့သူကတော့အောင်မြင်နေတာပဲအောင်မြင်သွားတာအောင်မြင်မှုတော့တနေ့ရောက်သွားတာဒါလေးနဲ့ဆရာဆင်းရတာအားလုံးကိုဒါအားပေးပါနောက်တစ်ယောက်ဘာပဲပြောပြောဆရာအနှစ်ချုပ်အားဖြင့်ပြောရရင်အဲ့တော့စီးပွားရေးမှာအဲဒီနေ့ပြောချင်တာအမြင်စရုပ်အကြောင်းကအခုဆရာဆင်းဟောပေးမယ်ပြောပေးမယ်ကျောင်းနေအခုဆရာမိတ်ဆွေကျောင်းနေလည်းအများကြီးရှိပါကျောင်းနေရနေသင်ပေးလိုက်အမြင်ကတော့ဆရာပြောရတာနော်ယုံကြည်တယ်အားလုံးကအမြင်မရှိနေဘူးလားအမြင်ရှိနေပြီနော်အမြင်တော့ရှိနေပြီအားလုံးကဒါပေမဲ့အခုဆက်ပြီးတော့ရှာမှာအမိကိုလိုက်ရှာတော့လိုက်ရှာအမိကောင်းလိုက်ရှာတော့ဒီနေ့ကစပြီးတော့ပူပေါင်းဆောင်ရွက်ကြဟုတ်ပြီနော်ကိုကိုကူညီပေးနိုင်မဲ့သူတွေရင်းနှီးမြှုပ်နှံပေးနိုင်မဲ့သူတွေအမိကောင်းကောင်းလိုက်ရှာကြပါဆရာလည်းရိုးသားပြောရင်အဲ့ဒါကြောင့်တက်လာတာပါအမိမရှိရင်ဒီနေ့ဒီဘဝဒီနေရာမှာမရှိပါဘူးအမိကောင်းကောင်းရှိခဲ့လို့ဒီနေ့ဒီနေရာကိုရောက်နေတာနော်အမိရှိရမယ်ပြီးရင်အချင်းကောင်းကောင်းနဲ့စီးပွားရေးမှာစူးစမ်းပန်းစားလုပ်ကင်ကြရိုးသားသားနဲ့လောက်အောင်မြင်ပါလေရည်ရှိလောက်အောင်မယ်စီးပွားရေးပဲဟုတ်ပြီနော်ဆိုတော့တရားဒီနေ့ရေးကြည့်တာကအဲ့ဒီ3ချက်နဲ့လုပ်ရင်လူတိုင်းလူတိုင်းဒီအေကမုရှာတာအောင်မြင်ကြပါဒါလေးနဲ့ဆရုဒါအားလုံးကိုဒါစီဝိုင်းလောက်ကန်ကြဖို့ဒါအားလုံးကိုဒါအားပေးပါတရားလောက်သွားဖို့အတွက်ဒီနေ့နောက်ဆုံးပိတ်အနေနဲ့စီဝိုင်းရေးမှာနော်ဒီနောက်နိုင်ဝက်အနေနဲ့ဆရာ business plan လေးပြောပါနော်စီဝိုင်းရေးနဲ့ပတ်သက်ပြီးတော့အဲ့တော့ plan တွေလောက်ကြမယ်စီဝိုင်းရေးအမြင်ရှိပြီနော်အလုပ်တွေကိုလောက်ကြမယ်စွန့်စွန့်စားစားလုပ်မယ်ဒီစွန့်ရည်တွေရပြီဆိုရင်ကိုလုံးမဲ့အလုပ်ကိုစပြီးတော့ plan ဆွဲကြဒါရည်ကြီးကန်းရောက်လာနောက်ဆုံးပေါ့နော်စသိန်းကန်းကောင်းကန်းရောက်လာအိန္ဒိယကားတွေကိုကြည့်ဒီနောက်ဆုံးဒီ intermission လုပ်တဲ့ခန်းနေ interval ပေါ့နော်အဲဒီနောက်ဆုံးခန်းတကယ်ကောင်းကိုရောက်လာဒါနောက်ဆုံးခန်းအရေးကြီးတဲ့ခန်း okay ဟုတ်ပြီနော်အားလုံးအရေးကြီးတဲ့ခန်းရောက်ပြီအဲ့တော့ဆရာအဲ့ဒီခုနကအရောက်တရာအကြံဖေးခဲ့စင်ကအရောက်တရာဆုံးဟိုဆုံးတွေ့ထွင်လုပ်မဲ့ CY စလုပ်ရှင်တဲ့သူအရောက်တရာအဲ့တော့ SME လုပ်ငန်းလေးတွေလည်းပါပါတယ်ဆရာသင်တန်းလည်းပေးရတယ်အကြံလည်းပေးရအဲ့ဒီမှာ3နဲ့ဆရာဒီ national consultant နေပေါ့အကြံဖေးတွေ3နဲ့နော်လမ်းညွှန်ချက် guideline တခုရှိတယ်ဒါလေးပဲဟုတ် UI guideline လေးတခုရှာပေးထားတယ် business feasibility လို့ခေါ်တယ်အဲ့ဒီလုပ်မဲ့ CY ကိုဖြစ်နိုင်လားမဖြစ်နိုင်လားဆိုတာအမှတ်ပေးတဲ့အဲသူ့ရဲ့လှုပ်ရှက်
เนาะဒါဆရုတ်၃နဲ့လိုဝဲချက်အဲ့တော့ဆရာကဒီနေ့အားလုံးကိုဒါဟိုအကြံပေးရင်လည်းအကုန်လုံးလိုက်အကြံပေးရမှာဟိုเนาะဟိုလူအများကြီးပဲအခုလှုပ်ရှင်တဲ့သူတွေစီးပွားရေးဆလုပ်မဲ့သူတွေလည်းဒါများစွာရှိကြမယ်ဆိုတော့တခါလေဒါအားလုံးကိုပေါ့เนาะဟို generally ပေါ့เนาะဆရာအထွေထွေဒါအကြံပေးလိုက်အဲ့တော့ဒီပေတန်း6ခုနဲ့တိုင်းအဲ့6ခုနဲ့တိုင်းပြကကြတော့ဆရုပ်ပါလဲဆိုရင်ခဏဆရုပ်ပြောတယ် market เนาะ market ဒီ market မှာကိုလုတ်တဲ့လုပ်ငန်းဒီ commerce ရောင်းဝယ်လုတ်လို့ကောင်းတဲ့စီးပွားရေးထဲမှာပါလာအဲ့အဲ့ဒါကိုဆရုပ်ကြည့်တယ်เนาะအဲ့ဒါကိုကြည့်တယ်ကောင်းတဲ့စီးပွားရေးဖြစ်တယ် market commerce ကောင်းနေတယ်ဆိုရင်လုတ်ပါเนาะကောင်းပါလေမှ online လို့ဟာမျိုးကောင်းတယ်အခု deliver လို့ဟာမျိုးတွေကောင်းတယ်အခုကျမ်းမာရေးအားမျိုးတွေစေဝါတွေကောင်းတယ်အခုပညာရေးတွေကောင်းတယ်เนาะပညာရေးတွေကောင်းတယ်ဆိုလိုချင်တဲ့အတွက်ကเนาะဟိုတော်တော်များများအဲ့တော့ဘာဖြစ်ရောကောင်းပါလေကောင်းပါလေအဲ့တော့ဒီလိုမျိုး market commerce ကောင်းတယ်ငွေကြေးဝန်ဆောင်မှုတွေပတ်စံတွေအခုခက်ခဲနေတယ်ငွေကြေးဝန်ဆောင်မှုလုပ်ပေးတယ်ကောင်းတယ်ဒါတည်းဒီကာလမှာလိုအပ်တဲ့ဟာ market เนาะဈာမဥမာ service ချိတ်ပေးတဲ့အဖွဲ့အစည်းတွေကောင်းတယ်လူတွေကခက်ခဲဖြစ်လာတယ်သူတို့လုပ်တဲ့ property တွေကို service လုပ်ပေးခြင်းညာမြေတွေရှိမယ်ဥမာပစ္စည်းတွေရှိမယ်ရောင်းဝယ်ရှိဆက်ပေးတဲ့ second hour ရှိဆက်ပေးတဲ့ဟာမျိုးရောင်းဝယ်ပေးတဲ့ဟာမျိုးဟိုဆလိုချင်တာเนาะစီးပွားရေးအခုကရောင်းဝယ်ခြင်းဈာမဒါကြောင့်အလီဘာဘာအောင်မြင်တယ်သူကရောင်းဝယ်ပေးတော့เนาะအမေဆုံးကမ္ဘာနံပါတ်1လုပ်ငန်းတွေဖြစ်တယ်ရောင်းဝယ်ပေးတော့ဒီလိုလုပ်ငန်းမျိုးတွေအောင်မြင်တယ်ဆလိုချင်တာဒါမျိုးတွေအဲ့တော့ market commerce ကောင်းတာဘာလဲဘာရှိလဲဒီလိုလုပ်ငန်းမျိုးတွေဆိုရင်ကောင်းပါလေဒါ service လုပ်ကြည့်အဲ့တော့ tick ကကိုယ့်လုပ်ငန်းဘယ်ထဲမှာပါတယ်ကိုယ့် market commerce ကောင်းသလားကိုယ့်အနေကိုပြန်လုပ်ကြည့်ဒါဆိုရင်ကောင်းရင်လုပ်ပါအားပေးတယ် tick ဒါဆိုရင်အဲဒီအစ်စ်အောင်မြင်တယ်ကောင်းတယ်နှစ်ကကြတော့ technological strategy ကောင်းကောင်းရှိလားကိုမမဟာပြူဟာကောင်းကောင်းရှိလားနီးပြူဟာကောင်းကောင်းရှိသလားအဲ့ဒီနီးပြူဟာကောင်းမဟာပြူဟာကောင်းကိုလဲတဲ့နီးပညာနဲ့ပေါင်းစပ်မှုရှိလားဆရာအခုလိုမျိုးဟောပြောပွဲလုပ်နိုင်တယ်နီးပညာနဲ့ပေါင်းနေလို့အမေရဆိုင်ကွန်ပစ်မှာတော့အများကြီးတိုးတက်တယ်ပုံမှန်ကြောင်းခွင့်နာနဲ့အတူတူပဲနော်အင်ကန်းကအဲ့ပုံမှန်ပဲမကြောက်ဘာကြောင့်နီးပညာနဲ့ပေါင်းလိုက်လို့မဟာပြူဟာကိုနီးပညာနဲ့ပေါင်းอ่ะအဲ့လိုလုပ်ငန်းမျိုးတရား online offline ပေါင်းလို့ကိုအောင်မြင်အဲ့ဒါ service လုပ်ကြည့်ကိုယ့်လုပ်ငန်းဒီ online မှာလည်းလုပ်ဖို့ရှိတာ offline မှာလည်းလုပ်ဖို့ရှိတာနှစ်ခုလုံး strategy နဲ့သွားဖို့ရှိတာဒါဆိုရင်အဲ့လုပ်ငန်းအောင်မြင်မယ်ဒါ feasibility ဖြစ်နိုင်လားမဖြစ်နိုင်လားဆိုတာကိုဆရာဒါနဲ့တွေ့တယ်ဟုတ်ပြီနော်ဒါနဲ့တွေ့တယ်နောက်အရေးကြီးတယ်ခုနဆရာပြောတဲ့ဟာ financial investment ကောင်းလားအဲ့ဒါကိုစလို့အဖြစ်အမှတ်ပေးတယ်အကြံပေးတယ်ကြည့်တယ် investment ကပတ်စံလို့ရင်ရင်းနှီးမြှုပ်နှံမှုဘယ်သူကထုတ်ပေးမလဲဆရာတို့ကမေးတာအဲ့မှာအင်းဆရာဟိုပါတော့ကျွန်တော်မရှိဘူးဆိုရင်မလုပ်သေးတဲ့အောင်ချထားကြိုချထား financial investment ရှိထားပြီလား investment လုပ်ပေးထားတဲ့သူရှိနေလားအဲ့ဒါရှိမှအဲ့ဒီလုပ်ငန်းအောင်မြင်တယ်ဟုတ်ပြီနော် financial လုပ်ပေးနိုင်တဲ့သူ investment လုပ်ပေးနိုင်တဲ့သူဆိုလိုချင်တာအဲ့ဒီလိုမျိုးကိုယ်မှာရှိရင်အဲ့ဒီလုပ်ငန်းသည် feasibility ဖြစ်နိုင်ခြေရှိတဲ့လုပ်ငန်းဒါဖြစ်နိုင်ခြေရှိတဲ့အောင်မြင်နိုင်ခြေရှိတဲ့လုပ်ငန်းလို့ဆရုပ်ကဆုံးဖြတ်ပေးတယ်နော်တခါလဲဆုံးဖြတ်ပေးလိုက်နောက်တစ်ခုရေးကြည့်တာနောက်တစ်ခုရေးကြည့်တာ enterprise management အဲ့ဒီဦးဆောင်မဲ့သူကအဲ့ဒီလုပ်ငန်းကိုကျွမ်းကျင်လားကျွမ်းကျင်မှဝင်လို့မကျွမ်းကျင်မလုပ်နဲ့လေလားအဲ့ဒီနယ်ပယ်မှာအတွေ့အကြုံရအောင်လုပ်ငန်းလေးဝင်လို့အဆက်အသွယ်လေးရှိဆက်အဲ့ဒီကျွမ်းကျင်တဲ့လုပ်ငန်းကိုလုပ်တဲ့သူကပိုအောင်မြင်တယ်သူ enterprise ကိုကျွမ်းကျင်တဲ့သူပဲအောင်မြင်တယ်ဥပမာ construction လုပ်ငန်းလုပ်တဲ့ engineer သမားတွေလုပ်တဲ့သူကပိုအောင်မြင်သူမှအမြင်ရှိတာဒီသဘောမျိုးအခုမှကျောင်းလုပ်ငန်းလုပ်ရှင်တဲ့ဆရာတို့ကျောင်းဆရာအတွေ့အကြုံရှိတဲ့အခါမှာကိုကသင်ကြားရေးအတွေ့အကြုံရှိတော့ဒါတွေကအတွေ့အကြုံရှိရင်အောင်မြင်တယ်ဒီလုပ်ငန်းမဲ့ဆရာတို့လည်းလုပ်တတ်တယ်ဒါပဲလုပ်အောင်ဒါမှအောင်မြင်တယ်ဒါ enterprise management လို့အဲ့ဒီကျွမ်းကျင်ရင်လည်းအောင်မြင်တယ် enterprise ကို management ကျွမ်းကျင်မှုပါလေအရင်ရေးကြည့်ပါထူးချွန်ကျွမ်းကျင်မှုရေးကြည့်တယ်နောက်ရေးကြည့်ဆုံးညာဒါကြောင့်ဆရာတို့ဟိုးပထမပိုင်းမှာအများကြီးသင်ပေးတာဘာလို့သင်ပေးလဲဆိုတော့ entrepreneurship skill နော် entrepreneur ဖြစ်အောင်သင်ပေးတယ်အဲ့ဒီစွမ်းရည်ဘယ်လောက်ရှိသလဲအဲ့တော့ဆိုရင်ဆရာတို့အမှတ်ပေးစီကံချက်တွေရှိသေးတယ်နော်ဒါဆရာအချိန်များတော့မသင်တော့ဟိုပြီးရင်ဆရာတို့ Viber group ထဲမှာဟိုဆရာဟောပြောချက်တွေရှိတယ်ဆရာဟောပေးထားတဲ့ဗီဒီယိုပိုင်း၄ပိုင်းရှိတယ်အဲ့ဒါလေးကိုထည့်ပေးနော်အဲ YouTube မှာဆရာအခမဲ့ဟောပေးထားတာရှိတယ်၄ပိုင်းဆုံးတွေ့မှုနဲ့ SME လုပ်ငန်းများအတွက်ဆိုပြီးတော့ entrepreneurship နဲ့ SME management ဆိုအဲ့ထက်မှအကုန်လုံးပါအဲအဲ့တော့ကြာရင်ပြင်ပြန်ကြည့်အပိုင်း၄ပိုင်းရှိတယ်အဲ့ဒါဟောစရာမလိုတော့ဘူးဆရာဟောပြီးတာဗီဒီယိုတွေရှိတယ်ဆိုတော့အဲ့ဒါကိုပြန်ကြည့်လို့ရအဲ့တော့အဲ့ဒီလိုစွမ်းရည်ရှိရင် level အောင်မြင်တယ်အောင်မြင်မယ်လို့ဆရာတို့ကဆုံးဖြတ်ပေးတယ်နောက်တစ်ခုအရေးကြီးဆုံးညာနောက်တစ်ခုအရေးကြီးဆုံးညာအနာဂတ်အလားလာအဲ့ဒီစီးပွားရေးမှာအနာဂတ်အလားလာကောင်းလားအနာဂတ်အလားလာကောင်းမှာလို့အနာဂတ်မှာအဲ့ဒီလုပ်ငန်းလေးဒီအလားလာကောင်းလားမလားကောင်းလာနိုင်တယ်ဆိုရင်လုပ်ပါတသက်လုံးမျိုးမတုံဘူးဒီလုပ်ငန်းတွေဒီအများတိုင်းရှိနေရမယ်အလားလာကောင်းတယ်ဆိုရင်လုပ်အလားလာကောင်းမကောင်းဘာနဲ့တိုင်းမလဲဆရာတစ်ခါတည်းနီလန်ပေးလိုက်နိုင်ငံခြားနဲ့တိုင်းနိုင်ငံခြားမှာအလားလာကောင်းတဲ့လုပ်ငန်းတွေကိုယ်နိုင်ငံမှာကောင်းတယ်မယုံမရှိနဲ့
အခုဆရာတို့ဖြစ်တည်နေတဲ့အခုမြန်မာနိုင်ငံမှာယခုကာလမှာလုတ်ကင်နေတဲ့အရာတွေအားလုံးကျန်ခဲ့တဲ့3နှစ်10နှစ်ကတခြားနိုင်ငံမှာလုတ်ခဲ့တဲ့လုပ်ငန်းတွေကြီးပဲတခြားနိုင်ငံမှာအောင်မြင်နေတဲ့ပုံစံဒီကြီးပဲမယုံမရှိနဲ့ပြန်လေ့လာကြည့်ဟုတ်ပြီနော်အဲ့ဒါဒီအလားလာဒါကြောင့်အလားလာလို့ပြောရင်နိုင်ငံခြားမှာကောင်းသွားတဲ့လုပ်ငန်းကောင်းနေခဲ့တဲ့လုပ်ငန်းမြန်မာနိုင်ငံမှာလည်းအလားလာရှိပါအဲ့ဒီလုပ်ငန်းတွေအဲ့ဒါကိုလာလာโอเคအဲ့တော့ဒီနေ့ business feasibility ဆရုတ်ဒါအကြံပေးတွေအနေနဲ့စီးပွားရေးမှာစုံတထွင်သမားတွေနဲ့ပတ်သက်ပြီးတော့အကြံပေးတဲ့အထက်အချက်တွေဖြစ်ပါဟုတ်ပြီနော်အဲ့တော့ဒီအချက်6ချက်ကကို့မှာရှိရင်ဆရုတ်ဒီနေ့လုပ်မဲ့ business plan ကိုစလုပ်ပါနော်ဒါနဲ့ဆရုတ်အားဖြင့်ဒီနေ့အားလုံးကိုဒါအကြံပေးပါโอเคအဲ့တော့စီးပွားရေးအကြံပေးဖို့အတွက်ဆရာ business plan ဆွဲဖို့အတွက်နဲ့ပတ်သက်ပြီးတော့ဆရာအကြံပေးချင်တာစဆလုံးမဲ့သူတွေနဲ့ပတ်သက်ပြီးတော့ထွေထွေထူးထူးစီးပွားရေး business plan heavy မလို့ဆရာယူသားပြောမယ်ဆရာစင်တော့လည်းမရှိခဲ့ယူသားဝန်ခံတယ်ဆရာ business plan heavy ရှိလို့ဒီလုပ်ငန်းကြီးလုပ်ခဲ့တာမဟုတ်เนาะတေးသေးလေးနဲ့ကိုဖြစ်ရှင်တဲ့စိတ်ဆန္ဒငါဘလို့ပုံစံလေးလုပ်မယ်အဲ့ဒါလေးနဲ့လုပ်ပြီးတော့မှအခုလိုမျိုးလုပ်ငန်းကြီးဖြစ်တော့မှဆရာတို့က business plan ကောင်းကောင်းရေးကြစတဲ့က business plan ကြီးက heavy သွားရေးလုပ်ငန်းကြီးကပစ္စည်းလေးလေမဖြစ်ဘူးဆိုတော့အဲ့ပြဿနာမြန်မာနိုင်ငံမှာမဖြစ်ဘူးဆိုတဲ့ပြဿနာအဲ့ဒီပြဿနာအစားအရ heavy စပြီးတော့စမ်းသားတော့ဘယ်လိုလုပ်ဖြစ်မလဲစပြီးတော့လို့ဆရာကဆရာအကြံပေးမှာပေါ့ဒီကုမ္ပဏီကြီးတွေရဲ့တိုက်ပုံစံမျိုးနဲ့ဆွဲပေးမှာလေလုပ်ငန်းဒါမှလည်းဒီအကြံပေးတဲ့သူတွေကလည်း standard ရှိမှာပေါ့ဆိုတော့အဲ့ဒါအဲ့ဒါကြီးကိုဆရာကအစားလေးတွေကလုပ်ဆိုတော့ဘယ်လိုလုပ်အဆင်ပြေမလို့နောက်တစ်ယောက်စလုပ်ရင် heavy business ပါလားမလုပ်ပါဘူးဒါယူသားပြောမယ် investment ရှာမယ်ဆိုရင်တော့လုပ်မယ်investment ရှာတဲ့ဟာမျိုးဆိုရင်တော့ heavy ကောင်းကောင်း business plan တင်ရမယ်လုပ်ငန်းတစ်ခုက grow rate ကောင်းလာပြီအောင်မြင်လာပြီဆိုရင်တော့ business plan ကောင်းကောင်းကိုထပ်ဆွဲရအဲ့တော့ကြမှာ1 year plan ဆွဲတချို့ဆိုရင် 3 year plan ဆွဲအဲ့တော့ကြမှာဆွဲတချို့ 5 year plan ဆရုပ်အောင်မြင်လာတော့မှဆရာ5 year လောက်ဆွဲလာအရင်တော့ဆိုရင် 1 year လောက်နဲ့ဆွဲပြီးတော့ဘာလုပ်မယ်ဘာလုပ်မယ်အဲ့ဒီ plan ကိုလက်တွေ့ပြီးဖို့ပဲအာရုံစိုက်ရအဲ့ဒါမှဆရုပ်အားဖြင့်အောင်မြင်တော့အဲ့တော့ခက်သေးသေးစတဲ့အတွက်ကတော့အရင် heavy တွေမလိုပါဘူးနော်ဒါဆရာယူသားပြောမယ်ဆရာလစ်လာပြီးပါပြီဆရာတငယ်ချင်းနေမီလီယံနာဖြစ်ခဲ့တဲ့ပုံကူတွေလည်းဒီလိုပဲလုပ်ခဲ့ကြဆရာမေးဘူးတယ်အာကိုဟိုဟာကိုဘယ်လိုတို့အဲ့လက်ထက်တော့အဲ့ business plan တွေပါ heavy လောအာမရှိဘူးကိုစင်းအဲ့တော့ကျွန်တော်လည်းဒီလိုလုပ်ခဲ့တာဒီလိုပဲလုပ်ခဲ့ကြဒါပေမဲ့နေရာတစ်ခုရောက်လာပြီ market တစ်ခုရောက်ပြီဆိုရင်တော့ heavy လုပ်မှရအဲ့တော့ကြာရင်တော့ခဏဆိုလိုပြောတဲ့ business plan အတိုင်းသွားရမယ်နော်ဒါလေးနဲ့ဆရာဒီနေ့အားလုံးကိုအားပေးခြင်းတုံးနေမှာမဟုတ်ရင်အာဆရာတို့တော်တော်များများအဲ့ဒီဟို heavy စောင့်နေနေကိုမဖြစ်ဘူးဒါကြောင့်ဒီနေ့အနည်းဆုံးလေးလောလောကူကူလေးဆရာတို့အားလုံးစလို့ရအောင်ဆရာကျောင်းသားတွေလည်းအမြဲတမ်းသင်ပေးတယ်အမြဲဆိုင်ကျောင်းထွက်မှန်တယ်များအမြဲတမ်းဆွဲရတဲ့ business plan M5 လုံးပဲဆွဲခိုင်းတယ်နော်အမြဲဆိုင်မှာဒီပရိုမာတိုင်းတနိုင်ငံလုံးမှာရှိတဲ့ကျောင်းသားများကျောင်းပွဲတွေမှာလည်းဒီအားပဲဆွဲခိုင်းတယ်ကျောင်းသား4000သူတို့အကုန်လုံးလုပ်ဖူးတယ်နော်ဆရာစဲအမြဲဆိုင်ကျောင်းထွက်ကျောင်းသားမှန်တယ်များ fight and knowledge နော်အဲ့ဒါကိုပဲ train ပေးတယ် okay တစ်ကဘယ်သူတွေဝန်ထမ်းခန့်ပြီးတော့ဘယ်သူတွေနဲ့အလုပ်လုပ်မလဲဝန်ထမ်းခန့်အဲ့ဒါကိုပလန်ဆွဲဟုတ်ပြီနော်ပလန်ဆွဲမယ်ဝန်ထမ်းနေခန့်မယ်ဘသူတွေနဲ့ပေါင်းဆက်လုပ်မယ်ကိုဘသူတွေနဲ့ရှိတ်ဆက်ပြီးတော့လုပ်လုပ်ဒါက man management လို့ခေါ်တယ် HR ပေါ့လူတွေနဲ့ပတ်သက်တဲ့အပိုင်းကိုဆွဲလို့ရကြည့်လိုက်အာဘသူတွေနဲ့လုပ်လုပ်မယ်ဟိုကုလုံငန်းမှာဘသူတို့အဲဘသူဘယ်လိုစွမ်းရည်တွေရှိတဲ့သူတွေနဲ့ like ဖိတ်ခေါ်ပြီးတော့ကုလုံငန်းကိုသွားမယ် okay ဒါ number 1 m money man ပြီး money ရင်းနှီးမြှုပ်နှံမှုဘယ်လောက်လုပ်မယ်ဟုတ်ပြီနော်ပတ်စံရင်းနှီးမြှုပ်နှံမှုဘယ်လောက်လုပ်မယ်ဝန်ထမ်းစိတ်ဘယ်လောက်သုံးမယ်ဒီစကရီယာစိတ်ထုတ်လို့စိတ်ဘယ်လောက်သုံးမလဲ။နော် market မှာကြော်ညာစိတ်တော့ဘယ်လောက်သုံးမလဲ။ဒါတွေကိုပြန်ခွဲတာ။ဒါတွေကိုပြန်ခွဲတာ money ဆိုတာ။ money portion လောက်တယ် ratio လောက်တယ်။အဲ့မှာ money နဲ့ပတ်သက်ပြီးတွက်မယ်ဘယ်လောက်မြင့်မလဲ။ရခိုင်နှုန်း ROI ကိုတွက်တယ်။ return on investment တွေပါတွေတွက်တယ်။အဲ့တော့ money နဲ့ပတ်သက်ပြီးတော့ရင်းနှီးမြှုပ်နှံမဲ့ပမာဏ okay ကို့မှာတော့ own money investment money နှစ်မျိုးပြန်ခွဲတယ်။ own money ကိုပိုင်ငွေဘယ်လောက်ရှိတယ်။ငါရင်းနှီးမြှုပ်နှံတဲ့ငွေဘယ်လောက်လိုတယ် okay အဲ့ဒါမှမရရင် loan money ဆိုတာရှိတယ်။ရှင်းငွေဘယ်လောက်ယူရမလဲ။အဲ့အဲ့ဒါတွေကိုတွက်အဲ့ဒါ money management okay အဲ့တော့ man ရှိတယ် money ရှိတယ်ဒါကိုဆရာဖြင့်တွက်တယ်တွက်ပြီးရင် material ကိုဒီလုပ်ငန်းကိုစမယ်ဆိုရင် material ဘာပစ္စည်းတွေလိုအပ်လဲလိုအပ်တဲ့ပစ္စည်းလေးတွေ light suit ဘာပစ္စည်းလိုအပ်တယ်ဘာပစ္စည်းလိုအပ်တယ်ဘာပစ္စည်းတွေရှိရဝယ်ဒီနေ့မြောက်နာပြီးရင်အဲ့ဒါလေးနဲ့ပတ်သက်ပြီးဘာထုတ်မယ်ဘာပစ္စည်းတွေပမာဏတက်လောက်ဘယ်လောက်ထောက်အောင်ထုတ်မယ်ဒါ material management ကိုထုတ်လုပ်မှုကိုရင်းနှီးမြှုပ် material ဟုတ်ပြီနော်ကိုရဲ့ product ကနာပြောတဲ့ material စပိုင်းဆိုင်ရာဆိုဆက်ဒါတွေကိုဆရုပ် material management လို့ခေါ်ပါတယ် material နဲ့ပတ်သက်ပြီးသွား okay ပြီးရင်အရေးကြီးဆုံးတစ်ချက်ကအဲ့ဒါတွေအားလုံးအတွင်းပိုင်းမှာလုပ်တယ်ဒါအတွင်းပိုင်းမှာလုပ်တယ်အဲ့ဒီအတွင်းမှာရှိတဲ့ business ကဘလောက်ကြီးအားတာနေပါစေ market အပြင်ကိုမရောက်ရင် zero ဟုတ်ပြီနော်အဲ့တော့ man ကောင်းတယ် money investment ကောင်းတယ် material လေးလည်းကောင်းတယ် market အဆက်အသွယ်အားနေတယ်
အဲ့ဒါကြောင့်စီးပွားရေးတွေမောင်းမြင်တယ်အပြင်နဲ့ပတ်သက်ပြီးများများဆက်သွယ်ရှိဆက် marketing strategy တိတ်ကောင် sales strategy တိတ်ကောင် network တွေအများကြီးလောက်ရ extra နဲ့ business strategy တိတ်ကိုကောင်းဖို့လိုတယ်။ညောင်းအတွင်းမိုင်း strategy သုံးရက် man money material တွေရတယ်ဝယ်ထည့်ပြီးပြီးဒါမှမဟုတ်အပြင်နဲ့ပတ်သက်ပြီး market ဘယ် market ကိုသွားရင်ပိုရောင်းရမလဲ။နော်အဲ့ market မှာအောင်မြင်နေတဲ့ဘယ်သူတွေနဲ့ငါရှိဆက်လိုက်ရင်ပို့ပြီးတော့မှ market မှာကြီးထွားအောင်မြင်သွားမလဲ။ဆိုလိုချင်တဲ့အဓိပ္ပာယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီလိုမျိုး market ကိုလည်းရှိပြီးသား market တွေကိုစမ်းသာပေါင်းဖို့စမ်းသာ distributor တွေပေးဖို့စမ်းသာနော်ဆရာအကုန်ကြံပေးထားတယ်နော်အဲ့ဒီဟိုဒီနောက်ဆုံးဆောင်မှာဆိုပုံများတယ်ဒီနောက်ဆုံးဆောင်မှာဆိုအကုန်လုံးပါတယ် distribution contract တွေရော franchise တွေတောင်ပါတယ်နော် franchise လုပ်ငန်းခွဲပေးရင်ဘယ်လိုပေးဆိုတာဆာအကုန်ပါတယ် okay အဲ့တော့ marketing ရအဲ့ဒီလိုမျိုးပြီးတော့မှနောက်ဆုံးရေးကြည့်တယ်ဘာလဲဆိုရင်ယနေ့ခေတ်ပေါ်လာတဲ့ modernization ခေတ်သစ်နည်းပညာနဲ့ပေါင်းပြီးတော့ကုလုံငန်းကိုတောင်းရကတဲ့နိပညာ modernize ဟုတ်ပြီနော်နိပညာနဲ့ပေါင်းဆက်တော့နိပညာနဲ့ပတ်သက်ပြီးတော့နိပညာအဲ့တော့ခုလိုမျိုး Facebook ကနေပြီးတော့ကို့မှာ Facebook page ရှိရ email တွေ database တွေရှိရမယ် business ကိုရဲ့ client တွေဖောက်တဲ့ network တွေနိပညာတွေမှာတခါတယ်ဟိုပေါ့ soft copy hard copy အကုန်လုံးထားတယ်နိပညာ management လည်းသိရေးကြည့်တယ်ဥပမာအရေးကြီးတဲ့အခု data တွေပေါ့ဆိုတော့ဟိုအများတိုင်းဝယ်ယူအားပေးနေတဲ့ဖောက်တဲ့စာရင်းတွေအခု happy new year ဆူတောင်းပေးတော့မယ်ဆိုရင်တို့ရှိဘာပို့မယ်ဘလို့ဆူတောင်းလာပို့မယ်အဲ့ဒါတွေက database တွေနိပညာ management အများကြီးလိုအပ်တော့တယ်အဲ့ဒီ database တွေကိုနိပညာနဲ့သေချာမလုပ်ထားရင်ကို Facebook မှာကိုရဲ့အဲဝယ်သူတွေဖောက်တယ်တွေကိုနိပညာနဲ့တည်တည်ချာချာမထိန်းထားနိုင်ရင်သွားပြီမင်းရနောက်တစ်ယောက်နိပညာအကူအညီတွေလည်းနောက်ပိုင်းမှာအများကြီးပါလာ management ဒါကြောင့်ဒီနေ့ man ရယ် money ရယ် material ရယ် market ရယ် model ဟုတ်ပြီနော်ခေတ်သစ်နိပညာရယ်ဒါလေးကိုပေါင်းပြီးတော့စီးပွားရေးပလန်လေးဆွဲအဲ့ဒီလောက်ဆိုရင်ကိုဒါတော်တော်လေးအဆင်ပြေတယ်နော်အဲ့ဒီလောက်ဆိုရင်ကိုတော်တော်လေးအဆင်ပြေဒါဆလုံးမဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဆရာအကြံပေးတာဆလုံးမဲ့လုပ်ငန်းတွေများနဲ့ပတ်သက်ပြီးတော့ heavy အကြံပေးရင်ဆရာပြောရတဲ့အဲ့ဒီ heavy ကနောက်၃နှစ်မှလုပ်လိမ့်မယ်နော်ဘယ်သူမှအဲ့ဒီအတိုင်းကအဲလက်တွေ့မလုပ်ကြဘူးနောက်၃နှစ်လောက်မှတော့ဟိုလုပ်ငန်းလေးတစ်ခုထူထူထောင်ထောင်ဖြစ်လာပြီဆိုရင်တော့လုပ်ကြလိမ့်မယ်အဲ့တော့ကြာရင်တော့တမျိုးစမ်းသာနော်အဲ့တော့ကြာရင်လည်းဆရာဟောပေးထားတာရှိပါတယ်မနေ့ကဟောပေးထားတယ် business plan for business leader ဆိုပြီးတော့နော်အဲ့တော့ကြာရင်အဲ့ထက်မှထပ်ပြီးတော့အသေးစိတ်အကြံပေးထားတာရှိတယ်နော်အဲ့ဒါဆရာဆက်မဟောတော့ hobby သားဖြစ်နေတဲ့အတွက်နော် business plan for business leader အဲ့ထက်မှာစီးပွားရေးခုနကပြောတဲ့ heavy business plan ဘယ်လိုဆွဲသလဲ business plan အဲ့ဒါလေးနော်ပါပါလေဆို okay အဲ့တော့အဓိကအနည်းချုပ်ဆရာဆရာတော့အကြံပေးချင်တာတော့အန်လေး၅လုံးလောက်ကိုရေးဆွဲနိုင်တယ်ဆိုရင်ကိုတော်တော်လေးစီးပွားရေးနဲ့ပတ်သက်ပြီးစလို့ရပါတယ်အရေးကြီးတာတော့စဖို့အရေးကြီးပါတယ်တချို့အရာတွေကလုံရင်းတော့မှအသစ်ပြန်ဆွဲရတာမျိုးတွေလည်းရှိပါတယ်နော်ဥပမာကိုလုတ်ခဲတုန်းကတော့တက်ကနေ၅ထိပဲလုတ်မယ်ဆွဲထားတော့အခု၅ချက်ပေါ့ဒါပေမဲ့လုံရင်းနဲ့ထပ်ပေါင်းပြီးတော့ဆွဲရတာမျိုးတွေလည်းရှိတယ်လုံရင်းနဲ့လည်းအဖြေတွေထပ်ပေါ်လာတယ်အဲ့ဒါနေရာမှာဒါကြောင့်အဖြေအရင်မရှိရင်တော့လှုပ်လိုက်ပါလုံရင်းနဲ့အဖြေပေါ်ပါတယ်ပုံစံအဖြေတိလို့အဖြေတွက်တဲ့သူလောကမှာတရားအောင်မှမရှိတွက်ရင်တွက်ရင်လည်းပဲပုံစံအဖြေတိလာတယ် ready ဖြစ်လို့စလုပ်တဲ့သူဘယ်သူမှတရားအောင်မှမရှိအဲ့ဒီ ready ဖြစ်တဲ့အချိန်ကိုစောင့်နေလို့ကို ready မဖြစ်ကြပုံစံအဖြေမသိပေမဲ့တွက်ပါတွက်လိုက်တဲ့အချိန်မှာနောက်ဆုံးမှအဖြစ်ရဆရာစင်လည်းဒီလိုဖြစ်လာမယ်ယူသားပြောရင်ပထမတစ်နှစ်နှစ်နှစ်ကလုံးဝမရှိဘူးဒီလိုမျိုး business model ဒီလို business plan တနိုင်ငံလုံးလုပ်မယ် no လုံးဝမရှိဘူးဒါယူသားဝန်ခံတယ်ဖြည်းဖြည်းချင်းစီလုံရင်းနဲ့ plan တွေထပ်မြင်လာလိမ့်မယ်ဒါကြောင့်လုပ်ပါเนาะလုံရင်းနဲ့ထပ်ပြီးတော့မြင်လာလိမ့်မယ်ဒါကြောင့်ရှိတာလေးနဲ့စပြီးတော့ရေးဆွဲအရေးကြီးတာခုနကဆရာပြောတဲ့ပေးတန်း6ရက်ကိုမမေးနဲ့ဒါနဲ့လုပ်ဒါကြောင့်အနည်းချုပ်အားပေးချင်တာတော့နောက်ဆုံးဆရာတို့အတွေ့အကြုံအရာကနဆုံးတထွင်ရောက်တရားကိုအကြံပေးထားချက်အရာဟုတ်ပြီနော်အရေးကြီးဆုံးတစ်ချက်ကတော့ theory တစ်ခုနဲ့တော့ဘယ်တော့မှမရအောင်ဒါဆရာမကန်ရဲတယ် theory တတ်တတ်ကတော့ဘယ်တော့မှမရဆရာစင်တို့ဒီနေ့အားပေးနိုင်တယ် theory တတ်တတ်ပဲရနိုင်တယ်ဒါပေမဲ့အလုံးဘက်ကလက်တွေ့နော်ဟောင်းဘယ်လိုပြန်စူးစမ်းကြမလဲဆိုတာအရင်ရေးကြည့်ပါလေအဲ့ဒါကိုပဲဆရာလဲဆူလဲဆူတောင်းတယ်အားလဲအားပေးတယ်ဖြစ်ပါစေပဲတရားနေတိုင်းဒါအားလုံးလည်းဆွဲခေါ်တယ်လောက်ကြကင်ကြဖို့ပဲတွန်းတွန်းတိုက်တိုက်အများတိုင်းပြောတယ်အဲ့ဒီကိစ္စပဲပြောတယ် theory ကတော့ဒီဆရာတို့ပြင်ဆရာမိတ်ဆွေဆရာတွေလည်းအများကြီးဟောခဲ့ပြီးပါပြီတနင်္ဂနွေလုံးမှာလည်းစာအုပ်တွေအများကြီးရှိနေပြီးပါဘာကြောင့်စီးပွားရေးတွေမဖြစ်ကြသလဲမလောက်ကြသလဲလက်တွေ့ထင်ထားသလိုဘာကြောင့်လက်တွေ့မမြင်သလဲဆိုရင်အရေးကြီးဆုံးတစ်က practice ပဲတရားမှလည်းတရားမှချင်းလူတိုင်းနိဗ္ဗာန်သိနေပြီလေသောတာပန်ဘယ်သူဖြစ်အောင်လုပ်မလဲသိနေမှမကျင့်ကြလို့ဖြစ်နေတဲ့ပြဿနာမလောက်ကြလို့ဖြစ်နေတဲ့အဓိကဖြစ်နေတဲ့ပြဿနာဒါကြောင့်လုံနေဖို့ပဲအားပေးတယ်နော်ဒီနေ့အဓိကပြောချင်တာ business plan အရေးကြီးတယ်ဒါပေမဲ့လုံရင်းနဲ့ plan နေနေသည်ပိုကောင်းလာလိမ့်စလုပ်ပါ
ready ဖြစ်တဲ့အချိန်ကိုမဆောင်နဲ့ ready မဖြစ်လို့ကိုစီဝိုင်းလုပ်ပေးနေရလိုအပ်နေတဲ့လူသားတွေရဲ့အခက်ခဲတွေကိုဖြေရှင်းဆောင်ရွက်ပေးဖို့စီဝိုင်းလုပ်ကြခက်ခဲရှိလေစီဝိုင်းခေါင်းဆောင်သူတယောက်ရဲ့အခွင့်အရေးဖြစ်လေလေလူတွေဒုက္ခပိုရောက်လေလေစီဝိုင်းခေါင်းဆောင်တွေပိုလိုအပ်လေလေဒါမှဒီကိစ္စတွေဖြေရှင်းပေးနိုင်မှာပေါ့နော်လူတွေရဲ့ဝန်ဆောင်မှုလိုအပ်လေလေခေါင်းဆောင်တွေကပို့ပြီးတော့မွေးဖွားလေလေပဲနောက်တစ်ယောက်မြန်မာနိုင်ငံဒီလောက်ဖြစ်နေတဲ့ကာလမှာခေါင်းဆောင်တွေအများကြီးလိုအပ်ပါအလုပ်လုပ်ကြဝိုင်းကိုကိုညီပြီးတော့ဝင်ဆောင်ပေးကြရင်စီးပွားရေးလောက်ွက်တွေအများကြီးရှိပါဒါလေးတွေကိုစမ်းသပ်ကြဖို့လက်တွေ့ကြကြဒါကြောင့် theory plus practice is equal to result ဟုတ်ပြီနော်ဒီနှစ်ခုပေါင်းမှရလဖြစ်တယ် theory ကမပိုင်တော့အကန်းနဲ့လက်တွေ့မလုပ်ရင်အကျိုးတဲ့အကျိုးနဲ့အကန်းနဲ့အတူတူနဲ့အနူနူပဲနော်အကျိုးနဲ့အကန်းနဲ့အဲ့တော့အကျိုးဆိုတာပါလေလက်တွေ့မလုပ်ရင်ကျိုးနေတဲ့သူနဲ့တူမြင်တော့မြင်နေတယ်သူကကျိုးနေပြီးတော့ထမှမလုပ်တာအကျိုးနဲ့တူတယ်တဲ့theory မပါတဲ့သူကကြတော့အကန်း6တော့6နေတဲ့ကန်းတော့ရောက်လဲရောက်ရောက်လဲလဲရောက်မှားလဲမှားလိုအပ်တဲ့အချိန်မှာလိုအပ်တဲ့အဖြေမရှိမသိတဲ့ခါကျတော့ကြာပြီးတော့လမ်းကြောင်းနေရှိ3နှစ်အောင်မြင်မဲ့ကိစ္စကိုအဲ50နှစ်လောက်ကြိုးစားပြီးမှအောင်မြင်နော်တစ်နှစ်နဲ့ရင်းနှီးမြှုပ်နှံမှုဘယ်လောက်ဘယ်လောက်ပတ်စံနေတိုးတက်မဲ့စား10နှစ်လောက်လုံမှာကိုယ့်လုပ်ငန်းထူးထူးထောင်ထောင်ဖြစ်အဲ့ဒါပါ theory မရှိ theory မရှိပြန်တော့လဲကန်းနေတော့လဲခီးဝေးတယ်တဲ့နော်အဲ့တော့ခီးကတော့မြင်တယ်ကြိုးနေရင်လည်းပဲခီးရမရဘူးအဲ့တော့ theory လဲပါမှရဒါပေမဲ့လက်တွေလဲလောက်ကြမှာရဒါမှပဲဆရာအဖြစ်ဒီနေ့အားလုံးထားအောင်မြင်မယ်ဆိုပြီးတော့အားလုံးအားပေးဒါကြောင့်အနည်းချက်အားဖြင့်ဆရာတော့ကိုတွေးဘူးတဲ့အရောက်တရားပေါ့နော်အရောက်တရားအကြံပေးခဲ့ဘူးတဲ့ဖြတ်ပြီးတော့လဲထပ်ဆက်ပြီးတော့အကြံပေးတာရေးလဲရှိပါတယ်ဒါပေမဲ့အရောက်တရားပေါ့အဆက်မီအရောက်တရားလုပ်ငန်းသေးလေးတွေအရောက်တရားလောက်အကြံပေးတော့ဘာကြောင့်ဆုံးတွေ့ရင်အဲ့တော့ကလဲတန်တန်းတွေအများကြီးလာတက်ကြတယ်နော်ဆရာတို့အဲ UN project ဟွာလုံတုံးရတယ်ဆုံးတွေ့ရင်ရောက်တရားပါနဲ့ပါနဲ့ပြီးသွားလဲဆိုတချို့လဲပလန်နဲ့ပြီးသွားနော်ပလန်ဆိုရင်လည်းဘာမှမလုပ်ဖြစ်တဲ့သူတွေလဲတွေးကြရအဲ့ထက်မှမပါစေနဲ့တနေ့ပလန်ဆွဲပြီးတော့ပြီးနေတဲ့သူနဲ့မရစီမံကိန်းနေစီမံချက်တွေနဲ့ပဲပြီးနေပြီးတော့ဟိုဘာမှမပြီးလုပ်နေဖို့အရေးကြီးတယ်တရားအရေးကြီးတယ်အဲ့လိုမျိုးလူတွေမှာမပါနဲ့ဆရာတော်မြစ်တာရက်ခံတယ်အားလဲအားပေးလဲလူသားတယောက်ကတန်ဖိုးလဲမဖြစ်ဘူးဘာကြောင့်လဲဆိုတော့တိနေရင်မနှက်ဖန်ဆလို့တရား you think I'm finished ဖြစ်ရတိရင်တိတဲ့အတိုင်းမင်းတွေးနေတယ်တွေးပြီးတာနဲ့လုတ် finish ဖြစ်သွားတဲ့သူဖြစ်ရင်ပိုကောင်းတာပေါ့တွေးလိုက်ဖြစ်သွားလိုက်တွေးလိုက်ဖြစ်သွားလိုက်ဒါပိုကောင်းတယ်တကယ် plan ဟိုဆရာအဖြစ်ကောင်းအောင်အဲ့ plan တိုင်းမှာလည်း plan နေရင်တော့ဟိုမဖြစ်ဘူးเนาะအဲ့ဒါလည်းဆရာအားပေးရเนาะအဲ့တော့ plan ကိုလက်တွေ့လုပ်ကြပြီးရင်အရေးကြီးတာ career not focus မဖြစ်ကြဘူးလုတ်တယ်မလုတ်ဘူးလားစီးပွားရေးစလုတ်တယ်လုတ်ပြန်ပြီနောက်တလုတ်ပြောင်းသွားပြန်ပြီအဲ့ဒီလုတ်မှမအောင်မြင်လို့ဆရာဆိုပြီးတော့နောက်တလုတ်ဖြစ်ပြန်ပြီ focus မှမရှိတာဒီလုတ်မှအောင်မြင်လို့ standing point 50လောက်ရောက်နောက်တလုတ်ပြန်လို့50မဟုတ်3ညနေပြန်စ50လောက်ရောက်ဟုတ်တရားဘူးမြင်အောင်သူက career not focus မဖြစ်ကြဒါဆရာလိလတော်တော်များများဟုတ်ပြီနော်ခုနအောင်မြင်တဲ့သူ25လောက်ကတော့ဟိုထွေထူးပြောကြမလို့သူတို့ goal အတိုင်းအောင်မြင်တော့85ရောင်းလဲရောင်းလဲဖြစ်နေတာဒီအဲ့ဒီ focus မရှိတဲ့ပြဿနာနောက်အရေးကြီးဆုံးနောက်ဆုံးတစ်ချက်အရေးကြီးတယ်ဘာကြောင့်တချို့ကအဲ့ဒီမှာလုံးလဲချပတ်လိုက်ပြီးတော့နောက်ကျောင်းပြန်လှည့်တယ်လေ give up return နောက်ကျောင်းပြန်လှည့်တဲ့ပြဿနာနော်ပင်လေခုအလေကိုတဝက်ကိုရောက်ပြီ standing point လို့ခေါ်တယ်တဝက်ကိုရောက်ပြီဘာလို့နောက်ကျောင်းပြန်လှည့်မလဲဆက်သွားမှာပေါ့ give up မလုပ်ရ return back ဘယ်တော့မှပြန်မလှည့်ရဟုတ်ပြီနော်အဲ့လိုပြန်လှည့်တဲ့သူက0ပြန်ရောက်တာ standing point 3ညနေပြန်စားပင်လေလေရောက်လာပြီမှုန်တိုင်းဝင်နေတာသူ့နေရာမှာအရှိုံမရဘူးတင်းမောဒန်ဖြစ်မယ်ကျိုးမယ်ပဲ့မယ်တက်တီးဆရုပ်လွင့်မယ်ကိုတင်းမောထိခိုက်နေနာမယ်အခုကာလမှာဖြစ်နေတဲ့ပြဿနာအတူတူပဲအဲ့တော့ give up လုပ်ဖို့မဟုတ်ဘူးဆိုတော့ကျင်းတဲ့အိပ်ပဲအဲ့ give up လောက်လိုက်တဲ့သူကတော့တတလုံးသွားပြီပဲနော်တတလုံးနောက်လည်းပြန်ဆဖို့သူမှ motivation မှုမရှိတော့အဲ့တော့ဘယ်တော့မှဆရာကတော့စခဲ့တဲ့လုပ်ငန်းတွေဘယ်တော့မှနောက်ပြန်မလဲလုတ်ကြရလာနဲ့လုတ်ကြအခုအရင်တော့ကကျောင်း10ကျောင်းအခုလုတ်တယ်ဆိုရင်အခုလုတ်လို့မရရင်ကို့တကျောင်းနဲ့လုတ်မှာပေါ့နော်အရင်တော့ကလူပေါင်းအဲ 4-5000 အခုတင်ရတယ်တင်လို့မရရင်တော့လူ10ယောက်ကိုအကောင်းဆုံးတင်နေမှာပဲဒါဆရာကတော့ဟမ် never give up ပဲဟုတ်နော်ဆိုတော့ကျန် never give up ပဲအရင်အတွက်နည်းနည်းသွားလိုက်မယ်အရင်တော့ပတ်စံဘလောက်တိန်းဘလောက်ဘယ်နှထောင်ရှာလို့ရတယ်ရှာလို့မရရင်ယာကနန်းလေးနဲ့ပဲကိုယ့်အနေနဲ့ကိုဆရာအဖြစ်လှုပ်ဆင်ရတော့လှုပ်နေကိုယ့်ဘက်ကတော့0လုံးဝမလျှော့နော်ဟို0ကိုတော့ဘယ်တော့မှမရကိုလှုပ်နေတဲ့ 100% ability ကတော့ဘယ်လိုရှင်နေမျိုးပဲဖြစ်ဖြစ်မယုံနော်ဒါနဲ့ဆရာအဖြစ်ကြိုးစားပြီးတော့သွားကြရင်ဒါအားလုံးကအေကမုတ်ရှာအောင်မြင်မယ်လို့ဆရာတို့ဒါအားလုံးကိုဒီမှာရှိတဲ့အနာကက်ခေါင်းဆောင်အားလုံးကိုအားပေးတယ်နော်အနာကက်ခေါင်းဆောင်အားလုံးအားပေးတယ်ဘာကြောင့်လဲလူတိုင်းအားလုံးကဟိုဖြစ်အောင်ပေါ့နော်ဆရာတို့ကတော့တွန်းတွန်းတိုက်တိုက်လေးအမြဲတမ်းကိုစမ်းတာဟိုဒါကြောင့်ဆရာစင်နဲ့တွေ့ရင်ကိုဟိုအားရောလို့ motivation ပေးတာတော့မဟုတ်နော်လှုပ်အောင်ဆိုပြီးတော့ကိုတွန်းတွန်းတိုက်တိုက်ကိုလှုပ်ခိုင်းတာဆွဲခေါ်တယ်
လောက်ခိုင်းနေចောင်းွဲဆိုတဲ့ចောင်းွဲပေးလိုက်တယ်လောက်เนาะဟိုဘာဟိုဟိုဖြစ်သွားတဲ့သူလည်းရှိတယ်ဒုက္ခရောက်သွားတဲ့သူလည်းရှိတယ်ကိုကတော့ဒုက္ခရောက်ပါစေဆိုတော့ဘယ်သူမှတော့မလောက်ခိုင်းเนาะကောင်းအောင်တော့လောက်ခိုင်းတာပဲเนาะစွန့်စွန့်စားစားနဲ့လောက်ခိုင်းလိုက်တယ်အောင်မြင်သွားတဲ့သူလည်းရှိတယ်လုံးဝလေကြာရှုံးသွားတဲ့သူလည်းတွေ့ရတယ်ဟမ်ဆရာကတော့ဘယ်သူမှကြာရှုံးအောင်တော့စလောက်ခိုင်းတာတော့မဟုတ်စလက်တွဲခေါ်ပြီးစပြီးတော့အားပေးပြီးဆိုတဲ့အောင်မြင်ဖို့ပဲအားပေးတာเนาะကျန်တော့ကိုယ့်ရဲ့စူးစမ်းမှုကိုယ့်ရဲ့အမျှော်မြင်အမှီရှာတာကိုယ့်ရဲ့အချင်းသီလကောင်းခြင်းမကောင်းခြင်းနဲ့ပဲဆိုင်တယ်ဟိုဘသူမှတော့ဆရာတော်လေးစေတနာနဲ့ငရဲပူတာတော့မရှိပါเนาะအကုန်လုံးတော့လက်ပြီကိုပဲခေါ်နေတာပဲငရဲပြီတော့ဆရာတော်အော်အားလုံးလေးငါစေတနာနဲ့ကွာ business တွေစလုပ်ကြပြင်းတော့ငရဲပြီရောက်ဆိုဘသူမှတော့အဲ့လိုမျိုးတော့ဆရာတော်မလုပ်ပါဘူးဆရာတယောက်နေလည်းမလုပ်ဘူးเนาะအဲ့တော့ကိုယ့်ဟာနဲ့ကိုငရဲပြီရောက်ရှင်းမရောက်ရှင်းရတော့ကိုယ်နဲ့ပဲဆိုင်လက်ပြီရောက်ရှင်းမရောက်ရှင်းရလဲကိုယ်နဲ့ပဲဆိုင်ဆရာတော်လမ်းပဲလမ်းညွန်ပေးနိုင်ဟုတ်ပြီနော်လမ်းပဲလမ်းညွန်ပေးနိုင်ပါဒါကြောင့်စီးဝါရေးကတော့လမ်းညွန်ဖို့ကတော့ဆရာတာဝန်ပဲเนาะအဲ့တော့ကြံတဲ့စီးဝါရေးမှာကြာရှုံးပြီးငရဲပြီရောက်တာစီးဝါရေးအောင်မြင်ပြီးနှက်ပြီးမှခံစားရတာတော့အားလုံးပုံမှာပဲမူတည်တယ်လောက်ကြเนาะမမကန်ကန်နဲ့လောက်ကြခိုင်းကြရိုးသားသားနဲ့ကြိုးစားဥဆောင်ကြလုံးဝဝရိယထုတ်ပြီးတော့အဲကြိုးစားဖို့ပဲဆရာတော့ဒါဒီနေ့အားလုံးကိုအားပေးတယ်ဆိုတော့အဲ့တော့ဒီနေ့ဟိုစီးဝါရေးနဲ့ပတ်သက်ပြီးတော့ဒါလေးအရန်ကိုအရေးကြီးပါတယ်ဒါနဲ့ဆရာဥစွာဒါနောက်ဆုံးပိတ်ကိုအားပေးပါဒါကြောင့်နောက်ဆုံးပိတ်အနေနဲ့ဒီနေ့เนาะဒီစီးပွားရေးလုပ်ငန်းများနဲ့ပတ်သက်ပြီးတော့ကိုပြန်ပြီးတော့သုံးသပ်ပြီးတော့မေးကြည့်ကြပါကိုကเนาะကိုကစုံတီထွင်စီးပွားရေးလားကိုက SME စီးပွားရေးလားတဲ့ကိုမေးတဲ့ကိုစီးပွားရေးကိုပြန်ပြီးတော့မေးနောက်ဆုံးမေးလေးမေးခြင်းစုံတီထွင်စီးပွားရေးတို့မြည်သည် passion based business ဖြစ်ရစိတ်ဆန္ဒပေါ်မူတည်ပြီးတော့အလုပ်လုပ်နေရနော်ဆန္ဒအတွက်အလုပ်လုပ်နေတာရည်မှန်းချက်တစ်ခုအတွက်ကိုရှိတဲ့အလုပ်အတွက်ရည်ရွယ်တော့တော့ဖန်တီးစူးစမ်းပေးနေတာ entrepreneurship ဖန်တီးမှုမဆုံးသောစီးပွားရေးမျိုးဖြစ်နေရ create the market လိုအပ်ထားအောင်အမြဲတမ်းဆန္ဒဖန်တီးပြီးတော့ကူညီအားပေးနေတဲ့လုပ်ငန်းမျိုးနော်အဲ့ဒါကို entrepreneurship business လို့ခေါ်တယ်စုံစားတည်ထွင်မှုရှိသော business ဒါဆက်ဆံရင်းလုပ်တဲ့ဟာတွေမှာအဲ့ business driving vision mission အဲ့ဒါတွေနဲ့သွားတယ်ဒါပေမဲ့နောက် business ကြတော့ SME business နော် SME စီးပွားရေးစထူထောင်တဲ့ Mio plan သူများလုပ်မယ်ပတ်စံရလို့လုပ်တယ်အဲ့ဒါ profit based business ပတ်စံရလို့လုပ်တာနော်အကျိုးမြတ်ရလို့လုပ်နေတာအဲ့ဒီလိုလုပ်ငန်းမျိုးဆိုရင် SME business ထဲမှာပါဝါမယ်ပြီးရင်ခဏခဏပြောင်းနေအဲ့ဒီ business မျိုးတွေအကျိုးမြတ်နောက်ပဲလိုက်တယ်အကျိုးမြတ်ရဖို့ပဲရင်းနှီးမြှုပ်နှံမှုတွေထပ်တိုးရှက် entrepreneurship မဟုတ်တော့ဒီစိတ်ဆန္ဒနောက်ကိုမလိုက်ဘူးနော်အဲ့တော့ profit ရာရေးပဲဥတီရင်တော့အခုလိုအကျိုးမြတ်မရတော့တဲ့ချိန်မှာစိတ်ဓာတ်တွေကျပြီးတော့အရှုံးပေးမှာပဲအဲ့ဒါလုပ်ငန်းမျိုးတွေတည်ကြတဲ့ profit based ဖြစ်နေလို့အရှုံးပေးတာဒီကာလမှာဒါကြောင့်တစ်လုံးမတည်ဆုံးသောလုပ်ငန်းဖြစ်ရှင် entrepreneurship business ဘက်ကိုယူရဒါဆရာကဘယ်လုပ်ငန်းဘာလုပ်ငန်းဘာဖြစ်နေလဲဆိုပြီးတော့သုံးသပ်ဝေဖန်တာမဟုတ်ဖြစ်စေချင်တာကဒီ entrepreneurship business ဘက်မှာ SME တွေကလည်းနေကိုနေမှရ SME လုပ်ငန်းလူတိုင်းဆက်လို့လဲ SME လုပ်ငန်းမှာဒါမဲ့ profit based business ကြီးပဲလုပ်နေလို့မရအောင် passion based business လည်းလုပ်အောင်အဲ့တော့ need the market လိုအပ်တာကြီးပဲထုတ်လို့ရောင်းချနေလို့မရအောင် market လိုအပ်လာတဲ့အရာတွေကိုစမ်းသစ်တီထွင်ပြီးတော့ဖန်တီးရမယ်သူများလုပ်လို့ light လုပ်နေလို့လည်းမရအောင်တီထွင်ဖန်တီးပြီးတော့လုပ်နေမှာ entrepreneurship business တွေဖြစ်ကြပါเนาะဒါကြောင့်ကဘာမှာ CY နှမျိုးပဲရှိတယ်ပုံမှန်ရိုးသားသား CY လုပ်ငန်းအကျိုးမြတ်ပေါ်အရှိခံတဲ့ market အများဝန်ဆောင်လို့ light အများရောက်လို့ light ရောက်ဒီလို business မျိုးနဲ့ဆုံဆုံစားစားစိတ်ဆန္ဒပေါ်မူတည်ပြီးတော့เนาะကိုယ့်ရဲ့ရှစ်တဲ့လုပ်ငန်းအတွက်တကယ့်ကိုယူတွတ်တွတ်စူးစမ်းလောက်ကင်ပေးနေတဲ့စီဝိုင်းခေါင်းဆောင်တွေဥဆောင်တဲ့လုပ်ငန်းမျိုးရဲ့ market လိုအပ်လာတဲ့အရာတွေကိုဖြည့်ဆည်းဝင်ဆောင်ဖန်တီးပေးတဲ့ market မျိုးတွေ market leader တွေပေါ့အဲ့ဒါမျိုးတွေမှာပေါအောင်စူးစမ်းကြပါဒါတော့သတို့အားဖြင့်ဒါတသလုံးစာအားဖြင့်အားလုံးကိုဒါအကြံပေးပါဒါကြောင့်နောက်ဆုံးသတို့အားလုံးသွားမယ့်ရေရှည်လမ်းကြောင်းနဲ့ပတ်သက်ပြီးတော့လမ်းပြမြေပုံလေးပေးလိုက်မယ်လမ်းပြမြေပုံလေးเนาะ business plan အခုကင်ထားတဲ့သူများအားလုံးfight and ကိုရှင်းပြပါเนาะဆရာပြောလိုက်တဲ့ business plan နဲ့ပတ်သက်ပြီးလမ်းကြောင်းနေအားလုံးမှာသွားမဲ့အခါမှာအဆင့်5ဆင့်ကိုကျော်ဖြတ်ပါလိမ့်မယ်တောင်ကြီး5ဆင့်เนาะဒီတောင်ကြီး5ဆင့်ကိုကျော်ဖြတ်မှာစတို့လိုချင်တဲ့အထွတ်ထိပ်မြင်မာတဲ့အောင်မြင်မှုတောင်ထိပ်ကိုရောက်ပါလိမ့်မယ်နံပါတ်1ကဘာလဲဆိုရင် straight number 1မှာ existent state ပထမဆုံးစတင်ကြိုးစားဝင်ရောက်တဲ့အဆင့်ပထမဆုံးစတင်ကြိုးစားဝင်ရောက်တဲ့အဆင့်စတင်ကြိုးစားဝင်ရောက်တဲ့အဆင့်မှာ market တိတိလေးပဲရအနေဆုံးအနေစမျက်နှာငယ်ရငယ်ရမယ်ကုညီမဲ့သူပေါ်မှာမဟုတ်ဘယ်သူမှလည်းယင်းနည်းမျိုးနဲ့မစိတ်ဝင်စားမှာမဟုတ်လောက်ပါเนาะအဲ့ဒီလိုမျိုးမှာဆရာတို့လောက်ခဲ့ရတယ်အဲ့ဒီအချိန်တော့က
干了呢，不多嘛，我们呀，下路来不多嘛，我们呀，加油大表演，不多嘛，谁没招？喏，不多嘛，来配科目没修 ，OK， 大家你呀嘛，哥嘛忙面对了，啥老外说的，后面呢，老外呢，多比较么大呢，谁在里讲话里面？哎，你帮他们有嘞多老路面啊的，啥啥年代讲啊，啥里呢，不是那本来的，过去的 idea 里呢，啥家伙？奶奶爸爸老也比说的啥吧？哦，不是那本来 heavy 的多么多吧呢？反正来说 ，distinct number one 嘛，和 heavy 有多东路面啊？好比呢 ，heavy 有多东路个面啊的了。哎咯，把他们奥松跟他们啥嘛 ？assistant 是啥呢？懂没有？喏，啥为呢是？啊，开开的接待的有照片没 ？crisis 片没？喏，谁阿不表的 theory 阿表没 ？investment 下都先干了嘛？下路呀？跟他们啥嘛？下路呀的龙眼没修？哎咯 ，angel investor 呢？亚拉里呢？等于和我等你咯，汤西，伊尼没有那么亚美龙眼的，底下那么这样的亚美亚亚美，亚美真呢有，家里有白手来看 ，assistant， 跑得来的路白哈巴龙眼亚路嘛，各龙眼南美美亚的 ，franchise 多少路米亚 ，distributor 多少路米亚的有嘞，所以看着，而我后面呢提到六六边的，他讲，所以讲呢，本来你阿龙啊，公龙东路米亚吧，喏，帮咱都多少路米亚的对，看那乌沙嘛咯，卡地里亚的沙，沙比罗杜利亚森要比，杜利亚森，喏，所以阿龙沙姆是比。勇敢就是啥嘞 ？Survival sense 来是 business 嘛。大家十二的妈咪啊，六人叫我们独立阿生。哎，你阿生嘛，没得拿来都困难生阿是的，这多嘞都个那生阿没是的。大家妈妈我都得在那楼台。哎，你勇嘞，勇敢 ，Survival 六年来六年的困难生阿老倒霉啊！哎，老倒霉的啦。他讲说，哎，你都没有咯，没看呢，喏，没看呢。他讲来说，看你阿路看你阿哩。没看那不，没看那所以，要我们多点我们收入阿片，阿们要漏没不？然后 surprise 嘛咯，开接接的照片，现在那照片开了 ，surprise 嘛，多多嘛开吧嘞，多多嘛接接吧嘞。喏，过来他第一次我们阿片要多阿里的啦不？收入嘞 ，surprise 阿片漏你阿嘛不？喏，他们没收那么多，第一次阿生阿咯，没人叫阿嘛呗。喏，然后 surprise 阿生阿咯，就阿嘛呗。他们没阿里生过。喏，过些比划高呢，过楼啊 ，inside、outside、楼内也喏，省多嘛嘞，啥啥省我要多嘞。可能啊，比如那省啊嘞，我要多，那省啊多 group， 好比喏 ，crisis control 楼多啊比，哎，这开开贵的，对面楼楼，人民银行的独立是比，跑代理对面楼楼，不然高那比，跑代理啊 ，RB 的独立啊，开嘛跑代理啊 ，RB 不 ready 是那比，他所以后面那省我要多，都嘛 market 对啥子啊楼楼嘞 ，market 里啊嘞，哦 ，market 里啊嘞，务必多啊比。假如后面那十个要多嘞，哎，你生下了东内老九三了要的，东内老九三了要嘛不？那等下等你听那了，收入没撇不？哎，那家嘛，八楼嘞，多得没生哦。可能收入比较的 business 的多些了，多得。哎，那家嘛 ，business 不然你刚刚我听，那个家呢，人民那目的啥？那哎，那家嘛 ，heavy 的不生了。后面那边收入嘛，这个够高呢 ，business 不然一年呢，生那边了个。哎，可能个比较的收入比较的，啥啥后面不完的嘛，起码的等那个侬后面不多嘞。南京家里呢，帮快比如说多家没，西屋里老家的爱的生活多，多比呢，闹松什么啊？说如，喏，热搜蛮主要的第六块的，哎，因为阿龙恰是阿们罗罗的生，个 business 个没啥是阿们罗罗，他陪伴说对那边，在老家龙，在南京龙啊对那边，大家没啥是阿们罗罗，喏，陪伴路表你什么，在南京龙啊对那边，喏，在南京龙对那边，在南京龙嘛，办过的阿龙出张 B B 五嘛，在热搜蛮主要的第六块的。喏，我嘛钱嘛，这个巴龙要多少呗，对吧？阿里巴巴这个巴龙要那边，故事类的要那边，云南网等那些多少呗？今年云南户的哟，云南的哟，哎呀，没有说喏，白龙妈妈家像那，可能说表嘞，热搜们就话来的一千个，喏，一千个了，闹松什么要挂嘞？大家皮皮精神呢，多买些呢，皮吧嘞，等下说话 ，stop 吧 ，stop 呗，多吧，六六的呀，你啥吧？现在你开嘞，是啊，咱们比，反正来说，各个人嘞，打各队，等下啥？啊，海边的巴黎楼门、伢的楼门，为什么不能说不露水啊嘞？哎，那里生哪里人？哪个么傻逼对了吧？楼啊 ，assistant， 啊，开开的叫嘛没？喏，开开的叫哪巴黎没？好比喏，比如我那说叫 survive 什么？楼啊，叫俺叫啥没？打鼓队来叫呢，队来呢叫哪巴黎没？哎，罗么奥秘没？奥秘为说罗么？特别罗多些吧？比如那时候嘛，伊面的开嘛的生活多久？哎，罗，哎，你生生的多来看嘛？现在阿龙哥，喏，你嘛是的阿里。喏，第八系列阿龙哥用机械啊，变呢？阿龙哥奥秘不用机械啊，变呢？阿贝在哪咯 ？Never give up， 别罗马小木比加呢？喏，别罗马啊小木比加吧呢？喏，阿里系列呢？小罗阿龙哥阿贝来吧？对，啥龙没什么？啊，开开讲话吧哩？
အချိန်သေးအမြင်သေးခံရပါလိမ့်မယ်အရှုံးမပေးပါနဲ့အနည်းဆုံးနော်ကိုယ့်ကိုသိတဲ့သူတွေကနေအထင်စသေးပါလိမ့်သူနဲ့ကိုယ်နဲ့အတူတူလေကိုကစတိုးတဲ့အောင်မြင်ဖို့ကြိုးစားပြီဆိုတော့ကိုယ်နဲ့တူတဲ့သူတွေအားလုံးကကိုယ့်စအထင်သေးပါလိမ့်ရအောင်ကြောဖြတ်ပါအဲ့မှာဒုတိယဆင့် survival ဆင့်ကိုရောက်မယ်ရုံးကန်ကြိုးစားပါလိမ့်မယ်နော်ရုံးကန်ကြိုးစားပါဒါနေရာမှာသဘောပါဒါကဘာမှာဒါသူ straight five string အတိုင်းပဲကြောဖြတ်တယ်ဘယ်သူမှခုံတက်လို့မရဟုတ်ပြီနော်ဘယ်သူမှခုံတက်လို့မရဟုတ်ပြီနော်အဲ့တော့ straight number 2မှာမဖြစ်မနေကြောင်းပါလိမ့်မယ်ခံနေရှိရှိလို့ပါအချုံမပေးကြောဖြတ်ပါချမ်းမာလဲခံရပါတယ်မတ်စုကဘာလဲခံရပါတယ်လူတိုင်းလူတိုင်းခံရပါတယ်မြန်မာနိုင်ငံတထိပ်ကြီးတွေလည်းခံရပါတယ်ဒါလူတိုင်းလူတိုင်းကြောဖြတ်အဲ့ဒီအဆင့်နေကြောပြီဆိုရင်တော့ဒီနေ့ဆရာပြောတဲ့အောင်မြင်မှုဆင့်ရောက်သွားတယ်เนาะအဲ့တော့ကြာရင်တော့အားလုံးပဲဆရာဒီနေ့เนาะဟိုဆရာ business plan နေအကောင်းဆုံးအကောင်းဆုံးအဲ့တော့ကြာရင်တော့ဟိုဆရာစင်းလောက်ဟိုနည်းနည်းပါးပါးအခုလိုမျိုးလေးပေါ့နော်ဟိုတိန်ကနန်းဟိုဟိုယာကနန်းထောင်ကနန်းရှိတယ်အခုလိုအကြံပေးလောက်တော့ဆရာတို့ဖိတ်မှာမဟုတ်တော့နော် heavy တွေတကယ်ကိုနိုင်ငံတကာပညာရှင်တွေဖိတ်ပြီးတော့အောင်မြင်တဲ့အဆင့်ရောက်သွားရင်တော့အကြံပေးလေအဲ့တော့ကြာရင်ဆရာတို့လည်းမှတ်မိကြမှာမှတ်မိတော့မှာအလုံး3မိအတိတ်မိပြီးတော့နော်အောင်မြင်မှုဆင့်နေရောက်ရှိသွားပြီဆိုရင်နော်ဆရာတို့ကတော့ဘာဖြစ်ကြီးနေတယ် PD ဖြစ်တယ်အဲအောင်မြင်ထူးကြုံတယ်အဲ့တော့ဆရာတို့ကတော့ဘာဖြစ်ပြောတဘာဝမင်းသားတွေတဘာဝကြကြပဲအများတိုင်းပြောတယ်ဟောတယ်ကိုတွေ့ဖြတ်တန်းခဲ့တဲ့အတွေ့အကြုံလည်းမူတည်ပြီးတော့လောကကြီးကိုလည်းကောင်းကောင်းနားတယ်လေအမှန်တရားပဲဟောပေးတယ်ခက်ခဲပါတယ်အဲ့ခက်ခဲကိုအတွက်ပဲအားပေးပြီးတော့ဟောတယ်လောလောကူကူလေးပဲစတင်ကြပြီးတော့ဟိုစကြဖို့ဟောတယ်အကြီး heavy တွေဆိုလို့မပြောနော်အဲ့တော့ဒီလိုလေးနဲ့ပဲဆိုလို့လည်းယူအသားသားလေးဒီလိုပဲကြိုးစားကြော့ဖြတ်ပြီးတော့သွားကြဖို့ဒီနေ့အားလုံးကိုဒါအားပေးပါတယ်ဆိုတော့ okay အဲ့တော့နောက်ဆုံးပိတ်အနေနဲ့ကတော့ဆရာအဆုံမင်းလေးတစ်ခုဖြစ်တဲ့ဆရာစင်အားလုံးကိုအားပေးခြင်းနဲ့စကားလေးတစ်ခုကတော့ never give up leader ဘယ်တော့မှအရှုံးမပေးတော့ခေါင်းဆောင်များအဖြစ်စူးစမ်းရည်ကြပါ loser never leader leader never loser အရှုံးပေးလိုက်တဲ့သူတွေဖို့ဘယ်တော့မှခေါင်းဆောင်မဖြစ်ပါဘူးခေါင်းဆောင်နေဖို့ဘယ်တော့မှအရှုံးမပေးပါတသက်လုံးခံယူခြင်းသုံးပါ never give up leader loser never leader leader never loser နော်ခေါင်းဆောင်ဖြစ်ရှင်ရင်တသက်လုံးဘယ်တော့မှအရှုံးမပေးပါနော်ဘယ်တော့မှဆရာအရှုံးမပေးပါနဲ့ဒါလေးနဲ့ဆရာအားလုံးကိုဒါဒီနေ့အားလုံးကိုအားပေးပါတယ်ဒါကြောင့်ဒီနေ့စတင်စူးစမ်းလောက်ကန်ကြမယ်သူများအနည်းချက်ပြန်ပြီးတော့ recovery recap ပြန်ပြီးတော့လုပ်ရင်အားလုံးပဲနော်ဒီနေ့လိုချင်တဲ့အဖြေမရတော့ဘူးလားဆရာအားလုံးလိုချင်တဲ့အဖြေတွေပါမရတော့ဘူးလားကျေးဇူးဟမ်းပါလက်လေးထောင်းကြည့်ပါဦးရပါတယ်ဆရာမရတော့ဘူးလားရပါတယ်ဘယ်လိုရပါတယ်ဆရာရတော့တယ်နော် motivation တွေလည်းအများကြီးရလိမ့်မယ်ရရပါဆရာရလိမ့်မယ် motivation တွေအများကြီးရပါတယ်အတွေ့အကြုံတွေလည်းဆရာအများကြီးမျှဝေလိုက်ပါတယ်ဆရာတို့ဒီမှာဆင်မီနာပေးတဲ့များအားလုံးရရှိပါလိမ့်မယ်เนาะအဲ့တော့ကျေးဇူးလည်းအများကြီးတင်တယ်တယောက်တည်းသူတို့တယောက်ချင်းစီအားလုံးအဲ့တော့ Never Keep a SME လုပ်ငန်းနေဘယ်တော့မှရှုံးမပေးနဲ့စပြီးတော့စုံတင်နဲ့လုပ်မဲ့လူများဘယ်တော့မှရှုံးမပေးနဲ့နေရာတစ်ခုရောက်နေပြီဆက်လက်ပြီးတော့ကြိုးစားဘယ်တော့မှရှုံးမပေးကြနဲ့เนาะဒါလေးနဲ့ဆရာအားလုံးကိုဒါဒီနေ့အားလုံးကိုလေးစားရှိခင်စွာအားလုံးကိုအားပေးပါတယ်ဆရာယုံကြည်တယ်အားလုံးနဲ့ပတ်သက်ပြီးတော့နိုင်ငံခြားပြန်လာတဲ့သူများလောက်ပါနိုင်ငံခြားပြန်လာဖို့လဲရှိပါလိမ့်မယ်အခုနိုင်ငံခြားရောက်နေတဲ့သူများကျေးဇူးရလေးထောင်နိုင်ငံခြားဘသူတွေရောက်နေလဲနော်နိုင်ငံခြားရောက်နေတဲ့သူများအော်ဒီမှာဟုတ်ပြီကျွန်တော်ပါဗျာဟုတ်ပြီမတ်တနာဆိုးဟုတ်ပြီအများကြီးပြောမှာဟုတ်ပြီအားလုံးကိုဟုတ်ပြီဆရာအားလုံးကိုမမေ့ပါဘူးဟုတ်ပြီနော်အားလုံးကျေးဇူးတင်နေကျေးဇူးတင်နေနော်ဒီမှာနိုင်ငံခြားရောက်နေတဲ့သူတွေလည်းအားပေးတယ်နိုင်ငံခြားမှာရှိတဲ့သူများစူးစမ်းပါအချိန်ကာလတစ်ခုကြာရင်တော့ကိုယ့်နိုင်ငံကိုပြန်လာပြီးတော့စီးပွားရေးတွေလွတ်ကင်ပေးကြပါဥဆောင်ပြန်ပြီးတော့ဥဆောင်ပေးကြပါနော်နိုင်ငံခြားမှာတော့ money တော့ရတာပေါ့မြန်မာနိုင်ငံမှာလာပြီးတော့ကိုယ့်အတွေ့အကြုံတွေကိုပြန်သုံးကိုယ့်နိုင်ငံသူနိုင်ငံသားတွေနဲ့ပတ်သက်ပြီးပြန်ဥဆောင်အလောက်ကန်ခွန်လန်းလေးတွေဖန်ပြီးဒီကလာမှာအလုပ်တွေအများကြီးရပ်သွားတယ်ရပ်သွားတဲ့အတွက်စီးပွားရေးခေါင်းဆောင်အသစ်တွေအများကြီးပြန်လို့ပါတယ်မြန်မာနိုင်ငံမှာဘာကြောင့်အလောက်ကန်ရှားပါနေလဲမြန်မာနိုင်ငံမှာဘာကြောင့်အလောက်ကန်ရှားပါနေလဲစုံတွင်သူတွေမရှိလို့စီးပွားရေးခေါင်းဆောင်မဲ့သူတွေအားနေလို့လုပ်ငန်းတွေကနည်းနည်းပဲရှိနေတယ်ဟုတ်ပြီနော်။ဘာတွေညာတွေသွားပြီးတော့မမြင်နေနဲ့။နံပါတ်၁စုံတွေ့တွေ့ကိုမမလောက်တာ။ကိုကလူဘလောက်ကိုတာဝန်ဆယူမလဲဆဆန်းတာ။အဲ့တော့မှခေါင်းဆောင်ဖြစ်မှာ။စီးပွားရေးခေါင်းဆောင်ဖြစ်မှာ။ငါအနည်းဆုံးဝင်တဲ့၅ရက်ကိုတာဝန်ယူမယ်။လားဆိုဘလောက်ပေးမယ်။ဖောက်တယ်ဘလောက်ကိုငါတာဝန်ယူပြီးတော့ဝန်ဆောင်ပေးမယ်။ဒါဆိုရင်ဒီလိုလူမျိုးအယောက်တရာပေါ်လာရင်မြန်မာနိုင်ငံမှာလူ900လောက်ရပြီ။လူ900လောက်ရမယ်ဆပြီးတော့။ဒီမှာနိုင်ငံသားအလုပ်900ရ။ဒီလိုစိတ်ဓာတ်အဲ့ဒီလိုမျိုးဖြစ်ဖို့လဲဆရာစင်ကခံယူပြီးတော့ဒီကြောင်းကို foundation လုပ်ထားတယ်။စုံတီထွင်စီးပွားရေးတန်တန်းကြောင်းဆိုပြီးတော့နာမည်ပေးထားတယ်။ဒီလိုခေါင်းဆောင်တွေပေါ်ဖို့အတွက်အားပေးတာ။နော်။စာလေးတင်ုံတက်တက်ငွေလေးရအောင်တက်တက်
ဘယ်တော့မှဘဝကြီးကိုအတိတ်ပဲမမှန်မဖြတ်တန်းခြင်းចောင်းသားတွေကိုလည်းအဲ့လိုမျိုးအီယော့အီယော့နဲ့မပြီးစေခြင်းဒီလိုဖြစ်လာတဲ့အချိန်မျိုးမှာစွန့်စွန့်စားစားဥဆောင်ကြမယ်ကြိုးစားကြမယ်လောက်ကြခိုင်ကြမယ်ဒါမှဒီကိစ္စကြီးအားလုံးပြေလည်မှာနော်စာတီဖိုက်လေးရအောင်တက်တက်လဲဆရာအားမပေးအချိန်ကုန်နဲ့မလုံနဲ့ဆိုလိုချင်တာနော်ဒါကြောင့်ဒီနေ့ရေးကြည့်တာတော့စွန့်စွန့်စားစားလောက်ကြမယ်တီထွင်းရမယ်စမ်းသစ်နေရမယ်လူထင်ကြီးဘူးလည်းမဟုတ်လူထင်ကြီးစရာလည်းမလိုနော်ဆိုလိုချင်တာဒါကြောင့်ဒီနေ့ရေးကြည့်တာကအားလုံးဒီမှာရှိတဲ့တူတူတယောက်ချင်းစီအားလုံးစွန့်စွန့်စားစားဘဝရဲ့တန်ဖိုးတစ်ခုရအောင်ယူရအောင်ယူဆရာကအမြဲတမ်းအားပေးတယ်လူတိုင်းကိုဟိုတန်ဖိုးတွေအားလုံးနည်းနေမှာဆိုတဲ့အတွက်အမြဲတမ်းအားပေးတယ်အမြဲတမ်းနော်ဟိုတန်ဖိုးတွေနည်းကြမှာဆိုတဲ့အတွက်အနေဆုံးလေးမှမကျေနပ်နဲ့ဒါကကိုဘဝနဲ့ပတ်သက်ပြီးတော့နေနေတာမှာကျေနပ်နေတာကဘဝရှုံးနေတာဘယ်တော့မှမကျေနပ်နေတဲ့နေရာမှာအလယ်လတ်တော့ရအောင်ကြိုးစားဘာမို့ညာမဝင်ဝင်လေးတက်လာဘနဲ့သိမ့်ဘနဲ့သိမ့်နဲ့ကျင်းနဲ့မနေနဲ့ကိုမိသားစုလည်းဘာမှလုပ်လို့မရเนาะကိုမိသားစုလည်းဘာကိုရဲ့လူသားတယောက်ကတန်ဖိုးလည်းအပြည့်ဝမရအောင်ရှုံးတော့မိသားစုလည်းထူထူထောင်ထောင်မဖြစ်မိတ်ဆွေတငယ်ချင်းကိုကူညီခြင်းနဲ့ကိုလည်းမကူညီပေးနိုင်ညာမနိုင်ငံသားတွေကိုကူညီခြင်းနဲ့အလုပ်ပေးခြင်းအလုပ်လည်းမပေးနိုင်လူတယောက်ကကို့အတွက်မှာကိုတာဝန်မချရင်ဘု து ဘုံမှာတောင်းတာဝန်ချလို့မရအောင်ဒါကြောင့်ကို့အတွက်နံပါတ်1အကောင်းဆုံးလူသားဖြစ်ကိုကိုတိုင်းစကောင်းဆောင်ဖြစ်အောင်လုပ်ငါသူများကိုတာဝန်ယူမယ်တာဝန်ယူမယ်မိသားစုတာဝန်ယူမယ်နော်မိသားစုဘယ်နှဦးအတွက်ကိုတာဝန်ယူမလဲပထမတစ်ဆင့်ကဆရာခံယူတဲ့လူတော်လူကောင်းအဆင့်50ပဲရှိတယ်တစ်လူတော်လူကောင်းဆိုတော့ကိုတော်နေရမယ်ကိုအောင်မြင်အောင်တိုးတက်အောင်လှုပ်လှုပ်တက်ဒါကိုတော်တာကိုကောင်းတာကိုဘဝမှာကောင်းနေတာလေအမြဲတမ်းစဉ်းစားကြည့်လိုက်ဆင်းရဲနေတဲ့ပင်ပန်းနေတဲ့ဒုက္ခရောက်နေတော်တော်ညံ့တဲ့ပုံကိုပဲအထင်သေးခံနေရတယ်နေပါတဲ့ဘဝမှာကျင့်နေနေတယ်ယာဓုဆန်တဲ့အဖြစ်နေနေတယ်ဒါကိုညံဖြစ်နေလို့ပဲဆရာသတ်မှတ်ဆရာလည်းကိုအမြဲတမ်းအဲ့ဒီစိတ်နဲ့ပဲတိုးတက်အောင်လုပ်ခဲ့တစ်ကိုအမြဲတမ်းဆုံးမငါနေမနေသေးတယ်ငါမြင်မအောင်ကြိုးစားမကျင်နဲ့အောင်အဲ့တော့ကိုတာဝန်ကျပြီဆိုရင်အနည်းဆုံးကိုမိသားစုထူထူထောင်ထောင်ဖြစ်အောင်လုပ်ပေးရမိသားစုသူများတော့တောင်းနိုင်ရမယ်သူများလို့လုပ်ပေးနိုင်ရမယ်သူများတောင်းနိုင်ရမှာပေါ့ဒါတာဝန်ပဲသူများတော့လုပ်နိုင်သေးတာလေသူလည်းလူသားကိုလည်းလူသားပဲသူလည်းမြန်မာနိုင်ငံသားကိုလည်းမြန်မာနိုင်ငံသားလုပ်ကြည့်အောင်မှာပေါ့အခုကမလုပ်ရသေးဘူးကိုတငယ်ချင်းတွေကတိုးတက်သွားပြီကိုကကြံခဲ့တာဆိုတော့တငယ်ချင်းကတော်တာဟုတ်ပြီနော်ဆိုလိုချင်တာတငယ်ချင်းကတော်တာလေးစားရမယ်ဒါမျိုးပေါ့အဲ့တော့ကိုကဘာလဲဆိုတော့ထူထူထောင်ထောင်ဖြစ်အောင်ကြိုးစားမိသားစုတစုတာဝန်ချပြီဥဆောင်နိုင်ပြီဒါဆိုရင်ကို့အိမ်မှာကို့မိသားစုကကို့ကိုအလေးမြတ်ထားပြီးတော့ဓာတ်ပုံကြီးရှိပ်ပေးထားလိုက်ပြီကိုကမှဘာမှမလုပ်ဖဲနဲ့ကို့ဘသူမှအလေးမထားဘူးဆိုတော့ကို့မှဘာမှမလုပ်တာဟောဆရာကကိုပေးတဲ့လောက်ပဲကိုဆူတောင်းတယ်ချက်ပြီးတော့ပို့ပြီးတော့လည်းမဆူတောင်းနော်ကိုလုံနိုင်တဲ့လောက်ပဲဆူတောင်းတယ်အမြဲတမ်းဒါမှပဲဖြစ်တယ်အဲ့တော့မိသားစုအတွက်ကိုပေးထားတဲ့သူကမိသားစုကကို့ကိုအလေးမြတ်ထားမှာဒါနေရမှာပဲမိသားစုအတွက်တာဝန်ကြီးတယ်โอเคအဲ့ဒီလိုတာဝန်ကြီးပြီဆိုရင်မိသားစုဘယ်နှစုအတွက်ကိုဆက်တာဝန်ကြီးအောင်လုပ်လို့ခေါင်းဆောင်လုပ်ရအောင်စီးပွားရေးတစ်ခုဥဆောင်ရအောင် business တစ်ခု formation လုပ်ရအောင်စုံဦးတည်ဖြန်လုပ်ရအောင်ဒါဆိုရင်မိသားစု10ဦးဆရာကျွန်တော်တာဝန်ယူတယ်ဟောမိသားစု10ယောက်ဆောက်ပြီးတော့ကျွန်တော်တာဝန်ယူတယ်ဒါတော့ဥပမာ2သိန်း3သိန်းနဲ့စသည်ဖြင့်သိန်း20လောက်တော့ကျွန်တော်လစာပေးနိုင်အောင်ကြိုးစားမိသားစု10ဦးသိန်း20 30ချာကျွန်တော်စီပွားရေးစူးစမ်းဒါဆိုမိသားစု10ယောက်စာအတွက်ဆရာသိပ်လေးစားတယ်အဲ့ဒီလူကိုပို့ပြီးတော့ဂုံပြူတယ်ဂုံယူတယ်အဲ့ဒီလူအတွက်ပဲအားပေးတာကူကနော်ကိုလုတ်တဲ့မြတ်ကိုအချိန်မှလည်းအဲ့ဒီလူမျိုးဖြစ်နေရမယ်ကိုအားပေးတဲ့သူလည်းအဲ့ဒီလူမျိုးဖြစ်ဒါမှဆလို့တိုးတက်တာမိသားစုတွေအတွက်တောင်းဝင်ကြီးတယ်ကိုလုပ်ငန်းတစ်ခုဖြစ်တယ်နော်နိုင်ငံတကာနဲ့ပူးပေါင်းလုပ်ဖို့ရဖို့ခွန်လိုင်းတွေဖြစ်လာပြီဒါမျိုးတွေဆလို့ဖြစ်ဒါတိုးတက်တယ်လို့ခေါ်တယ်ဒီလူမျိုးတိုးတက်လာပြီဆိုရင်မလုပ်မလဲတနိုင်ငံလုံးရေးရပဝင်းကျင်များစွာမှာမိသားစုတွေရှိပါသေးတယ်ကိုတိုင်းကိုဒေတာလေးပဲကြည့်နေလို့မရရန်ကုန်မှာကြီးပဲပတ်ဆိုင်ရလို့ဖိလုံနေလို့မရတနိုင်ငံလုံးကိုစဉ်းစားပြီးတော့ကုညီပေးတဲ့တနိုင်ငံလုံးမှာရှိတဲ့သူတွေအလောက်ကိုင်းတွေရအောင်နော်ကိုယ့်ရဲ့ဝန်ဆောင်မှုတွေပေးနိုင်အောင်လုပ်ငန်းခွဲတွေထားပူးပေါင်းဆောင်ရွက်သွားပင်ပန်းခံပြီးတော့သွားဒါဆိုရင် social business leader ဖြစ်သွားတယ်နော်ပထမတစ်ဆင့်ကကိုယ့်အတွက်ကိုကောင်းဆောင် entrepreneur ဖြစ်တယ်ဒုတိယတစ်ဆင့်ကကိုယ့်မိသားစုနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ home business တခုအောင်မြင်လုပ်နိုင် home business leader ဖြစ်တယ်ဒုတိယတစ်ဆင့်ကကြတော့ organization business leaderအဖွဲ့အစည်းစီးပွားရေးတစ်ခုအောင်မြင်အောင်လုပ်ကိုင်နိုင်တဲ့အဆင့်ထိဖြစ်သွားအဖွဲ့အစည်းတည်းပါအောင်တတိယဆင့်ကကြတော့ social business leader ဒီလူမျိုးရဲ့လူမျိုးတစုရဲ့တာဝန်ကိုအကောင်းဆုံးပေးတယ်ဝန်ဆောင်ပေးတယ် social business leader ဖြစ်နောက်ဆုံးကတော့အဲ့ဒီ social လူပေါင်းများဆိုတော့ regional အားလုံးကိုဥဆောင်ပြီးတော့က national business leader နော်နိုင်ငံခြားနဲ့ပေါင်းပြီးတော့လုပ်ရင်လုပ်မယ်နိုင်ငံခြားကိုလည်းသွားပြီးတော့ကိုယ်နိုင်ငံတစ်ခုအနေနဲ့အရှေ့ချပြီးတော့လုပ်မယ်နိုင်ငံခြားရဲ့ရင်းနှီးမြှုပ်နှံမှုတွေမြန်မာနိုင်ငံကိုပြန်ဝင်အောင်လုပ်မယ်နိုင်ငံခြားဝင်ငွေတွေမြန်မာနိုင်ငံကိုပြန်ဝင်အောင်လုပ်ဒီလိုအဆင့်ထိကိုအဆင့်ဆင့်မှန်းထားမှရအဲ့ရေမှန်းချက်အရေးကြီးတယ်နော်အဲ့ရေမှန်းချက်အရေးကြီးတယ်ဒါဆရာသတ်မှတ်တဲ့တန်ဖိုးပဲဒါကြောင့်လူတစ်ယောက်အနေနဲ့အဲ့ဒီအဆင့်50လောက်လို့ရအသက်တွေငငယ်ပဲရှိကြအောင်မယ်
ကြီးတဲ့သူတွေလည်းစလုပ်လို့ရတယ် KFC လောက်ဟိုပုံကူလောက်အသက်မကြီးကြသေးဘူးเนาะ KFC ပုံကူလောက်အသက်ကြီးတော့တမျိုးပေါ့เนาะဟိုဦးချပွေးလောက်အသက်ကြီးရင်တော့မှလုပ်လို့ရသေးတယ်เนาะဆိုလို့ကြတယ်ဒီနေ့ရေးချီတာအဲ့ဒီလောက်အဆင့်အထိကိုလုပ်ကြเนาะဒါကတော့ဆရာတို့မြန်မာနိုင်ငံသူနိုင်ငံသားတဦးတယောက်ချင်းစီကိုဆရာဖြစ်စေခြင်းနဲ့ business leader အဆင့်ဆင့်နေပေါ့เนาะတစ်ဖက်ကကျရင်တော့ဆရာလူတော်လူပေါင်းအဆင့်50ပေါ့เนาะအဲ့တော့ဒီနေ့အားပေးပါတယ်ဒီကာလမှာအထူးဒါဆရာ Facebook မှာလည်းခုန live ဟောပေးထားပါတယ်ပုံမှန်ဆိုရင်တော့တနားရီလောက်ပဲဒါပေမဲ့ဒီနေ့ကျတော့အထူးပေါ့ဟိုဇုံးကလူတွေကတော့ဆရာအမာခံပိဋကတ်တွေဖြစ်တဲ့အတွက်အထူးကျေးဇူးဆက်ထားနော်ဒါအားလုံးကျေးဇူးကဆရာမအများကြီးရှိခဲ့တယ်ဒီလိုဖြစ်နေတဲ့အချိန်မျိုးမှာဆရာကပြန်ကြည့်ရတာပေါ့နော်ဟိုပတ်စံတစ်ခုတည်းကိုကြည့်လို့မရတော့အားလုံးကုလို့ဖြစ်လာတဲ့အခါမှာစီးပွားရေးတွေရိုင်းမလဲတော့ဆရာပြန်ပြီးတော့အားပေးတက်မှန်အကြံဉာဏ်နဲ့ပေးရမယ်အင်အားတွေပေးရမယ်လမ်းကြောင်းတွေပြန်ချပြရမယ်အော်မလုံရှင်သေးတဲ့သူတွေပြင်းကြီးနေတဲ့သူတွေကိုလည်းဆက်ခေါ်ပြီးတော့လမ်းကြောင်းတစ်ခုရအောင်တင်ပေးရမယ်အပင်တွေမဆိုင်ဖြစ်သေးတဲ့သူတွေအပင်ဆိုင်အောင်လုပ်ပေးရမယ်ကျိုးပင်တွေခွဲပေးရမယ်ဆက်တော့နေလမ်းမျိုးစုံလွတ်လုပ်ပေးတယ်ဒါကြောင့်ချစ်ဆက်ပြီးတော့လည်းအခုဒီစီးပွားရေးခေါင်းဆောင်များကိုလည်းဆရာပြုစုပြောထောင်ပေးဖို့ဂျင်းမှန်းချက်တွေအများကြီးရှိပါတယ်ဆရာကလပ်တစ်ခုဖွဲ့ပေးဖို့ရှိတယ်နော်ကလပ်တစ်ခုတနင်္ဂနွေမှာဆရာတပည့်တွေအများကြီးရှိပါတယ်ကျောင်းဝယ်တွေလည်းအများကြီးရှိတော့တနင်္ဂနွေကိုပေါင်းလိုက်အဲ့စီးပွားရေးခေါင်းဆောင်လုပ်ရှင်တဲ့လူငယ်တွေအားလုံးစုလိုက်ဆရာလည်း train ပေးမယ်စီးပွားရေးရှိပေးမယ်ပတ်စံလုံရင်ပတ်စံနေရင်းနှီးမြှုပ်နှံသူတွေလူငယ်တွေထဲမှာရှိတယ်ရှာပေးမယ်ဟောဘက်ကလူတွေကလည်းရင်းနှီးမြှုပ်နှံခြင်းနဲ့သူနဲ့ပေါင်းလို့ကြားနေလည်းကိုအာမခံပေးမယ်ဂတိကိုတွေတော့လောက်အောင်ပါပေါ့ဟုတ်ပြီနော်ဆိုလိုချင်တာလောက်ပြီးပြေးလို့တော့မရဘူးနော်ဆိုလိုချင်တာအဲ့ဒီလိုမျိုးရှိတ်ဆက်ပေးတာမျိုးရှင်းပေးတာမျိုးကိုကိုတိုင်ရနေမှတဆင်ဒါကမှီပြော့အမှီခံပေးတာပေါ့နော်ဟိုအားလုံးအမှီရှာနေမှာကိုအဲ့တော့ကိုကကြားနေအမှီတစ်ခုဖြစ်အောင်လောက်ပေးမယ်ဆရာတို့အနေနဲ့အဲဒါမျိုးပေါ့ဆိုရခါကြအဲ့တော့နီလမျိုးစုံနဲ့တော့ဒီနိုင်ငံစီးပွားရေးကိုတော့ထူထူထောင်ထောင်ဖြစ်အောင်တော့လုပ်ကြမှာရမယ်အဲ့လိုလုပ်ဖို့အတွက်ကကြတော့ဆရာလက်တူနဲ့လုပ်လို့မရဒါယူသားပြောရင်နော်ဆရာသင်တယောက်ထဲနဲ့လည်းလုပ်တယ်ဆရာအကြောင်းဆရာပြီးပြီးကိုကအကြောင်းပဲထူထောင်နိုင်တယ်ဒီအကြောင်းလည်းအခုလိုမျိုးအကြောင်းဝဲလောင်တာတော်တော်များနေပြီတနိုင်ငံလုံးဆိုရင်တော်တော်လောဘကြီးတဲ့အထက်ကိုပါနေလောဘကြီးလို့တော့မဟုတ်ဒီနိုင်ငံရဲ့စီးပွားရေးအသိပညာတွေတိုးမှဒီလိုမလုပ်ရင်မရအဲ့တော့လောဘမကြီးတာတော့တနေ့တော့တက်သေးပြပေးမယ်။လောဘကြီးလို့ဆရာကြောင်းနေထောင်းနေတာမဟုတ်။ဘာမှမလို့ချင်းဒီခေါင်းဆောင်နေဖြစ်ဖို့ပဲဆရာအားပေးရဲ့။အဲ့ဒီကလပ်မှာလည်းအဲ့ဒီလိုမျိုးဖြစ်ဖို့ပတ်စံတော့မလိုက်ဖဲနဲ့စွန်စားတီထွင်တဲ့ဆရာရဲ့အနာကစီးပွားရေးခေါင်းဆောင်နေဖြစ်စေချင်တယ်။ဥပမာဆရာနဲ့အကြီးကဲတနေရာရောက်ရင်ဒီလူတွေနဲ့လက်တွဲလှုပ်လှုပ်ရှင်တယ်။နောက်10နှစ်တန်တီဖြစ်စေနောက်20တန်တီဖြစ်စေဆရာနေရာတစ်ခုရောက်လာတဲ့အချိန်မှာဒီလူတွေနဲ့စီးပွားရေးမြန်မာနိုင်ငံရဲ့အရေးအရာတွေအားလုံးဖြစ်ရှင်းနေတယ်စားရအခုတွေက formation လောက်မှရနော်တကယ်တကယ်လည်းလုံးလဲလို့ပေါ့လူမရှိမရဘလောက်ကြီးကောင်းတဲ့ idea ဖြစ်နေပါစေလူသားတွေကို ready train မလုပ်ထားရင်ဘာမှလုပ်လို့မရနော်တရားကိုကိုတိုင်းနဲ့ train ထားတယ်ခိုင်းနိုင်ငံကြီးကတယောက်ကနေမှတစ်ဆင့်နောက်ဆုံးသဘောကျလို့လာခိုင်းခိုင်းအခုချိန်ကစခိုင်းလို့ရဒါလုပ်ပေးမယ်ကိုကိုတိုင်းက ready ဖြစ်အောင်အများတိုင်းလုပ်ထားတယ်အားလုံးကိုလည်း ready ဖြစ်အောင်အများတိုင်း train ပေးထားဒါဆိုလို့ရှိရင် ready ဖြစ်လာတဲ့တနေ့မှာဆရုပ်အားလုံးက ready ပဲဒီနိုင်ငံစီးပွားရေးတက်ပြီနော်အားလုံးနဲ့ဥပမာအဖြစ်စီးပွားရေးတွေရင်းနှီးမြှုပ်နှံမှုတွေတိုးတက်လာမယ်စီးပွားရေးဆက်သွယ်တွေတိုးလာမယ်လေးငါးနှစ်တန်တီဖြစ်တဲ့အချိန်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနဲ့ဆရုပ်ကရှိတ်ပြလို့ရရင်ရှိတ်ပြမယ်ဒါဆိုလို့ရှိရင်စီးပွားရေးတွေကထူးထူးထောင်ထောင်နေဖြစ်သွားရင်ကိုယ့်အနေကိုဥဆောင်ကြအောင်အဆက်သွယ်တွေရှိတ်ဆက်တွေနဲ့လှုပ်ကြဒါမျိုးကိုလှုပ်ခတ်တယ်လို့လမ်းကြောင်းတွေပြမယ်မရွှေ့မချန်ဆရာတော့အကုန်ရေးပေးပါနော်အများနိုင်နဲ့ပြောပါအဲဒါတကယ်တော့ရိုးသားပြောရင်ဒါဆရုပ်ကဒီ project တွေအခုဆရာကြံပေးတဲ့ဟာတွေဆိုရင်အရင်တော့ဆိုရင်ဆရာကကုမ္ပဏီကြီးတွေဆိုရင်တရက်ကို10သိန်းလောက်ယူပြီးတော့မှအကြံပေးတယ်။ကို့မှလည်းတာဝန်နေနဲ့ပတ်စံယူခြင်းတော့မဟုတ်ကို့တန်ဖိုးထားတာ။ကို့အချင်းပြီးတဲ့အခါမှာကို့ဝန်ထမ်းတွေအတွက်နော်ဟိုပြန်ပေးရမယ်။လစာတွေရှိတဲ့ကို့ကရင်းနှီးမြှုပ်နှံမှုတွေအများကြီးလက်ခံထားတာလေ။အဲ့တော့ဒီလုပ်ငန်းကြီးက profit မရှိရင်လည်းဘလို့မှမဖြစ်ဘူး။အဲ့တော့ကို့ကလည်းပတ်စံအများကြီးရှာပြ။ဒါမှလည်းကို့ကတတ်နိုင်မြန်အဲ့ဒီကို့ယူတဲ့ပတ်စံနဲ့လှော်ညီတဲ့တန်ဖိုးလည်းအများတိုင်းပေးတယ်။နော်။လှော်ညီတဲ့တန်ဖိုးလည်းအများတိုင်းပေးဆိုတော့ဒါကြောင့်ဒီနေ့ကတော့ဆရာအထူးအားပေးတာပါ maybe ဆရာကအကြံပေးချက်တည်းရသသိန်းလောက်ပဲတန်ရင်တန်လိုက်မယ်တချို့ကလည်း10သိန်းလောက်တန်တဲ့အကြံဉာဏ်ရကောင်းရမယ်ပေါ့နော်အဲတချို့ကလည်းပဲဟာတသလုံးစာအတွက်သိန်းပေါင်း1000နဲ့ရှိတန်တဲ့စီးပွားရေး road map လည်းဖြစ်ရင်ဖြစ်သွားမယ်ဆိုလိုချင်တာဆရာတို့အဲ့လိုမျိုးပေါ့တန်ဖို့တော့ပတ်စံနဲ့မတိုင်းပါဘူးအဲတန်ဖို့တော့အဲ့လိုပတ်စံနဲ့မတိုင်းချင်ဘူးနော်တချို့ရေးချီတာတော့ခေါင်းဆောင်တွေပေါ်ဖို့အတွက်ကိုပဲအားပေးတယ်နော်ခေါင်းဆောင်တွေပေါ်ဖို့အတွက်ကိုပဲဆရာတို့ဒါအားပေးတယ်ဆိုတော့အဲ့တော့ဆရာတို့အနှစ်ချက်အဖြစ်ပြန်ပြောရင်တစ်ခုလေးပဲစုံတီထွင်ဖို့အတွက်ဆိုရင်ဆရာတို့အားပေးတယ်နော်ပြန်စီဝိုင်းထူထောင်ဖို့အတွက် business plan အဲ့လိုသွားတဲ့ခါမှာရင်းနှီးမြှုပ်နှံသူရှာဖို့ဟုတ်ပြီနော်ပြီးရင်စီဝိုင်းနဲ့ပတ်သက်ပြီးတော့ခုနအံမလေးငါးလုံးအာရုံစိုက်ပြီးတော့လှုပ်ဖို့ဘာကြောင့်ကြာရှုံးတယ်လဲသတိလေးထားပြီးတော့ငါးချက်ကို give to site လှုပ်ဖို့
ကောင်းဆောင်တွေကိုပြန်လေ့လာပြီးတော့သွားဖို့ဟုတ်ပြီနော်ပြီးရင်ခုနကဆိုပြောတဲ့လမ်းပြမြေပုံအဆင့်5ဆင့်မှာရုံးကန်စူးစမ်းမှုတွေရှိပါတယ်အဲ့ဒါတွေကိုနားလည်ပါ85လောက်ထဲမှာပဲလုံးလက်ရှာပိုက်ထဲမှာမနေနဲ့25လောက်ထဲမှာအောင်မြင်တဲ့အထိတိုင်ပြီးတော့ဆိုလိုအပြင်သွားဖို့ဒါလေးတွေအားပေးတယ်နောက်ဆုံးဗုဒ္ဓရဲ့အမြင်3ချက်အမြင်ကောင်းတွေခုရသွားပြီဆိုရင်အပီကောင်းတွေဆက်ပြီးတော့ရှာကြပါပြီးရင်တော့အချင်းကောင်းကောင်းနဲ့စီးပွားရေးလောကမှာနာမည်တစ်ခုရတဲ့အထိတိုင်အောင်စီးပွားရေးတစ်ခုထူထူထောင်ထောင်ဖြစ်တည်တိုင်အောင်ကြိုးစားကြပါဒါဆရာမျောလင်းနဲ့နော် MES ဆိုင်ចောင်းသားအားလုံးအတွက်ဆရာပေးထားသောလမ်းပြမြေပုံပဲចောင်းရဲ့ဆောင်မုတ်တိုင်းပဲအနာဂတ်စီးပွားရေးခေါင်းဆောင်ဖြစ်ဖို့ MES ဆိုင်မှာចောင်းတက်ဆုတ်ဆိုတဲ့ဆောင်မုတ်တိုင်းပဲအနာဂတ်စီးပွားရေးခေါင်းဆောင်ဖြစ်ဖို့ပဲဆရာ train ပေးမယ်အနာဂတ်စီးပွားရေးခေါင်းဆောင်တွေဖြစ်ဖို့ပဲအားပေးတယ်လိုအပ်တဲ့အရာတွေအားလုံးဒါကြောင့်စာအုပ်တွေမှန်သမျှသူတို့အတွက်ပဲဥတည်ရေးပေးတယ်အောင်မြင်မှုရေးရင်ဆရာပို့အောင်မြင်တယ်ဆရာစာအုပ်တွေ best seller ပို့ဖြစ်တယ်ဒါမဲ့ရောင်းအားနေသည့်ဖြစ်စေနေသည့်ဖြစ်စေလိုအပ်တဲ့အချိန်မှာလိုအပ်တဲ့စာအုပ်ရေးပေးမယ်။နော်ဘက်ဆယ်လာဖြစ်ဖို့လည်းအဓိကမဟုတ်။ဆရာဘယ်အချိန်မှာပါလိုအပ်လဲ။ဘယ်အချိန်မှာငါပါကူညီပေးတယ်လဲ။ဒီကာလမှာလိုအပ်တာစုံထွင်တဲ့သမားများပါ။ဘာကြောင့်လဲစီးပွားရေးတော်တော်ကိုကြာနေပါလေ။နော်တော်တော်ကိုပျက်စီးသွားပါပြီ။ဒီပျက်စီးမှုတွေကိုထူထောင်ဖို့အတွက်ရှိတဲ့လူအားနဲ့မလောက်ပါဘူး။မလောက်ရင်အစ်စ်တွေအများကြီးလိုပါတယ်။အဲ့အတွက်ဒီလူတွေကိုဆရာအားကိုးပါတယ်။ဒါကြောင့် train ပေးပါ။ကျန်ခဲ့တဲ့တစ်ပတ်ကလည်းဒါဘုပဲပြောပါ။နော်အဲ့တော့ပြန်လဲထူထောင်ရေးနဲ့ပတ်သက်ပြီးတော့သွားကြဖို့ဒီလူတွေအားလုံးကိုကြိုတင်ပြီးတော့ train ပါ။ဒါကြောင့်ဆရာတော့ parent နှစ်ခုလောက်တယ်အခုဒီဘက်ကအကြောင်းအနေနဲ့လည်းလုပ်တယ်လို့တစ်ဖက်ကဆရာတာဝန်ရှိတဲ့အသင်းပေါ့ PSA အနေနဲ့လည်းဒီရက်ထဲမှာဒါပဲလုပ်နေတာပါမနေ့ SME တွေနဲ့ပတ်သက်ပြီးဟောတယ်ဆရာကိုဆိုရင်နော်ကျန်ခဲ့တဲ့တစ်ပတ်တုန်းကဆရာနဲ့ဆရာကိုသူရနဲ့ဟောပေးတယ် PSA အသင်းမှာလည်းဒါပဲလုပ်ပါဆက်လက်ပြီးတော့လည်းနာမည်ကြီးဆရာတွေဟောပေးအောင်ပါဒီထူထောင်ရေးအတွက်ကိုပဲဆရာတို့ပြန်ပြီးတော့အားစိုက်ပြီးတော့ focus အယုံစိုက်ပြီးတော့လုပ်ကင်ပေးနေတာနော်ဒါကြောင့်ဟိုဆရာဘက်ကအလုံများလာလို့တစ်ခါတည်းအခုလိုမျိုးပေါ့တစ်ပတ်တစ်ခါလောက်ပဲဟောနိုင်ပေမဲ့အသင်းအနေနဲ့လည်းလုပ်ကင်ပေးနေတယ်နော်တေးကြတယ်ဒါလူတိုင်းလူတိုင်းကတယောက်လောက်ပြီဆိုရင်ကျန်တဲ့သူလေးလည်းလောက်ကြမှာပါလောက်ကြတဲ့အခါမှာတနင်္ဂနွေကလည်းဝိုင်းလုနေကြပါပြီအခုစီးပွားရေးအကြောင်းတွေလည်းပြန်ဖွင့်ပေးနေကြပြီเนาะတော်တော်များများလည်းဒါလောက်ကင်ကြမှာပါဆရာလိုလည်းတတ်နိုင်များဆရာတို့ network တွေကနေစုပေါင်းပြီးတော့ရှင်းရဖို့လည်းဝိုင်းပြီးတော့စဉ်းစားပါအောင်เนาะဒီလိုပဲလောက်နိုင်တဲ့သူတွေပေါင်းဆက်ပြီးတော့ပဲလုပ်ပြီးတော့ပဲဖြည့်ရှင်းကြမှာပါเนาะအားကြောင့်လဲဆိုရင်တော့အားလုံးပေါ့မြင်တဲ့အတိုင်းပဲခက်ကာလာတွေရเนาะလူသားတွေအားလုံးကနေသွားကြပြီလေနေသွားကြပြီဆိုတဲ့အခါမှာအားလုံးပေါ့စုပေါင်းပြီးတော့လောက်ကင်ကြเนาะလောက်ကင်ကြပါဒါလေးနဲ့ကဲအားလုံးအားပေးပါတယ်အဲ့တော့ဒီနေ့ဟုတ်ဆရာတော့နောက်ဆုံးကျေးဇူးတင်ကြတော့ဆရာအမာခင်ပြည့်တက်များကျေးဇူးအများကြီးတင်ရပါတယ်ဆရာရဲ့ဒီနေ့ဒီ start up business plan ပေါ့နော်စတင်ခြင်းမှနေအောင်မြင်ခြင်းတို့လမ်းပြမြေပုံအတိုင်းပဲယေသနာတိုက်တည်ရှိရာလမ်းပြမြေပုံကြီးကိုရောက်ရှိခန်းစားနိုင်ကြပါစေအားလုံးပဲနော်ယေသနာတိုက်တည်ရှိကြပါနဲ့စီဝါရေးယေသနာတိုက်တည်ကြီးမားတဲ့ယေသနာတိုက်တည်ရှိပါအဲ့ဒီတိုက်ယေသနာမြေပုံတွေတုံးပြီးတော့ရောက်အောင်သွားပါအဲ့ဒီမှာဆရာတို့အမိလောက်ပါနော်အဲအမိလုပ်လို့ရတယ်နော်လိုအပ်တဲ့အရာတွေဆယ်လိုလက်ကူဒါတတ်နိုင်များရှေ့ဆက်ဆောင်ရပေးဖို့ရှိပါတယ်အခုဆရာ business card တွေပြန်စုနေပါတယ်နော်ဆရာဆက်မှာအများကြီးရှိပါတယ်ဆက်သွယ်အဲ့ဒီ card တွေပြန်စုပေးနေပါတယ်အဲ့သူတို့အတွက်လည်းရှင်းပေးဖို့ဖြစ်နိုင်ရင်ဆရာအခုရှေ့လလောက်ထဲမှာဒီဇင်ဘာမှာပြန်ပြီးတော့နေတွေကိုပြန်ပြီးတော့ခီးထွက်ပေးပြီးတော့နေမှာရှိတဲ့ခေါင်းဆောင်တွေကိုလည်းအားပေးဖို့အစီအစဉ်တွေအများကြီးရှိပါတယ်နေတွေလည်းရောင်းအောင်ပါဆရာကိုယ်တိုင်လာပြီးတော့အားပေးနိုင်တော့ပိုကောင်းတော့ meeting လေးတွေလုပ်ပေးမယ်စီးပွားရေးတွေလိုက်ရှေ့ပေးမယ်တိုင်းဒေသပေါ့နော်တိုင်းဒေသအကြောင်းတွေကိုလည်းလက်တွေ့အဲသူတည်တနာပြုရင်းလက်တွေ့လိုက်လည်အားပေးရင်စီးပွားရေးတွေနဲ့တိုင်းဒေသတစ်ခုနဲ့တစ်ခုရှေ့ဆက်ပေးရင်အဲ့ခီးစဉ်လေးလည်းလုပ်ပေးခြင်းပါတယ်ဟိုရောက်အောင်လုပ်မှာပေါ့နော်အဲ့တော့အပြောအရင်းနဲ့တော့မပြီးဘူးဆရာတို့အားလုံးမိုးချိန်နေုံနဲ့တော့ရေကန်နေမပြေလောက်အဲ့တော့မိုးရွာကြနော်မိုးရွာကြမှာဆိုတော့အားလုံးအဲ့တော့ဝိုင်းဝန်းပြီးတော့လုပ်ကြဆရာတို့ဆရာတို့အခုသွားမယ်ခီးမှာဆရာအားလုံးကိုအားပေးခြင်းတာပေါ့နော်အနာဂတ်မှာကဲစီးပွားရေးခေါင်းဆောင်များအခုလုံနေတဲ့သူနံပါတ်1အရင်ဆုံးအခုလုံနေတဲ့သူတွေကျေးဇူးပြုတော့လက်လေးထောင်အရင်ဆုံးအခုလုံနေတဲ့သူများစီးပွားရေးစလုံနေတဲ့သူများရှင်လက်လေးထောင်ဟုတ်ပြီเนาะဆရာအကုန်လုံးเนาะတော်တော်ဆရာ80တို့ဟုတ်ပြီတော်တော်များများတွေ့ပါတယ်ဟုတ်ပြီတမီမတ်ဟွာတို့เนาะကိုအောင်မောเนาะမက်ခင်စန်တာစီးပွားရေးလုံနေတဲ့သူတွေဟုတ်ပြီလုံနေတဲ့သူတွေဟုတ်ပြီမနီလာမတ်မိုလာမမိုတို့ရှိမယ်ဟုတ်ပြီသူတို့အကောင်းနဲ့ဟုတ်ပြီလုံနေတဲ့သူတွေအများကြီးပဲเนาะဒါရှိโอเคဒီတစ်နှစ်နှစ်နှစ်ထဲမှာမဖြစ်မနေလုပ်မယ်ဆိုတဲ့သူမဖြစ်မနေနော်ဆရာပြောတဲ့ထဲမှာလုပ်မယ်ဆိုတဲ့သူမဟုတ်မဖြစ်မနေလုပ်မယ်ဆိုတဲ့သူဆက်ပြီးတော့လက်ထောင်မဖြစ်မနေလုပ်မယ်သူတွေမှတ်ထားမယ်နော်ဆရာ record လုပ်ထားတယ်နော် record လုပ်ထားတယ်ဆိုတော့မဖြစ်မနေလုပ်မယ်သူများဟုတ်ပြီမဖြစ်မနေလုပ်မယ်သူများ okay okay အများကြီးပဲကိုမျိုးမင်းနိုင် okay မအီမွန်ဟုတ်ပြီမတော်တော်တို့ပဲလက်ထောင်ကြဟုတ်ပြီကိုဖြိုးခိုင်ဟုတ်ပြီနော်မဖြစ်မနေလုပ်မယ်သူများကိုဆိုင်ဟုတ်ပြီလာရှိုးอ่ะနော်ကိုမြင့်ကျော်ဟုတ်ပြီကောင်းတယ်ကိုမတနာဆိုးဟုတ်ပြီအောင်မြင်ဟုတ်ပြီဟုတ်ပြီဟုတ်โอเคအဲ့တော့လုံမဲ့သူများန
เนาะมาผู่เซนတို့ဘာလို့ကတော့တို့လုံနေတဲ့သူတွေထင်ဟုတ်ပြီဟုတ်ပြီเนาะလုံမဲ့သူများနဲ့ဆရာတို့များတဲ့အတွက်ဆရာအကုန်လုံးတော့ဟောเนาะဟိုအကုန်မပြောတော့เนาะနာမည်တွေများတဲ့โอเคအဲ့တော့လုံနေတဲ့သူလည်းဆရာအားပေးတယ်လုံမဲ့သူများလည်းအားပေးပြီးတော့သွားကြမယ်အဲ့တော့ဒီနေ့မှာစီဝိုင်းရေးနဲ့ပတ်သက်ပြီးလုံနေတဲ့သူတွေဘာလိုအပ်တယ်လဲဆရာစာပေးဖောင်လောက်ခိုင်းထားတာရှိတယ်လုံဖို့လူတွေဘာလိုအပ်တယ်လဲအဲ့ဒါတွေအခုဆရာမကြခင်ကျောင်းမှာကျောင်းဝယ်တွေအားလုံးစီဝေးလုပ်ဖို့ရှိတယ်လုံပြင်တိုင်းနေသားတွေနဲ့ပတ်သက်ပြီးတော့เนาะဆရာပလန်တစ်ခုလုပ်ဖို့ရှိတယ် business leader လေးအငယ် business leader တွေအတွက် young business leader ဒီခေါင်းဆောင်တွေအငယ်ခေါင်းဆောင်တွေမွေးဖို့ပြန်မွေးမှရမွေးပြီးတော့အားပေးချိတ်ဆက်ပေးအဲ့ဒီ season လုပ်မယ်အခု ban နေနဲ့လည်းဆရာတွေးဖို့ရှိတယ်နော်ဘန်နေနဲ့တွဲဖို့ရှိတယ် SME project တွေလည်းဘန်နေနဲ့ပေါင်းပြီးတော့လုပ်ဖို့ရှိတယ်လုပ်ကြည့်အောင်ပဲကန့်လန့်ကြည့်အောင်ပဲရရင်တော့ကန်ကောင်းဖို့မရရင်တော့လည်းဆရာလည်းမတတ်နိုင်ဘူးကိုတော့ကိုကတော့ကန့်လန့်ကြည့်ရတာအဲ့တော့ဆရာတော့တတ်နိုင်များလုပ်ဖို့ရှိတယ်လုပ်ဖို့ရှိတာပေါ့နော်အဲ့တော့လုပ်ဖို့ရှိတယ်ဆိုတော့အားလုံးကတော့ကိုကနဲ့ကိုလုပ်ထားကြဆရာတော့ဒီနေ့ကိုဟောပေးနိုင်တဲ့ဆရာအကြံဉာဏ်ပေါ့နော်ဟိုဒီထက်လည်းဆရာမှာအကြံဉာဏ်တွေအများကြီးရှိပါတယ်ဒါပေမဲ့ဒီဆုံး different သမားတွေတော့ကတော့ဒီလောက်ဆိုဆရာတို့လုံလောက်ပြီနော်ဒီလောက်ဆိုလုံလောက်ပြီကျန်တာတွေကတော့ corporate တွေကိုအကြံပေးတာအခုချိန်မှာဒါတွေကိုဆရာအကြံပေးတယ်ဘာမှမလိုအပ်သေးဘူးเนาะ corporate ကြီးတွေဖြစ်တဲ့အတွက် corporate level ရောက်ရင်တော့ဆက်ပြီးတော့အကြံပေးမယ်ဟိုကြီးမားတဲ့ဟိုတနင်္ဂနွေလုံးမဲ့ company မျိုးတွေနိုင်ငံခြားနဲ့ပေါင်းလုံးမဲ့ဟာမျိုးတွေဆိုရင်တော့ JV တို့ MOU တို့အဲ့ဒါတော့ heavy တွေကိုအကြံပေးတာအဲ့ဒါမလိုသေးဘူးเนาะအဲ့ဒါမလိုသေးတဲ့အတွက်အခုလောလောဆယ်ဒီလောက်ဆိုရင်ရပြီတော့ပြီเนาะဒီလောက်ဆိုရင်ကိုရပြီဆိုတော့အဲ့တော့လောဆယ်ဒါလေးတွေနဲ့အဲဆိုတော့အဖြစ်ဒါအဲ調査ကြအောင်เนาะ調査ကြပြီးတော့ဆိုတော့အဖြစ်သွားမယ်အဲ့တော့အသေးစိတ်ကတော့ဆရာအခုဒီနေ့ဆရာ ebook เนาะအာတကယ်ထူးချွန်ကြွချင်မီလီယံနာစီဝိုင်းကောင်းဆောင်ချင်စာအုပ်လေး ebook ပေးမယ်။နောက်စာအုပ်တော့ရှိတယ်ဒါကတော့ဆရာကုံနေလို့ business leader အဲ့ထက်မှတော့အသေးစိတ်ကုံဒီဒီနှစ်မှာကျန်ခဲ့တဲ့ကုံမဲ့အတွက်ရေးပေးတာဒီစာအုပ်ကတော့ကုံနေတယ်အဲလူကြီးတွေအတွက်ဆိုပြီးတော့၄-၅အုပ်ပဲကျန်တော့တော့ဒီစာအုပ်ကတော့အခုဆရာကုံနေတဲ့အတွက်ကတော့ဆိုင်နေမှာတော့မရှိတော့တော့ဒါပေမဲ့ ebook ရောင်းလို့ရရင်တော့ဆရာ調査ပေးမယ်နော်ဒါအသစ်ဖြစ်တဲ့အတွက်ပုံမှန်ဆိုရင်တော့ဆရာအသစ်တွေကို၃ချိန်လောက်ရောက်မှ ebook တွေထုတ်ရောင်းပုံမှန်ဆိုရင်တော့စာအုပ်တွေကိုပဲအရင်ကောင်းအောင်ရောင်းတာပေါ့နော် ebook ကတော့အော်ဆရာလည်းခုဒါလောလောဆယ်ပေါ့မရိုက်ဖြစ်သေးတာလည်းပါတော့ ebook လေးရောင်းရောင်းပေးပါ ebook ကတော့လည်းဟိုဆရာကတော့ပြောနေပေါ့ရတာတော့ရတာအတူတူပါပဲအဲ့ထက်မှတော့ format တွေဆရာ company တွေအကြံပေးတော့သိန်း50သိန်းယူတဲ့ဟာတွေအဲ့ဒါတွေကုန်ပါပါတယ်နော်အရင်တော့ကနေဒီမှာအကြံပေးရင်ဆရာ5သိန်း10သိန်းကြားယူတယ်အဲ့ format တွေကိုပဲအကြံပေးတာဒါပေမဲ့အခုနောက်ပိုင်းမှာကျတော့ဆရာအလုပ်တွေလည်းမအားတော့ဘူးအကြံလည်းမပေးနိုင်တော့စာအုပ်ထဲမှာပဲထည့်ယူပေးလိုက်ဒီထက်မှကုန်ပါပါနော်ဆရာ contract တွေ business planning တွေအာပြီးခုနကဆရာပြောတဲ့ distributor contract တွေအကုန်ပါတယ်အကုန်ပါတယ်နော်နောက်ရုံးမှာရုံးရဲ့ policy လုပ်နည်းတွေပါတယ်အကုန်ပါပါနော်အဲ့ဒါတွေကတော့ကိုယ့်အနေကိုကြည့်နော်โอเคအဲ့တော့ဒီနေ့အားလုံးကျေးဇူးအများကြီးတင်တယ်အဲ့တော့တပတ်တစ်ခါပေါ့ဆရာတို့အခုလို့ပေးသက်အတွက်အထူးပေါ့ seminar ဖွဲ့များကျေးဇူးလည်းတင်ရတယ်အဲ့တော့ဟိုဒီနေ့ပုံမှန်ဆိုတော့ဆရာဒီနေ့ကအလုပ်နည်းနည်းများတယ်နေ့လည်းတန်းလည်းရှိတယ်ညနေမှာ MBA တန်းတင်လည်းရှိတယ်ဒါတော့ mini MBA ကမစားသေးလို့ဆိုတော့အလုပ်တွေကပြန်စတော့နောက်ရှိလာတဲ့မှာလည်းဘွေနဲ့သွေးကြီးတွေပြန်လုပ်ဖို့ရှိတယ်ဆိုတော့ဟိုအလုပ်တွေတော့နည်းနည်းပြန်စနေပြီဆိုတော့တော်တော်လေးအဲ့ဒီဟာတွေကအရေးမကြီးဘူးအရေးကြီးတာဒီလူတွေမှလည်းအားလုံးမှခက်ခဲရှိမယ်အဲဆရာပေးသက်မှလည်းပဲဒါဟိုဖြစ်စေချင်တာအားပေးစေချင်တဲ့စေတနာဆိုတော့ဒီမနက်ပိုင်းကိုဒီလောက်ပဲအဲဆရာအားလုံးအားပေးခွင့်ပြုပါအဲ့တော့ရှေ့တစ်ပတ်မှာတော့ဟိုလိုအပ်တဲ့အဲ့လိုခေါင်းစဉ်လေးတွေကိုပေါ့နော်ဟိုဆရာဆက်ဆက်ပြီးတော့အကြံပေးသွားဖို့ရှိပါတယ်နော်အဲ့တော့တကယ့်ကိုလက်တွေ့ကြတော့အကြံဉာဏ်တွေပေါ့နော်နောက်ဟိုဆရာပြောလိုက်တဲ့ຢာသည်ဆရာစဉ်လည်းလောက်ခဲ့ဘူးရမယ်သူများလည်းလောက်ဖူးရမယ်အားလုံးနဲ့လုပ်ရင်လုပ်လို့ရမယ်ဟာမျိုးအဲ့လိုမျိုးအဲ့တော့တဘာဝဆိုင်ရင်ဆန်မယ်အခုလိုမျိုးပေါ့ဒက်ဖြစ်ရင်ဖြစ်မယ်ဆရာပြောရင်စကားပြောရင်ဒါပေမဲ့အဲ့ဒါကိုဆရာအဖြစ်လုပ်မှရမယ်ဆရာလုပ်ဖို့အားရအားပေးမယ်ဘာကြောင့်လဲမလုပ်လို့ကိုလုပ်ဖို့အားပေးရလုပ်ဖို့အားပေးတဲ့အတွက်เนาะအဲ့တော့ဆရာတချို့အရာတွေအားလုံးကဟိုနားထောင်ကောင်းအောင်မဟုတ်ချင်နားထောင်ကောင်းကိုယ့်ဖွဲ့တွေရိုးသားသားပဲလုပ်ပါလုပ်ပါဆိုရင်လုပ်ဖို့လိုအပ်တဲ့အချိန်မျိုးမှာလုပ်ဖို့ပဲအားပေးတကယ်တော့ business plan ကဆရာမြင်နေအဲ့လိုကြီးမလို့တော့ဘူးထင်တယ်ဟုတ်တယ်မလားတော်တော်များများမှာရှိနေပါတယ်တော်တော်များများမှာရှိနေတဲ့အဆင့်မှာလည်းရှိပါတယ်เนาะဒါကြောင့်နည်းနည်းလေးတော့ပြန်ဆွဲပေါ့ပြီးရင်စလုပ်ဖို့ပဲအားပေးတယ်เนาะစလုပ်ဖို့အားပေးတယ်ဆိုတော့ဒါကြောင့်လက်တွေ့မပါတဲ့ theory တွေကတော့အဲဆရာအောင်မြင်မှုမရသေးဘူးဆိုတဲ့အခါမှာလက်တွေ့ကြကြလေဆရာအဖြစ်ပြန်လုပ်ကြเนาะပြန်လုပ်ကြပြီးတော့အဲ့တော့လိုအပ်တဲ့ဟာတော့ဆရာဟိုဆရာကလပ်လေးတစ်ခုဖွဲ့ပေးဖို့ရှိပါတယ်အဲ့တော့ကြာရင်လည်းပြန်ပြီးတော့ member တွေနဲ့ပေါ့เนาะတနင်္ဂနွေမှာအဖွဲ့လေးစုမယ်เนาะဟိုဆရာလုပ်ဖို့ idea တွေအများကြီးရှိပါတယ်เนาะဖြည်းဖြည်းချင်းစီပုံပေါ်လာပါလိမ့်မယ်အဲ့တော့ကိုယ့်ဘက်ကတော့ ready ပြင်ထားကြเนาะ ready ပြင်ထားကြ ready ပြင်ထားကြဆိုတော့အဲ့တော့ဒီနေ့ဟိုဒီလောက်ပဲဆရာနေနဲ့အားလုံးကိုအားပေးခွင့်ပြုပါအဲ့တော့ရှေ့ဆက်ပြီးတော့ရှေ့တစ်ပတ်မှာအဆက်ပြီးတော့ဆရာတို့နောက်ထပ် topic အသစ်တွေဆက်ပြီးတော့ဆရာဟောပေးပါဦးเนาะအားလုံးပဲအဲ့တော့အချိန်ပေးကြတဲ့အတွက်ဆရာတို့စီးပွားရေးခေါင်းဆောင်များ
အားလုံးကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဆက်လက်ပြီးတော့လဲကျွန်တော်ဒီစီးပွားရေးတွေနဲ့ပတ်သက်ပြီးတော့လဲနော်လောက်ဖို့အတွက်အင်အားအသစ်တွေဆက်ပြီးတော့မွေးထားပါညောင်းချက်အသစ်ယုံကြည်ချက်အသစ်တွေနဲ့နော်ဆက်လက်ပြီးတော့အောင်မြင်ချဖို့တိုးတက်ချဖို့အတွက်လဲအင်အားတွေနဲ့နော်ဆိုတော့စူပေါင်းအားတွေနဲ့အလုပ်လုပ်ကြပါဒီထဲမှာရှိတဲ့သူတွေပေါင်းလိုက်ရင်တော့မှအလုပ်တွေအများကြီးလုပ်လို့ရပါအဆက်အသွယ်တွေအများကြီးရှိနေပါနော်ဒီထဲမှာအများကြီးအဆက်အသွယ်တွေအများကြီးရှိနေတဲ့အတွက်အဲ့တော့ဒီနေ့ရရှိသွားတဲ့ knowledge တွေမှာဒီဆရာအားလုံးဘဝအတွက်စီဝိုင်းကောင်းဆောင်မှုအတွက်လမ်းပြမြေပုံဖြစ်ပြီးတော့ဒီလမ်းပြမြေပုံအတိုင်းပဲအောင်မြင်တဲ့စီဝိုင်းကောင်းဆောင်များဆရာတို့မျှော်မှန်းတဲ့ successful business leader အောင်မြင်သောစီဝိုင်းကောင်းဆောင်ကြီးများဖြစ်နိုင်ကြပါစေအားလုံးကိုအပင်ဖြင့်ဆရာရဲ့ဟောပြောချက်ကိုအီးမေးလ်လောက်နေကုန်ချုံးဝင်ပြပါအားလုံးကျေးဇူးအများကြီးအများကြီးတင်ပါတာလို့နော်ကျေးဇူးပါဆရာကျေးဇူးပါဆရာဆရာကျေးဇူးပါခင်ဗျာကျေးဇူးပါကျေးဇူးပါဆုတောင်းပါတယ်ဆရာကျေးဇူးပါအားလုံးပဲနိုင်ပြီကြနော်ကျေးဇူးပါဆရာကျေးဇူးပါနော်အဲ့တော့ group ထဲမှာပြန်တွေ့မယ်နော် group ထဲမှာဆရာမျက်ရှိပါတယ်ဟုတ်ပြီကျေးဇူးပါဆရာလည်းတရားလုပ်လို့ဝမ်းသာပါဗျာဟုတ်ပြီဟုတ်ပါတယ်ကျေးဇူးတော်ကျေးဇူးပါတမ်းမာချမ်းသာဆွမ်းလန်းချမ်းသာကျေးဇူးကျေးဇူးတော်အားလုံးပဲကျေးဇူးပါကျေးဇူးပါ PowerPoint လေးနဲ့ပို့လိုက်ပါမယ်နော်ဆက်ပါတော့ကျေးဇူးပါဆရာကျေးဇူး PowerPoint လေးပို့လိုက်မယ် e-book တွေတော်လည်းမကြောက် e-book တွေပေးပါလိမ့်မယ်ပေးပါလိမ့်မယ်နော်ဆရာ e-book တွေโอเคပါဆရာပါအားလုံးပဲကျေးဇူးပါကျေးဇူးပါဆရာဘာသာရေးကျေးဇူးပါအောင်မြင်ကြပါစေပါဆရာဟုတ်ပြီဟုတ်ပြီဘောလုံးမြိုင်လိုက်တဝဲလိုက်ဝင်ကြပါဆရာအေးဟုတ်ပြီဆရာရောက်ရင်လာခဲ့မယ်တော့အားလုံးတရင်ပြေးမယ်တရင်ပြေးမယ်ဘယ်တော့လာပြည့်မလဲကိုရီးယားလိုက်လာပြောပါဆရာတက်လာပါဟုတ်ပြီအဲ့ဆိုအားလုံးနားယူကြနော်အားယူကြပါကြဟုတ်ကဲ့ဆရာကျေးဇူးပါဘိုင်ဘိုင်